ဒီကနေ့ဖတ်ပြမှာတော့ဂျီရှွန်းဘာသာပြထားတယ်ကိုကိုကိုစီမံခန့်ခွဲမှုပညာဆိုတဲ့စာအုပ်ထဲကပထမအပိုင်းဖြစ်တဲ့ Managing Oneself ဆိုတဲ့ကိုကိုကိုစီမံခန့်ခွဲမှုအပိုင်းပဲဖြစ်ပါတယ်ပီတာ F. ဒရက်ကာရဲ့ Managing Oneself ကိုကိုကိုစီမံခန့်ခွဲမှုပညာဘာသာပြဂျီရှွန်းအမစကားပီတာဒရက်ကာဟာခေတ်သစ်စီမံခန့်ခွဲမှုပညာရဲ့ဖခင်ကြီးအဖြစ်အကျယ်ကျယ်ပြတ်ပြတ်သတ်မှတ်ထားကြပါတယ်သူဟာအဖွဲ့အစည်းတွေကိုစီမံခန့်ခွဲတဲ့လုပ်ငန်းတွေနဲ့ဆက်လင်းလို့အပတ်တကုတ်ကြာစီစဉ်းစားပေးခဲ့တယ်လို့လူတဘဝနဲ့တွဲဖက်လို့လည်းအရှုံးဖောက်ထက်သွင်းဖော်ပြခဲ့သူလည်းဖြစ်ပါတယ်။သူရေးသားခဲ့သမျှမှာကာလတိုက်စားမှုကိုကြံရှည်ခါနိုင်တယ်။ကိုကိုကိုစီမံခန့်ခွဲခြင်း Managing Oneself နဲ့ထိရောက်ထမြက်သောအမှုဆောင်အရာရှိဖြစ်ရာလိုအပ်ချက်များ What made an effective executing ဆိုတဲ့ဆောင်းပါးနှစ်ပုဒ်ကိုပထမဆုံးအကျင့်အဖြစ်အခုစာအုပ်မှာပူးတွဲဖော်ပြထားပါတယ်။ကနွေမြောင်ဒီဆောင်းပါးနှစ်စောက်ကသင်္ကားပြရဲ့ခေါင်းနဲ့ပါလို့ပါပဲ။ပထမဆောင်းပါးကစိတ်အာရုံပုံမှုစူးစိုက်ပြီးရက်လက်ကောင်းကောင်းတွေထွက်လာနိုင်အောင်မိမိကိုယ်ကိုဘယ်လိုစီမံခန့်ခွဲမလဲဆိုတဲ့အပိုင်းကိုရေးပြထားပါတယ်။ဒုတိယဆောင်းပါးကတော့တခြားလူတွေအတွေ့မလိုလားအတဲ့စိတ်အာရုံပြက်လွတ်စရာတွေနဲ့အလုပ်တွေကိုကူညီဖယ်ရှားပေးပြီးဘယ်လိုစီမံခန့်ခွဲပေးမလဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ကျွန်တော်တို့တူတူနဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေကလည်းတက်တမ်းပိုရှိလာကြပါတယ်။အဲ့ဒီလုပ်ငန်းတွေလမ်းကြောင်းဖျောက်ဖို့အတွက်ကျွန်တော်တို့အတီးတီးမှာကိုတူးတီးပဲတာဝန်ပိုရှိလာတာကြောင့်ပထမဆောင်းပါးဟာကျွန်တော်တို့အားလုံးအဖို့ပို့ပြီးအရေးပါလာပါတယ်။လူစွာအားအရင်မြေဌာနတွေအရေးချင်းမြေထင်ရင်ဌာနတွေဟာကျွန်တော်တို့အများစုရဲ့ဘဝမှာအရေးကြီးဆုံးပျောက်ကွယ်နေကြပါတယ်။ဆိုလိုတာကတော့ကျွန်တော်တို့အတီးတီးဟာတက်တန်းရှည်ရှည်နဲ့အပြောင်းလဲတွေများနိုင်တဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းကိုစီမံခန့်ခွဲဖို့အရေးဟာကို့မှာပဲတာဝန်ရှိနေကြပါတယ်။အဲ့ဒီအတွက်အဓိကတော့ချက်ကဘာများဖြစ်မလဲ။မိတ်ဆွေဟာကို့မှာရှိတဲ့အဖိုးတန်ဆုံးအားသာချက်တွေနဲ့တာမာအားဖြင့်ရှာဖွေတွေ့ရှိဖို့မလွယ်ဆုံးအားနည်းချက်တွေကိုဖော်ထုတ်ပြီးမိမိကိုယ်ကိုနဲ့နဲ့ရှန်ရှိုင်းနားလည်အောင်ကို့ဘာသာပြုပြင်တည်ဆောက်ယူရပါမယ်။ကိုကဘယ်လိုတင်ယူတတ်တယ်လဲသူများတွေနဲ့ဘယ်လိုအလုပ်တွဲလုပ်တတ်တယ်လဲကိုလေးလေးလင်းနဲ့ခံယူထားတဲ့တာဖိုးတွေကဘာတွေလဲဆိုတာတွေကိုရှင်းရှင်းလင်းလင်းဖော်ထုတ်နိုင်ရပါမယ်ကိုကအပြောင်မြောက်ဆုံးဖြစ်ဆက်ပေးနိုင်မယ်လောက်ခွင့်ပတ်ဝန်းကျင်ကဘယ်နေရာလဲဆိုတာကိုဖော်ပြနိုင်ရပါမယ်မိမိရဲ့အားသာချက်တွေနဲ့မိမိကိုယ်တိုင်စနစ်တကျဖော်ထုတ်ထားတဲ့အသိဉာဏ်ပညာတွေနဲ့သာမိတ်ဆွေလှောက်ဆောင်နိုင်မယ်ဆိုရင်မိတ်ဆွေဟာစစ်စစ်မှန်မှန်နဲ့တာရှည်ခံမဲ့ထူးချွန်ပြောင်းမောက်မှုကိုရရှိမှာဖြစ်ပါတယ်ကိုကိုကိုစီမံခန့်ခွဲခြင်းဆောင်ပါမှာမိတ်ဆွေဟာကို့အသက်မွေးဝမ်းကြောင်းလုပ်ငန်းကိုကိုတာဝန်ယူနိုင်ဖို့ကို့အသွင်းပိုက်ကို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 အသွင်းကြကြတိရှိနားလည်အောင်မဖြစ်မနေပြန်မေးရမယ့်မိကိုတွေကိုဖော်ပြထားပါတယ်ဒုတိယပိုင်းအနေနဲ့အမှုဆောင်အရာရှိတယောက်ထီရောက်ထမြက်စီရဲ့အကြောင်းဆောင်ပါဟာအဖွဲ့စည်းတွေအတွက်မရှိမဖြစ်အကြောင်းတရားဖြစ်ပါတယ်။ကို့အချိန်ကို့ကြိုးစားမှုတွေကိုဘယ်နေရာမှာအသုံးချမလဲဆိုလို့မသိရင်သူများတွေကိုဘယ်လိုကူညီရမလဲလို့နားမလဲရင်မိတ်ဆွေဟာစီးပွားရေးလုပ်ငန်းကိုဖြစ်ဖြစ်ပရဟိတလုပ်ငန်းကိုဖြစ်ဖြစ်အအောင်မြင်မြင်ဆောင်ရွက်ပေးနိုင်ဖို့မျှော်လင့်ပါနဲ့။ဆရာကြီးပီတာဒရက်ကာကမိတ်ဆွေမလုံမနေရလောက်ရမယ့်အလုပ်တွေကိုကပဲလုံနိုင်တဲ့အလုပ်တွေကိုဘလို့အာရုံစူးစိုက်မလဲလို့မူပေါင်းတစ်ခုချမှတ်ပေးထားပါတယ်။ထီရောက်ထမြဲတဲ့အမှုဆောင်အရာရှိတွေဟာအဲ့ဒီစိတ်စဉ်ရှစ်ခုကိုလိုက်နာစစ်တုံးကြပါတယ်။ဘာကိုလှုပ်ဖို့လိုမလဲလို့မေးကြပါတယ်။လုံငါအတွက်ဘာကတစ်လျော်မှန်ကန်မလဲလို့သူတို့မေးကြပါတယ်။လက်တွေဆောင်ရွက်စီမံရမယ်စီမံချက်တွေကိုသူတို့ဖော်ထုတ်ပေးကြပါတယ်။ချက်မတဲ့ဆုံးဖြတ်ချက်တွေအတွေ့သူတို့တာဝန်ယူပါတယ်ဆက်တွယ်ပြောကြားနိုင်စေရေးကိုသူတို့တာဝန်ယူကြတယ်ပြဿနာတွေထဲအခွင့်အလမ်းတွေအပေါ်မှာသူတို့အာရုံစူးစိုက်ကြပါတယ်အလုပ်ဖြစ်မဲ့အစည်းအဝေးကိုကျင်းပတယ်သူတို့တွေဟာငားလို့မတုံမဲ့ငားတို့လို့စဉ်းစားကြပါတယ်ပထမစစ်စင်တဲ့ရကတော့မိတ်ဆွေခေါင်းဆောင်တယောက်ဖြစ်ဖို့လိုအပ်တဲ့အသိပညာတွေကိုဖြစ်စီပေးပါလိမ့်မယ်
နောက်ထပ်ကြည်စင်လေးရကနေပြီးလိုက်တဲ့အသိပညာတွေကတော့မိတ်ဆွေကိုတတိယရောက်တတမြမြဆောင်ရွက်နိုင်အောင်ကူညီပေးပါလိမ့်မယ်။နောက်ဆုံးကြည်စင်နေရကတော့အဖွဲ့စည်းကြီးတစ်ခုလုံးကိုတာဝယူစိတ်တာဝခစိတ်ဖြစ်ပေါ်လာစေပါလိမ့်မယ်။မိတ်ဆွေဟာကိုကိုကိုပဲဖြစ်ဖြစ်အခြားသူကိုပဲဖြစ်ဖြစ်စီမံကတ်ခွဲတဲ့အခါမှာဆရာကြီးပီတာဒရက်ကာရဲ့အချိန်မရွေးစိတ်သုံးနိုင်တဲ့ပညာတွေဟာမိတ်ဆွေလက်တွေ့ကြကြလှုပ်ဆောင်နိုင်ဖို့ညံလန်ပွင့်စေပါလိမ့်မယ်။ကိုကိုကိုစီမံကတ်ခွဲမှုပညာ Managing Oneself တမိုင်းမှာအပြောင်မြောက်ဆုံးအောင်မြင်မှုရရှိသူတွေကိုဆိုနိုင်တယ်။ပြည်သစ်ဘုရင်နပိုလီယာအီတလီလူမျိုးလီယိုနာໂດဒါဗီချီဂီတပညာရှင်မိုးဆက်စားတဲ့လူတွေအားလုံးဟာအမြဲတမ်းလွတ်လွတ်သူတို့ကိုသူတို့စီမံခတ်ခွဲနိုင်ကြသူတွေပါ။ပူပူတာတာကလေးတင်စားပြောရမယ်ဆိုရင်အဲ့ဒါကြောင့်ပဲသူတို့ဟာပျော်ပျော်မြောက်မြောက်ထူးချွန်အောင်မြင်သူတွေဖြစ်လာကြတာပါ။ဒါပေမဲ့သူတို့တွေဟာရှာရှာပပချွင်းချက်ထားရမယ့်သူတွေလို့လည်းဆိုနိုင်ပါတယ်။သူတို့မှာရှိတဲ့ထူးချွန်တဲ့ပါရမီနဲ့ပြီးမြောက်အောင်မြင်မှုနှစ်ခုစလုံးဟာဘလောက်တောင်ထူးခြားလာတယ်လဲဆိုရင်လူသားတွေတမာအားဖြင့်အသက်ရှင်တည်ရှိမှုရဲ့ဘောင်အပြေဖက်ကိုတော့ရောက်သွားတယ်လို့ဆိုနိုင်ပါတယ်။ခုတော့ကျွန်တော်တို့အများစုသားမအစ်စ်လောက်ပဲလှုပ်ရင်ကြင်ရှိကြသူတွေဟာမိမိကိုယ်ကိုယ်စီမံခတ်ခွဲနိုင်အောင်လေ့လာသင်ယူကြရပါလိမ့်မယ်။ကျွန်တော်တို့တွေဟာကိုယ့်ကိုယ်ကိုယ်ပွတ်ဖြူတိုးတက်မှုရရှိအောင်လှုပ်ဆောင်နိုင်ကြဖို့သင်ယူကြရပါလိမ့်မယ်။လောကမှာအပြောင်မြောက်ဆုံးပေးဆက်မှုတွေလှုပ်ပေးနိုင်တဲ့နေရာကိုရောက်ရှိရအောင်ကိုယ့်ကိုယ်ကိုယ်နေရာချထားပေးနိုင်ရပါမယ်။ကျွန်တော်တို့တွေဟာနှစ်ပေါင်း90လောက်အလွတ်လွတ်ရမယ့်ဘဝသက်တမ်းမှာစိတ်ထဲကနေတတိရှိရှိနဲ့ပါဝင်လှုပ်ဆောင်နိုင်ကြရပါလိမ့်မယ်ဆိုလိုတာကတော့ကျွန်တော်တို့လှုပ်မဲ့အလုပ်ကိုဘယ်လိုလုပ်မလဲဆိုတာနဲ့ဘယ်အခါမှာအပြောင်းလဲလုပ်မလဲဆိုတာကိုသိဖို့လိုပါတယ်။ကိုယ့်ရဲ့အားသာချက်တွေကဘာတွေလဲ?လူတော်တော်များများဟာသူတို့ဘယ်နေရာမှာကောင်းကောင်းလုပ်နိုင်တယ်လဲဆိုတာကိုသိကြတယ်လို့ထင်ပါတယ်။သူတို့တွေအမြဲမားနေတတ်ကြပါတယ်။ပူပီးဖြစ်လေဖြစ်ထရှိတာကတော့လူတွေဟာသူတို့မတော်တဲ့နေရာမှာသူတို့ကိုသူတို့တိကျတယ်ထင်ပါတယ်။ဒီနေရာမှာလဲလူတော်တော်များများဟာမာတာထက်မားနေတာပိုများပါတယ်။နောက်တစ်ချက်ကလူတယောက်ဟာသူ့အင်အားနဲ့သူအကောင့်ထက်ပေါ်ဆောင်ရွက်နိုင်တာပါပဲ။ဘယ်သူမှကိုယ့်ရဲ့အားနည်းချက်အပေါ်မိတည်ပြီးလောက်ကိုင်းနိုင်ကြတာမဟုတ်ပါဘူး။အဲ့လိုအားနည်းချက်ရှိတဲ့လူတွေဟာဘာကိုမှလုံနိုင်ကြတာမဟုတ်ပါဘူး။တမိုင်းကြောင်းကိုပြန်ကြည့်လိုက်ရင်လူတွေဟာသူတို့ရဲ့အားသာချက်ကိုတိဖို့မလိုတဲ့လောက်ဖြစ်ခဲ့တာကိုတွေ့ရပါလိမ့်မယ်။လူတယောက်ဟာမွေးလာပြီးဆိုတာနဲ့သူနေရမယ့်နေရာသူလောက်ရမယ့်အလုံးကပ်ပြီးပါလာပါတယ်။လယ်သမားတယောက်ရဲ့သားကလယ်သမားပဲဖြစ်တာပဲ။လက်မှုပညာတရဲ့သမီးကလက်မှုပညာတဲ့ရဲ့စနီးစတာတွေအတိုင်းပဲပေါ့ဒါပေမဲ့အခုခေတ်မှာတော့လူတွေဟာရေးချယ်ခွင့်တွေကိုစီရှိလာကြပါပြီကိုကဘယ်နေရာကိုရောက်ဖို့ရှိတယ်လဲဆိုတာကိုသိနိုင်ဖို့ကျွန်တော်တို့တွေဟာကိုယ့်ရဲ့အာသာချက်တွေကိုသိဖို့လိုလာပါလိမ့်မယ်မိတ်ဆွေရဲ့အာသာချက်တွေကိုပြန်လည်ဖော်ထုတ်ဖို့တစ်ခုတီးတော့နီးလန်းရတော့ကိုလှုပ်ခဲ့တာတွေကရက်လဘလို့ရှိခဲ့တယ်လဲဆိုတာကိုပြန်ဆန်းစစ်ကြည့်ဖို့ပဲဖြစ်ပါတယ်မိတ်ဆွေကအရေးပါတဲ့ဆုံးဖြတ်ချက်ဒါမှမဟုတ်အရေးပါတဲ့ကိစ္စတရားကိုချက်မှလှုပ်ဆောင်တော့မယ်ဆိုရင်ဘာတွေဖြစ်လာမလဲလို့ကိုမျိုးလစ်ထားတာတွေကိုချရေးလိုက်ပါကိုလာဒါမှမဟုတ်တနေ့ကြတဲ့အခါအမှန်တကယ်ဖြစ်မြောက်လာတဲ့ရက်လက်တွေနဲ့ကိုမျိုးလစ်ထားတာတွေကိုနိုင်ရှင်ကြည့်လိုက်ပါကျွန်တော်ဒီနီလန်းကိုစစ်တုံးလာခဲ့တာအခုဆိုရင်15နှစ်အနည်း20လောက်ရှိခဲ့ပါပြီအဲ့လိုလောက်ကြည့်တိုင်းမှာကျွန်တော်အော်တကြီးဖြစ်ရပါတယ်။ရလတ်ဘယ်လိုရှိတယ်လဲဆိုတော့ကိုပြန်ဆန်းစစ်ကြည့်တယ်။ feedback analyze ကတော့ကျွန်တော်ကိုကျွန်တော်အော်တကြီးဖြစ်စေခဲ့ရတာတွေရှိပါတယ်။နမူနာအားဖြင့်အဲ့ဒီကနေကျွန်တော်ဟာ engineer တွေဒါမှမဟုတ်စည်ရင်းကင်တွေဒါမှမဟုတ်ဈေးကွက်သူတေသနာသမားတွေလို့နီးပညာရဆိုင်ရာကိုပင်ကိုအသိစိတ်နဲ့နားလည်နိုင်စွမ်းရှိတဲ့သူလို့တည်လိုက်ရပါတယ်။အဲ့ဒီဆန်းစစ်ချက်ကနေကျွန်တော်ဟာအထွေထွေကျွမ်းကျင်သူ generally တယောက်လုံးလုံးမဟုတ်မှန်ပေါ်ပြနေပါတယ်ရက်လဘလို့ရှိတယ်လဲဆိုတာကိုပြန်လဲဆန်းစစ်ကြည့်တယ် feedback analysis ဆိုတာကတကယ်တော့အသိစမ်းမဟုတ်ပါဘူး14ရာစုနှစ်လောက်တော့က
จำนี้ก็ไม่ถึงไม่ช้าบาดาเย็บเป็นยาเช่นตัวก็ตีทุ่นแค่รากูเนี่ยน้องเนี่ยป้องแต่ยังอาเซ่เราจะมาโจเกลบินปีเต็มมาโปรเตสต์บาดากูเอาเงินสวาปิบิบเปล่าเลยเราไหนแค่ตัวเนี่ยเซย์อีกนิดเดียวสเปย์รูมิงกัตลีบังโดจีดูกาตีชาสีเปล่าเลยพอเท่าแค่จะบาร์เลยตัวน่ะอุสโลฮาที่เลจิโกตัวน่าไล่น่าปารีสีเลสเซกันทัดตัวเองปีไหนแค่บาร์เลยเราสาวเชนเนี่ยยาละอปอมาตไซมัมมาไอโอไซทามชินายมูเลจิกันเนปีโรตัวน่ะอุตีสาวแค่เลยแคลเบพยาจาวเนี่ยเบรจีบาตาพยาจังโนริฮาเนี่ยปองตงเซอตวินอุโรปาไตโกลวนมูไนเคบาเรยูยูชิชินีลันกลีตะคูဖြစ်တယ်ဆေဆက်မပြတ်လေ့ကျင့်မှုကိုလုပ်မယ်ဆိုရင်နနစ်သုံးနေဆိုတဲ့အချိန်တိုကာလတစ်ခုအတွင်းမှာမိတ်ဆွေရဲ့အာသာချက်တွေဘယ်မှာရှိတယ်လဲဆိုတာသိလာပါလိမ့်မယ်ဒါတွေသိဖို့အကောင်းဆုံးသိဖို့အတွက်အရေးကြီးဆုံးအချက်ဖြစ်ပါတယ်ဒီနီလန်းဟာမိတ်ဆွေရဲ့အာသာချက်ကိုပြပြဝဝအသုံးမချလို့မိတ်ဆွေဘာတွေဆုံးရှုံးနေရတယ်လဲ။ဒါမှမဟုတ်ကိုဘာတွေလုပ်နေတယ်လဲဆိုတာကိုပြပါလိုက်မယ်။ဒါဟာဘယ်နေရာမှာကိုဟာအထူးသဖြင့်စွမ်းဆောင်ရည်မရှိဘူးလဲဆိုတာကိုဖော်ပြပါလိုက်မယ်။နောက်ဆုံးအနေနဲ့ဆိုရရင်မိတ်ဆွေမှာဘယ်လိုအာသာချက်တွေမရှိဘူးလဲ။မစွမ်းဆောင်နိုင်ရတွေကဘာတွေလဲပေါ်လွင်လာပါလိုက်မယ်။လှုပ်သမျှကတ်သမျှတွေမှာနောက်ဆက်တွဲဖြစ်လာတတ်တဲ့ကြရိုက်ရိုက်ခတ်မှု feedback analyze မှာကြည့်ရည်သိနိုင်ပါတယ်။ရှေးဦးပထမဆုံးစလောက်ရမှာကတော့မိတ်ဆွေရဲ့အာသာချက်တွေအပေါ်မှာအာရုံစူးစိုက်ကြည့်လိုက်ပါ။ကိုယ့်ရဲ့အာသာချက်တွေကနေပြီးတော့ရက်လက်ထွက်ပေါ်လာအောင်ကိုယ်ကအားထက်လောက်ကိုက်ကြည့်လိုက်ပါ။ဒုတိယအချက်ကတော့ကိုယ့်ရဲ့အာသာချက်တွေကိုထက်မြက်နေအောင်တွေးထားလိုက်ပါ။ဘယ်နေရာတွေမှာကိုယ့်အရေးသွေးကိုတိုးတက်အောင်လုပ်ဖို့လိုတယ်လဲဒါမှမဟုတ်ဘယ်လိုကျွမ်းကျင်မှုအသစ်တွေကိုရနိုင်တယ်လဲဆိုတာပြန်လည်ဆန်းစစ်မှုလုပ်ပါညံ့ညံ့ဆဆာသိလာနိုင်ပါလိမ့်မယ်အဲ့လိုလုပ်လိုက်တဲ့အတွက်ကိုသိနေတာတွေထဲမှာဘာတွေကလိုအပ်ချက်ရှိနေတယ်လဲအဲ့ဒီလိုအပ်ချက်ကိုဘယ်လိုဖြစ်စေမလဲဆိုတာသိလာပါလိမ့်မယ်သိချပညာရှင်ဆိုတာမွေးကြေရာဖြစ်လာတာပါဒါပေမဲ့လူတိုင်းလူတိုင်းကတော့trigonometry ကိုသင်ယူလို့ရပါတယ်ဒုတိယအချက်ကတော့ကိုယ့်ရဲ့အသိဉာဏ်ပိတ်ဆို့မှုကိုဖြစ်ပေါ်စေတဲ့အကြောင်းရင်းကိုရှာဖွေပြီးဒါကိုဖယ်ရှားလိုက်ပါလူအတော်များများအထူးသဖြင့်နယ်ပယ်တစ်ခုမှာတော်တော်ကြီးကျွမ်းကျင်နေကြသူတွေဟာအခြားနယ်ပယ်ကအသိပညာအပေါ်အထင်သေးတက်ကြပါတယ်သူတို့နယ်ပယ်မှာထူးချွန်ပြောင်မြောက်နေတာနဲ့လောကကြီးမှာသိစရာရှိတာတွေအကုန်သိနေတယ်လို့ပုံစံမျိုးခြူတတ်ကြပါတယ်။ပထမတန်းစားအင်ဂျင်နီယာတွေဟာလူတွေအကြောင်းသိမသိတာတောင်မှဂုဏ်ယူနေတတ်ကြပါတယ်။သူတို့အင်ဂျင်နီယာအမြင်အရကြည့်ရရင်လူသားတွေဟာဘယုတ်ဘရဲ့စီးမရှိကံရှိလို့ထင်တတ်ကြပါတယ်။ဆက်ကျင်ဘက်အနေနဲ့ဆိုရင်လူစွာအရင်အမြင် professional တွေကလည်းအခြေခံစည်ရင်းအင်းပညာဒါမှမဟုတ်တွက်ချက်တိုင်းတာနည်းပညာတွေကိုမသိတာပဲသူတို့ကိုသူတို့ဂုဏ်ယူစရာဖြစ်နေလို့ပြန်ပါတယ်ဒါပေမဲ့အဲ့တလို့မသိတာကိုဂုဏ်ယူနေတတ်တာကိုကပဲမိမိကိုယ်ကိုအရှုံးပေးရရောက်နေပါတယ်မိမိရဲ့အာသာချက်ကိုပြပြဝဝသိရှိနိုင်ရအောင်ကိုလိုအပ်တဲ့အသိပညာတွေကျွမ်းကျင်မှုတွေကိုဖြစ်စီလိုက်ပါကိုယ့်ရဲ့လှုပ်ဆောင်ချက်နဲ့ထိထိမိမိစွမ်းဆောင်နိုင်မှုကိုအဟတာဖြစ်စေနေတယ်။အလေအကျဆိုးတွေကိုဖယ်ရှားပြုပြင်နိုင်ဖို့ကလည်းအလားတူအရေးပါနေပါတယ်။ပြန်လည်ဆန်းစစ်မှုကိုပြုလုပ်တဲ့ feedback တွေထဲမှာအဲ့ဒါတွေလည်းပါပြီးပေါ်လွင်နေပါလိမ့်မယ်။အဲ့ဒီအလေအကျတွေရှိကြောင်းကိုမြ мян ဆန်းဆန်းဖော်ပြလေးရှိပါတယ်။ဥပမာအားဖြင့်စီမချက်ချလှုပ်ဆောင်တတ်သူတယောက်ဟာသူရဲ့အင်မတန်ကောင်းမွန်တဲ့စီမံချက်တွေဟာသူကစီမံချက်တွေနဲ့အညီလိုက်ပါအကောင့်ထဲမဖော်လို့အဲ့ဒီစီမံချက်တွေမအောင်မြင်ဘူးဆိုတာတွေ့ရပါလိမ့်မယ်စိတ်ကူးစိတ်တန်းတွေဟာတောင်းနှန်းကိုရွေ့လျားစေတယ်လို့အလွန်တော်တယ်လူတော်တော်များများလို့ပဲသူကထင်ရှားပါပေးတယ်ဒါပေမဲ့ဘူဒူဇာတွေကပဲတောင်းတွေကိုဖယ်ရှားပစ်တာပါစိတ်ကူးစိတ်တန်းတွေကဘူရူစာတွေဘယ်နေရာမှာအလောက်လောက်ရမယ်ဆိုတာပြပေးနိုင်ပါတယ်။စီမံချက်ပြီးမြောက်သွားတဲ့အခါအလောက်ကတော့ရက်မသွားဘူးဆိုတာအဲ့ဒီစီမံချက်ချသူဟာတင်ယူတတ်ဖို့လိုပါတယ်။သူကစီမံချက်ကိုလက်တွေ့လှုပ်ဆောင်တဲ့အခါလိုအပ်တယ်လို့လိုက်လျောညီထွေရှိအောင်ပြောင်းလဲတာပြောင်းလဲပြီးစိတ်တုံတက်ရပါမယ်။
น่าสงสารเนี่ยก็รอเบื่อข้ามาสิมาเช็คกูแอคเคาท์เทปคนนี้รายไม่เลยสุราสงพยานายามะแต่เชิงตีมาเบื่อพิจารณากะกูหายินจีจีพิมูเสสตัดเชิงไม่ใช่ละกูฟีดแบ็กกันนี่เบื่อพบยะปีไหนมาเลยยินจีจีพิมูเสสตัดละฮะลูกพ่อสีตะคุยช้อสีว่าเบื่อเล่าชาเนี่ยขานาโกเรตคุณเนตคุณที่ตัวจ่ายเป็นนิพกาพิปปตาเรสุระฮะแต่บัวนี่ยามาตยาบ้าถ้าหาแต่ชีเรตัวมันนิดลูแต่ไม่เรตัวเลมันนิดตาบาร์เรเจสุพิวยเนี่ยเจสุเตมาร์เรดูลูยูยูชิชินเนี่ยเปียร์เรยินเจพิวงาเรตงสวยาเรสกิลงด้วยลูเตียวยานาเมโกมามีนีราธรรมะมหาตุมิตาสุเอจังโลกาวุเอยามีราซาเรยินเจปิมาหมู่ฤกะนี่ลูเนี่ยวโกตูรุอฉินฉินนิดแต่เยเบဖြစ်ဖြစ်မနစ်แต่เยเบဖြစ်ဖြစ်အလောက်တူတူတွဲလောက်ပြီးလောက်နိုင်လာစီနိုင်ပါတယ်တထက်မြင့်မြင့်လူမျိုးတွေတထက်မြင့်မြင့်လူငယ်ကလေးတွေဟာဒါကိုနားမလဲကြပါဘူးလူတယောက်မှာအလောက်မှာထူးထူးချွန်ချွန်တော့လောက်ပါရဲ့သူများစီကပူပေါင်းဆောင်ရွက်မှုမရလို့မအောင်မြင်တဲ့အကြောင်းဖြစ်တယ်လို့စမ်းစစ်ချက်တွေအရာထခါထခါပေါ်လာပြီးဆိုရင်ရင်ရင်ကြည်ကြည်မဆက်ဆက်တော့လို့ဆိုတာဖြစ်နိုင်ပါတယ်မိတ်ဆွေထားရှိခဲ့တဲ့မျိုးလေးချက်တွေကိုမိတ်ဆွေရတဲ့ရက်လာတွင်နဲ့နိုင်ရှင်ကြည့်တဲ့အခါမှာဘာကိုမလောက်ရဘူးလို့ညွန်ပြနေပါလေကျွန်တော်တို့အားလုံးမှာပါရမီဓမ္မမဟုတ်ကျွမ်းကျင်မှုလုံးဝမရှိတဲ့အလေအလတ်အစ်စ်ကိုတော့ရောက်နိုင်တဲ့အခွင့်အရေးနည်းနည်းကလေးလောက်ပဲရှိတဲ့နယ်ပယ်တွေအများကြီးရှိနိုင်ပါတယ်လူတယောက်အနေနဲ့အထူးသဖြင့်ညာနာလောက်တာတယောက်အနေနဲ့အဲ့လိုလိုနယ်ပယ်တွေမှာအလုပ်ဝင်လောက်တာမျိုးတာဝန်ယူလောက်ဆောင်တာမျိုးလုံးဝမပြည့်သင့်ပါဘူးကိုမကြွန့်ကျင်နဲ့ဓမ္မမဟုတ်ကိုအရင်ချေတိတ်မရှိတဲ့နယ်ပယ်တွေမှာဝေရောက်ပြီးတိုးတက်အောင်ကြိုးစားမယ်လို့လောက်အားကိုမဖြုံးသီးလိုက်ပါနဲ့လောက်ရမယ်ဆိုရင်လည်းအားထုတ်မှုအနည်းဆုံးဖြစ်ပါစေပထမတန်းစားလှုပ်ဆောင်မှုအစစ်ကနေထူးချွန်ပြောင်မြောက်အောင်လုပ်နိုင်မဲ့အစစ်အထိကြိုးပမ်းအားထုတ်ရမှာတဲ့မကြွမ်းမကျင်အစစ်ကနေအလယ်လအစစ်အထိကြိုးပမ်းအားထုတ်ရတာကပိုပြီးပင်ပန်းတလို့အင်းအားလည်းပုံမှုစိုက်ထုတ်အုံပြုရပါတယ်အရာတော်မှာလူအတော်များများအထူးသဖြင့်ဆရာတွေအများစုနဲ့ဖွဲ့စည်းထားတဲ့တတော်များများဟာကြွကြွန့်ကြည်ကြည်အရင်မရှိသူအရင်ချင်းမရှိသူတွေကိုအလယ်လအစစ်ရောက်အောင်လှုပ်ဆောင်ပေးနေကြရပါတယ်။စွာအားတွေအရင်မြင့်တွေအချိန်တွေကိုအရင်ချင်းရှိသူတယောက်ကနေထူးထူးချွန်ချွန်ပျော်ပျော်မြတ်မြတ်ရောက်နိုင်တဲ့သူအစစ်ရောက်ရှိအောင်တွားပေးတဲ့နေရာမှာတင်အတုံးချသိပါတယ်။ကိုကဘလို့လှောက်ဆောက်တတ်တယ်လဲအော်စရာကောင်းလာတာကသူတို့အလုပ်တွေပြီးမြောက်အောင်ဘလို့လှုပ်တယ်လဲဆိုတာကိုသိတဲ့လူတွေကအနေနဲ့ကလေးပဲရှိပါတယ်အမှန်ပြောရရင်ကျွန်တော်တို့အများစုဟာမတူညီတဲ့လူအမျိုးမျိုးအစားစားတွေကအလုပ်တွေလှုပ်ပုတ်ကိုက်ပုတ်အမျိုးမျိုးလှုပ်ကိုင်ဆောင်ရွက်တဲ့တတ်တယ်ဆိုတာကိုမသိကြတာပဲလူအတော်များများဟာကိုလှုပ်လိကိုက်လိရှိတဲ့နီးလန်းတွေနဲ့မကိုက်ညီတဲ့နီးလန်းတွေအလုပ်တွေကိုလုပ်နေကြပါတယ်ကိုနဲ့မကန့်ညီတဲ့အလုပ်ကိုလုပ်တဲ့အခါအလုပ်ကဖြစ်မြောက်မယ်လို့အာမခါချက်မရှိတော့ပါဘူးညာနာလောက်တာတွေအတွေ့ကိုအလုပ်ကိုကိုဘလို့လုပ်တတ်တယ်ဆိုတာကကိုရဲ့အားသာချက်တွေကပါတယ်ဆိုတာထက်ပိုပြီးအရေးကြီးပါတယ်လူတယောက်မှရှိရမယ့်အားသာချက်တွေလို့ပဲလူတယောက်အလုပ်ကိုဘလို့လုပ်တတ်တယ်ဆိုတာဟာလည်းထူးခြားပါတယ်အဲ့ဒါသူ့ရဲ့ကိုရီကိုတွေးပေါ်ကိုလိုက်ပြီး꿰ပြပါဗျ။လူတယောက်ရဲ့အရေးကိုရီကိုတွေးဟာသူ့ရဲ့ပင်ကိုတဘွားကြောင့်လည်းဖြစ်နိုင်ပါဗျ။ဒါမှမဟုတ်ပြုစုပြိုးထောင်လာတဲ့ပတ်ဝန်းကျင်ကြောင့်လည်းဖြစ်နိုင်ပါဗျ။အဲ့ဒီသူအလောက်ကိုမဝင်ခင်မှာတင်မဲ့သူ့ရဲ့ကိုရီကိုတွေးကဖွဲ့တည်နေပြီးသားဆိုတာလည်းသိချပါဗျ။လူတယောက်အလုတ်ကိုဘယ်လိုလှုပ်တတ်တယ်လဲဆိုတာသူ့ဘယ်နေရာမှာတော်တယ်ဘယ်နေရာမှာမတော်ဘူးဆိုတာနဲ့အတူတူပါပဲ။လူတယောက်အလောက်လောက်ပုံလုံးနည်းကိုနည်းနည်းလောက်တော့ပြုတ်ပြင်ပြောင်းလဲလူယူလို့ရပါတယ်။ဒါပေမဲ့လုံးလုံးကြီးပြောင်းလဲဖို့ဆိုတာကတော့မဖြစ်နိုင်ပါဘူး။ပြောင်းလို့ရရင်တော့မှလွယ်လွယ်ကူကူပြောင်းလို့မရနိုင်ပါဘူး။လူတွေဟာသူတို့အားတာတဲ့နေရာမှာရက်လက်ကောင်းတွေထွက်နိုင်ကြတယ်လို့ပဲ။သူတို့အကောင်းဆုံးလှောက်ဆောင်နိုင်တဲ့နည်းတွေနဲ့အလောက်လောက်ရင်လဲရက်လက်ကောင်းတွေထွက်တတ်ကြပါတယ်။အများသိကြတဲ့ကိုကြီးကိုသွေးပုံစံအနှင်းငယ်လောက်ကလူတယောက်ကိုဘယ်လိုအလုံးလုံးလေးရှိလဲဆိုတာကိုများတော့အဖြစ်ပိုင်းခြားပေါ်လွင်စေပါတယ်
กูหาสาพัดตุลานาทองตุลาปัทมาสงตีพูดลุอาราอารอกูหาสาพัดตุลาธรรมะมหานาทองตุลาสุราบาเบลูเรมาเบรูอาสาพัดตุเลเบรูอานาทองตุเลเบรูอานำมิวสโลงเลสุรากูตีเรลุตตอเนบาเรเอริเทมากูหาเบเนียมาปาวินเดเลสุราตีเรลุปูลุรองเนบาเรเอ็ดโลมาตีราเป็นเหล่าดาวที่ค่ายนินามูเรพิเศษแต่เรื่องสุราจโนอุปมากรีเนชิมพยาบาเม Dry เอซิฮาวาฮาดูที่อากาศสิเอตุนโลกาอุโรปใต้มามหาไม่ตับปองสุจีเอสิตินาปฏิชดตาวอยู่ยาเรอคาตุกุตเดินเท่าเรือกับอโตกุอเทนจีลีซาเคจาบาเรตุเยตเดินซาชิลีปวยเรฮาเล่าปองไก่ปองเกาโลนามเอจโอเคบาเรตู้กูเป็นลมอยู่เมฆุ่นเรื่อยเมย์ปูเช่าจีไอซีฮาวากะปะไปนานๆพิสูตบาร์เอเอชินิตยากูก็เข้ามุมมองชิมพิจารณาเดมัวร่าตยากูชิมพิอาพูลูลาบีส่วนยังแต่ตยาปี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 ยีทาร์เอว่าจะนั่งจังต้องจังเราเนี่ยพิสูพิจารณาเลยน้าเซนิจาร์เอค่ะเอริโรกะตู้นิชัยตบหัวจากเคเรจานเลือดฮะแต่เมื่อไอซีฮาวากูโตจีเล็บมักหน่ายพิกงจาร์เอตูรู้มีเรื่องเมฆุรีกูตูเบรอมาตายไปยังไม่พินัยบ่าวมิสิมิสายจ้าจ้าตะคุกุกูเววิ่งเลยจับปะจะพินิดแต่เดเดทารีกาตูกวยามาตูฮาอังกฤษกาโกเอเซซามมีอองแต่ดาซีกามาจ้าเวพิสูตัดตูตัวอุเยลุเยปวยพวยพิโอเซียพินิเคเรไอซีฮาวาตูฮาน้าทองตูตัวอุมาฮาวเวซาพัดตูตัวอุพิจาวตูกูตูมาตีระปอลุยลาบาร์เรตูอุโรปใต้มาSupreme Commander อภิตาวงท้าสาวแก่ดาวกาสุยตุเลทารีกาแต่ดินสาชิลิปวยมาซากินแต่ดินทารีกูนาวิเวลาจูติบีเมกูรีเยตาเซปีมาเมียมยาไคนาเคดาบาเอร่าน้ามารอไอซิฮาวากาบาเวเมผู้อเซนเตปินีวาวีตุตมดาพิลาเรอคาตุเชกาแฟรกลินดิรูสเบเนHarry Truman ဆိုတဲ့တမဒနှဦးစလုံးဟာနားထောင်သူတွေဖြစ်ခဲ့ပါတယ်။သူတို့နှစ်ဦးလုံးဟာသူတို့ကိုယ်သူတို့နားထောင်သူတွေမှာတိကျပီးတာပါ။တသိန်းစာရှင်လေးပွဲတွေမှာသူတို့ကိုလွတ်လွတ်လပ်လပ်မေးကြတာကိုလည်းဖြေရတာပျော်ကြတယ်။ Eisenhower ကလည်းရှေ့ကတမဒနှစ်ယောက်လောက်ခဲ့တယ်လို့ပဲလှုပ်တင်တယ်လို့ခါယူပါတယ်။အကျိုးဆက်ကတော့ဂျာနယ်လေးတွေရဲ့မေးကိုသူ့နားထဲကြားအောင်မကြားလိုက်ရပါဘူး။နားထောင်သူမဟုတ်တဲ့နေရာမှာအိုက်စင်ရောင်ဝါတယောက်တည်းစာနမူနာပြရရောက်ခဲ့ရတာတော့မဟုတ်ပါဘူး။နောက်နေ့အနေငယ်ကြတဲ့အခါလင်ဒါဂျွန်စီဟာသူ့ကိုယ်သူနားထောင်တော်တော်ဦးမှာမသိတာကြောင့်သူ့ရဲ့တမဒအဖြစ်စွမ်းဆောင်နိုင်ရည်ဟာအကြီးအကျယ်ထိခိုက်နေနိုင်စေခဲ့ပါတယ်။သူ့အရင်တမဒဂျိုအက်ဖ်ကနေဒီဟာစာဖတ်သူတဦးဖြစ်ပြီးစာကောင်းကောင်းရေးတတ်သူတွေကိုသူ့လက်ထောက်အဖြစ်စုစည်းထားပေးခဲ့ပါတယ်။သူတို့တွေကသူတို့ရေးတဲ့မှတ်စုတွေကိုလူတွေလာမရှင်းခင်သူ့စီကြိုတင်ဖတ်စေခဲ့ပါတယ်။ဂျိုဆေဟာအဲ့ဒီလူတွေကိုသူ့အထံအဖြစ်ဆက်လက်ခတ်ထားခဲ့ပါတယ်။သူတို့တွေကလည်းရေးမြဲဆက်ရေးပေးကြပါတယ်။အမှားကတော့သူတို့ရေးသမျှစာတွေကိုတလုံးမကိုနားလည်ခဲ့တာမဟုတ်ပါဘူး။တကယ်တမ်းကတော့ဂျွန်ဆင်ဟာစီးနှိတ်လို့တော့အမတ်တယောက်အနေနဲ့ထူးချွန်ပြောင်မြောက်ခဲ့သူပါလို့တော့အမတ်တွေဟာအခြားသူတွေထဲပို့ပြီးနားထောင်တက်ကြသူတွေပါပဲနားထောင်တက်ကြသူတွေထဲမှာအနည်းငယ်လောက်ပဲအရေးချင်းရှိရှိစာဖတ်တက်ကြသူတွေဖြစ်လာနိုင်ပါတယ်ဒီလိုပါပဲစာဖတ်တက်ကြသူအနည်းငယ်လောက်ကပဲကောက်ကောက်နားထောင်တက်ကြသူတွေဖြစ်လာနိုင်ပါတယ်အဲ့ဒီတော့နားထောင်တက်သူတယောက်ဟာစာဖတ်တက်သူတယောက်ဖြစ်လာအောင်ကြိုးစားရင်လင်ဒါဂျွန်ဆင်လိုပဲဖြစ်သွားနိုင်ပါတယ်။စာဖတ်သူတယောက်ကနေနားထောင်သူတယောက်ဖြစ်ဖို့ကြိုးစားတဲ့အခါမှာလဲ Dry IC ရောက်ပါလို့ဖြစ်သွားနိုင်ပါတယ်။အဲ့လိုလူစားတွေဟာကောင်းကောင်းလဲအလုံးမလုံးနိုင်တယ်လို့အောင်မြင်မှုလဲမရနိုင်ပါဘူး။ကိုဘလို့သင်ယူတတ်တယ်လဲ။လူတယောက်ဘလို့အလုံးလုံးတယ်လဲသိနိုင်ဖို့ဒုတိယအချက်ကတော့သူဟာဘလို့သင်ယူတတ်တယ်လဲသိဖို့ပါပဲ။ပထမတန်းစားစာရေးဆရာတော်တော်များများအဲ့ဒီထဲကဥပမာတယောက်အနေနဲ့ဆိုရင်ဝင်စတာချာချီဟာကျောင်းစာညက်ပြင်းပါတယ်။သူတို့တွေဟာသူတို့ကျောင်းတက်နေရတာဟာအင်မတန်ခက်ခဲကြမ်းတားတယ်လို့မှတ်ယူထားကြပါတယ်။
ตูรู้เนี่ยตูตูจังแต่เพื่อนเธอกะเนี่ยเงี้ยเล่าไปเอ้ากูเปลี่ยนเลยมามีจับอะไรไหมตูรู้หาจังแต่ยาเราแต่ไม่เปลี่ยนแค่จับว่าตูรู้ตัวสูญยาสงการอจังแต่ยามากูเอ็มตันเปลี่ยนยิงวิจับอะไรชิ้นชิ้นเปลี่ยนไม่สุยเอริสายเสียเรือสากูน่าทับไปเพชรบีเตียรามิวมาเตียงชีจับว่าตูรู้หาจีตาปีมาเตียงจับอะไรเจ้าหนุ่ยก็ดีนี่แล้วเนี่ยตีอยู่คุยมาพิจารณาตัวรู้เรื่องเจ้ามาอาม่ามาเก่งจ้าบ่าวเจ้าหนุ่ยอาเล่าก็สาตีอยู่ในอาคามานี่แล้วตั้งอยู่ที่เวชีบาร์เลยไอ้ที่ตั้งอยู่ที่ตัวนี่แล้วเนี่ยเวอาเล่าตีอยู่จ้าเสียไม่ลงมาอยู่ท่าจ้าบาร์เลยถ้าเป็นแม่ไอ้ที่ตั้งอยู่ที่ตัวนี่แล้วเนี่ยเวเจ้ามาไม่พิมันเนี่ยตีอยู่เสียใครเนี่ยค่ะอาชานี่เนี่ยตีอยู่เช่นจ้าเลยเจ้าตาเรียบผู้เงี้ยยาวเงี้ยยาวโตตาบ่าวเองအမှန်ပြောရရင်စာတင်ယူနိုင်ဖို့တခြားသောနည်းလမ်းတွေအတော်များများရှိပါသေးတယ်။ခြားကြည့်လို့ပဲစာရေးပြီးတင်ယူချင်တဲ့လူအများအပြားရှိကြပါတယ်။တချို့လူတွေကတော့မှတ်စုတွေကိုရေးသားပြီးတင်ယူကြတယ်အများအားဖြင့်ဂီတပညာရှင်အကျော်မော်ဘီတိုဘင်ဟာပုံကျန်းချစ်ထားတဲ့စာအုပ်တွေအမြောက်များခြားထားရေးခဲ့ပါတယ်။ဒါပေမဲ့သူတချင်းရေးတဲ့အခါမှာဘယ်တော့မှတစ်ချက်ကလေးတော့ပြန်မကြည့်ခဲ့ပါဘူး။သူအဲ့ဒီစာအုပ်တွေဘာကြောင့်ရေးခဲ့တာလဲမေးကြည့်တဲ့အခါကျွန်တော်ကအဲ့ဒါတွေကိုချက်ချင်းမချရေးခဲ့ဘူးဆိုရင်အဲ့ဒါတွေကိုမေ့သွားမှာဗျကျွန်တော်ကစာအုပ်ထဲမှာချရေးလိုက်တဲ့အခါဘယ်တော့မှမမေ့တော့ဘူးနောက်တစ်ခါပြန်ကြည့်ဖို့လည်းမလိုဘူးလို့ပြောခဲ့ဖူးပါတယ်တချို့လူတွေဟာလှုပ်ကြည့်ပြီးမှတင်ယူကြပါတယ်တချို့လူတွေကြတော့သူတို့ပြန်ပြောတာကိုနားထောင်ပြီးတင်ယူကြပါတယ်ตามาอธีษาอลัตษาซีบวายเลุ่งงาตะคุกะนี่ตุลุ่งงาอမျိုးษาแท้มาထိုက်ตาคอมพานีဖြစ်လာအောင်စွမ်းဆောင်နိုင်ခဲ့တယ်အမှုဆောင်အရာရှိတူကိုကျွန်တော်သိပါတယ်သူဟာအဲ့တလူပြောရင်းထဲမှာပြန်လဲတည်ယူတတ်သူတူပါသူဟာတပတ်ကိုတစ်ကြိမ်သူ့ယုံခံထဲကိုစီနီယာဝန်ထမ်းတွေအားလုံးကိုခေါ်ပါတယ်အဲ့ဒီနောက်သူတို့ကိုနှစ်နာရီသုံးနာရီလောက်ကြာအောင်စကားပြောပါတော့တယ်သူဟာpolicy ကိစ္စတွေကိုထုတ်ပြပြီးမတူညီတဲ့ရှုထောက်၃ခုကနေမူဝါဒတစ်ခုချင်းစီကိုသုံးသပ်ဆွေးနွေးပြပါတယ်သူလှုပ်ဖို့ဂိုင်ဖဲ့တွေစီကသင်မြင်ချက်တောင်းတာမျိုးမေကိုမေးတာမျိုးလှုပ်ခဲပါတယ်သူကသူပြောနေတာကိုနားထောင်ပေးမဲ့ပြိတက်ကိုပဲလူချင်တာပါသူကအဲ့ဒီနီနဲ့တင်ယူပါတယ်သူ့ကိုကြည့်လိုက်ရင်တစ်ဖက်စုံရောက်တဲ့နီလန်းလို့ဆိုနိုင်ပေမဲ့ပြောရင်ဆိုရင်နဲ့တင်ယူတာမျိုးကတကယ်တော့အထူးဆန်းနီလန်းလို့ပြောလို့မရပါဘူးအောင်မြင်တဲ့အမှုလိုက်ရှိနေတွေကလည်းဒီအတိုင်းတင်ယူကြပါတယ်ကျွန်တော်လည်းဒီအတိုင်းပါပဲတချို့လူတွေကလက်အောက်ခံအဖြစ်အကောင်းဆုံးလှုပ်ပြနိုင်ကြပါတယ်ဘူချုပ်ကြီးဂျော့ဂျ်ပက်တာဟာဒုတိယကမ္ဘာစစ်တုန်းကအမေရိကစစ်သူရဲကောင်းအဖြစ်ကြော်ကြားခဲ့သူဖြစ်ပြီးသူ့ကိုဒီနေရာမှာပမာပြရပါလိမ့်မယ်ပက်တာဟာအမေရိကန်ရဲ့ထိတ်တန်ကွန်မန်ဒါတအူးပါဒါပေမဲ့သူ့ကိုထိတ်ဆုံးကနေအမိတ်ပေးရမယ်ရာဒူအတွဲအဆိုပြုကြလိုက်တဲ့အခါအမေရိကပြည်ထောင်စုစစ်တပ်ရာဇဝင်မှာအတော်ဆုံးလူရွေးချယ်တတ်သူတအူးလို့နာမည်ကြီးခဲ့တဲ့အမေရိကကာကွယ်ရေးဦးစီးချုပ်ဘူမူဂျီဂျော့မာရှယ်ကပက်တန်ဟာအမေရိကစစ်သားကမွေးထုတ်ခဲ့တဲ့အထင်မှာအတော်ဆုံးလက်အောက်ခံတအူးပဲဒါပေမဲ့သူဟာအညက်ဆုံးကွန်မန်ဒါတအူးလည်းဖြစ်နေတယ်လို့ဆိုခဲ့ပါတယ်တချို့လူတွေဟာအသိန်းဖွဲ့ဝင်တအူးအနေနဲ့အကောင်းဆုံးလုပ်နိုင်ပါတယ်တချို့ကျတော့တယောက်တည်းအကောင်းဆုံးလုပ်နိုင်ပါတယ်တချို့ကျပြတော့နီးပြပဲဖြစ်ဖြစ်ဆရာသမားပဲဖြစ်ဖြစ်ဆောင်ရွက်တဲ့အခါသူးသူးချွတ်ချွတ်ပါရမီရှိကြတယ်တချို့ကြတော့လေဆရာသမားလှုပ်ဖို့ကြရင်အရေးချင်းကိုမရှိဘူးလို့ပြောရမယ်။တခြားအရေးကြီးတယ်မိကိုတခုအနေနဲ့ကတော့ငါဟာရလက်ကကောင်းတွေကိုဆုံးဖြတ်ချက်ချမှတ်သူအနေနဲ့ယူပေးနိုင်မလား။အကြံပေးသူတယောက်အနေနဲ့ယူပေးမလားဆိုတော့ကိုမေးရမှာဖြစ်ပါတယ်။လူတွေတော်တော်များများဟာအကြံပေးအနေနဲ့ဆိုရင်အကောင်းဆုံးလှုပ်ဆောင်နိုင်ကြပေမယ့်ဆုံးဖြတ်ချက်ချရမယ့်တာဝန်နဲ့ဖိအားသာကိုမခံယူနိုင်ကြပါဘူး။ဒါနဲ့နိုင်ရှင်ပြောရရင်တချို့တော့လူတွေတော်တော်များများဟာသူတို့တွေစဉ်းစားဖို့အကြံပေးကကောက်တယောက်လိုပါတယ်။အဲ့ဒီကရတဲ့အကြံညာတွေနဲ့သူတို့ကဆုံးဖြတ်ချက်ချနိုင်ပြီးအဲ့ဒီဆုံးဖြတ်ချက်တွေကိုသူတို့ကိုသူတို့ယုံယုံကြည်ကြည်ရဲရဲဝဝအချိန်တင်ပြီးအကောင့်ထဲပေါ်သွားကြနိုင်ပါတယ်။စကားမဆက်ဆက်ပြီးပြောရရင်လူအဖွဲ့စီထဲက
นบ้านเนปกกูนบ้านเนี่ยมายาดูตูเปลายมีอารมณ์อาเซ่เอาเงินเล่มชิจาบาวูไทยส่งยาดูฮะไทยส่งยาดูกาลูฮะส่งพี่เช็คชานายดูพี่ยาวามีส่งพี่เช็คใครใครมามาชาตูเรฮะตูรู้ยังจีเรตูกูตูรู้จำเป็นเอฟเซ่นบ้านเนี่ยมาท้าเลยชิจาบาร์เรเอรีเนียมาโรนบ้านเนปกกูฮะลุงเบ้ทูชมจำยาวนี่บาร์เรตัวนบัตเนียกูปล่อยไปสุราเนตัวหามาเอาเมียพี่รอรับเองตัวหาส่งพี่เจ็บลูกชายอเมริกสุราอุติเวมีเอริส่งพี่เจ็บกูมามันกะกะเอาเงินเทพอเรียกขาดตัวเจ้าลายาเมดังกูมาขานายมาอูแต่ชาเยจิโรมีกูอันนี้เนการโองาหาใส่พี่อาดังขานยาในเนอชินีมาเล่ากังกังเล่าในเยล่ะดามาไม่好สนิทจะพูดสีบีจูติงขึ้นมาลอยอะไรป่าวงจิมอยู่มาจามางาเล่าไหนเดล่ะงาฮะพูดสีจีจีมาดามาไม่好คัดตีมาก้าวส่งเล่าไหนเดล่ะเอทพบยาเรป่าวงจิเช่นนี้อาเล่าเท่ามาลูอันเองเล่ากาเบเล่าไหนมาเลยลูพูดสีจีจีรีมาตัวจีเอาเงินแค่จ้าตูรีกูพูดตีพูดสีเท่ามาเปียงยี่ไลบีสุราเนเจ้าชงตัวเราโกจโนจิงปอมยาจีทักกาทักกามยิงแกผัวเลยอภัยสีเอตีกาลูโกจีสีจุ๊บยันยิ่งเลยเอลูเอพิจารณาบาร์เลยเอลูทักกาทักกาพิจารณาเรื่องการเนบีก้าวเชื่อสวยอยู่ยายโนไม่สวยหาโกโกโกเปียงเลยผู้มาจูซาไลบาร์เนเอลูจูซาเย่ไม่สวยเอามีผู้มาเลยบาร์อูดาวิเมไม่สวยเล่าเนจานีละตายเล่าดาวโกตู้เตอองจูซาบาร์กูมันเล่าในรามิโอกูเปลี่ยนเล่าอย่างเลยขันยิ่งยาไปเล่าในรามิโอกูเปโรมันเล่าไรปานเนกูเย็ดตามผู้กาบาริเลยไม่สวยกูกูกูสีมันข้าเขียนในผู้สวยน่าสงมีมีเมกูการอง่ายตาผู้เรียบาริเลยลุบเชบาร์เลยถ้าหากูจิตใจขาไปในสายในเมกูมาเข้าบ่าวกูจิตใจขาไปในสวยสีมีหนุ่ยหาลูได้ในตะเบียนหยิบเชียบามะดากูจโนอามันกูจิบีสันตาชินลูขอบาระดียาสุ20ยาสุอซอปายนี่ฤดูกาอินอาจีနိုင်ငံฤแท้กากုံไตขาอเมษုံยะถาเสสันขันยะเมตันตมันตออูกาโรลันดาမျိုးมาရှိတဲ့จามาตาอမတ်ကြီးဖြစ်ပါတယ်သူကိုဒီထက်အကြီးကြီးမြင့်မြင့်ရာသူနေရာကိုရမဲ့သူလို့တောင်မာထာကြပါတယ်ကျမဖက်ဒရယ်ပြည်ထောင်စုရဲ့ဝန်ကြီးချုပ်ဒါမှမဟုတ်အ ਨੇ ဆုံးတော့နိုင်ငံခြားရေးဝန်ကြီးဖြစ်နိုင်တယ်လို့ထင်ကြပေးကြပါတယ်ဒါပေမဲ့သူဟာ1906ခုနှစ်မှာတတမြမြောင်အေဒဝမ်ဘေးကတန်ကြီးတမန်ကြီးတွေကိုတီခင်းမယ်ညစာစားပွဲကိုတာဝန်မယူချင်တာနဲ့ရာသူကနေရုတ်တရက်ချက်ချင်းနှုတ်ထွက်လိုက်ပါတယ်ရှင်ဘေးဟာမိန်းမလိုက်စားတဲ့နေရာမှာအင်မတန်နာမည်ပြည့်နေလေတော့ဘလို့ညစာစားပွဲမျိုးကိုသူဖြစ်ချင်းတလဲဆိုတာကလည်းရှင်းရှင်းကြီးပေါ်နေပါဗျ။ကျုပ်တော့ဗျာမနဲ့မိုးလေးလို့မုတ်ဆိုင်ရဲ့ရင်မှန်သေးပြက်ကြည့်လိုက်တဲ့အခါကုကုကုဖာကောင်းလို့မမြင်ချင်ဘူးဗျာလို့ตาအမကြီးကပြောခဲ့ကြောင်းမှတ်တမ်းခဲ့ကြပါဗျ။ဒါဟာကုကုကုမှန်သေးပြက်ကြည့်ပြီးဆန်းစစ်တဲ့နည်းပါပဲ။မိတ်ဆွေဟာကုတိုက်ခါရှိတဲ့လူဖြစ်ဖို့ဆိုရင်ကုကုကုမနဲ့မိုးလေးလို့မှန်သေးကြည့်လိုက်တဲ့အခါငါဘလို့လူမျိုးမြင်ချင်းတလဲလို့မေးရပါမယ်။အဖွဲစီတစ်ခုမှာဒါမှမဟုတ်အညီအခြေအနေတစ်ခုမှာကိုကြည့်တိုက်ခါပိုင်းဆိုင်ရာအပြုတ်မှုတွေဟာအခြားအဖွဲစီတို့မဟုတ်အခြားနေရာမှာလည်းကိုကြည့်တိုက်ခါပိုင်းဆိုင်ရာအပြုတ်မှုပါပဲဒါပေမဲ့ကိုကြည့်တိုက်ခါဟာအထူးသဖြင့်အဖွဲစီတစ်ခုရဲ့တံဖိုးထားရှိမှုစနစ်မှာအစိုက်ပိုင်းတစ်ခုအဖြစ်နဲ့ပဲသိရှိနေပါတယ်အဖွဲစီတစ်ခုမှာတံဖိုးရှိတဲ့စနစ်ဟာမိမိကိုယ်တိုင်ထားရှိတဲ့ตาโพสนี่เนี่ยไม่ไก่ญีนดาม่าမဟုတ်လက်မခံနိုင်ရေကိုဟာစိတ်ဆင်းရဲကိုဆင်းရဲဖြစ်တာမျိုးလှုပ်လို့ကြိုင်လို့မရနိုင်တာမျိုးဖြစ်တတ်ပါတယ်အင်မတန်အောင်မြင်နေတယ်လူစွာအင်ရင်းမြစ်ဆိုင်ရာအမှုဆောင်အရာရှိအမျိုးသမီးတဦးရဲ့အတွေ့အကြုံကိုကြည့်ရအောင်ပါသူ့ကုမ္ပဏီကိုအဖွဲ့စီအကြီးကြီးတစ်ခုကဝိုင်းဝယ်လိုက်ပါတယ်ကုမ္ပဏီကိုတိုက်ပတ်အပြီးမှာသူအကောင်းဆုံးလှုပ်ခဲ့တဲ့နေရာမှာပဲသူ့ကိုရာသူတူပေးလိုက်ပါတယ်အဲ့ဒီရသူအရာသူဟာအရေးကြီးတဲ့နေရာတွေအတွက်လူရွေးချယ်ပေးရပါတယ်အမှုဆောင်အရာရှိအမျိုးသမီးမှာဆွဲဆွဲမြဲမြဲယုံကြည်တာတခုရှိပါတယ်ကုမ္ပဏီဟာအဲ့ဒီရသူတွေကိုခတ်ထားရတော့မယ်ဆိုရင်ကို့အသွင်းထဲကဖြစ်နိုင်သမျှရှာဖွေခတ်ထားရမယ်မရနိုင်လို့မှအပြင်ကလူကိုခေါ်ပြီးခတ်ရမယ်လို့ဖြစ်ပါတယ်ဒါပေမဲ့လည်းအခုကုမ္ပဏီအစ်စ်ကတော့
ตัวเนี่ยเอพยก็ลุ้นเรื่องกูปัตมาสาวชาวพยามลูกหายอยู่ท่าบ้านจันโอตัวจังยาโรนีแลนักคู่เล่าหาตัวหันเนี่ยตัวแม่เนี่ยเทมาเลยพี่เต๋อฮาเลยนีแลนักคู่เล่ากูเล่าจีพูเว็บจีบ้านเลยดาวิเมอโมสาวเอียเชื่อมโยตมีเนี่ยตัวกำเนี่ยเอติกามัวราตัวคู่เนี่ยไม่เข้าไปตาพูตัวคู่เนี่ยท่าบีเอชีก้าเอซิมากูตัวพ่อท่าเรื่อยเลยกงจ้าบ้านดูโรเรฮาอภัยสีเนลูปกุโรเยอัปยาลันเสสสมุกุชุตะมิวมิวกันนี้สวยนิจาบาร์เองอภัยสีกันนี้ตุลูริกุทายาเมตาวันเองตุลูรุนเองดูโรเยพวกผิวตัวเต็มกุทายาเมตาวันเองกุชุมีเนชุตะวันเองมาตุนิจาบาบุดูเตียอันเองเนตุอภัยสีอัตวะเยจีสอบยาเลปิสมุกุมีจาปูตบอทาเลกุจาปยาบาร์เองมุสหายาชิเอมิวตมีฮานี่ด้วยอำนาจที่สบายและเพียบเพียบปีน้องมาด้วยเวจีไปนี่น่าสงสารมือเรนเน่อเลวกาน้องทัวร์ไล่ไปเลยตัวกาท่าเรตาโบเน่อพยศีกาท่าเรตาโบฮาตาฮาจ่าตามาพิเคบาบูอาลาตัวแบบเอเสียว่าท่าเล่าเย่กรมนี้ตะคุกาอัติสัยดูแต่เอาเมียมุกเลี้ยงกูอัศมาพิจิตรเล่าเย่เน่ยันละด้วยท่าเล่าเอาจูซาลาเน่ยันพายาขามายันยาซาซาอกงจ้าขาบีสุสาเล่ากับบีจีจีมามาทูป้าเอาเมียมุรีเล่าเรสุรากะอัชเชคาจัจจ์อัชเชคันจัจจ์ลบย้อนไหนเล่าเดสีวายใส่เป็นตานามาเข้าบ่าวเอริมหาบิวานะคุกันเน่ปวดท่าเล่าเรยันละด้วยอารมအတူတူလောက်ဖြစ်နိုင်ပါတယ်အခြေခံအနေနဲ့ဆန်းစစ်ကြည့်လိုက်ရင် physician ဆရာဝန်တွေကိုသူတို့အရေကလောက်နိုင်တာထက်ပိုပြီးကောင်းကောင်းလောက်နိုင်အောင်ကုမ္ပဏီကနေဖြစ်စီပေးတယ်တာဖိုးထားရှိမှုစနစ်ကတဖဲသိပ္ပာပညာရှာဖွေတွေ့ရှိမှုကိုဦးစားပေးရှေ့ရှုတယ်တာဖိုးထားရှိတဲ့စနစ်ကတဖဲပဏိပခဖြစ်နေတာကိုတွေ့ရပါလိမ့်မယ်စည်းပွားရေးလုပ်ငန်းတစ်ခုကိုရေတိုရက်လက်ထွက်အောင်လုပ်သင့်သလားဆိုတာနဲ့ရေရှည်ကိုကြည့်ပြီးလုပ်သင့်သလားဆိုတာဟာတာဖိုးထားမှုဆိုင်ရာမေးခွန်းတွေပဲဖြစ်ပါတယ်။ဗဏ္ဍာရေးဆိုင်ရာလုပ်ငန်းတွေကိုရေတိုအတွက်ကောရေရှည်အတွက်ပါကြည့်ပြီးတပြိုင်တည်းလုပ်သင့်တယ်လို့ယုံကြည်ကြပါတယ်။အောင်မြင်တဲ့စည်းပွားရေးသမားတွေကတော့ပိုပြီးကောင်းကောင်းသိကြပါတယ်။ကုမ္ပဏီတိုင်းလိုလိုဟာရေတိုရက်လက်တွေထွက်ပေါ်အောင်ကြိုးစားရမှာကတော့သိကြပါတယ်။ဒါပေမဲ့ရေတိုရက်လက်နဲ့ရေရှည်ရက်လက်ကြကဘလို့ပဏိပခမျိုးကိုမဆူကုမ္ပဏီအသီးသီးကကိုယ့်ရဲ့ကိုယ်ပိုင်ဦးစားပေးထားရှိမှုနဲ့ဆုံးဖြတ်ရမှာပါဒါဟာစီးပွားရေးနဲ့ဆက်လင်ပြီးသဘောထားကွဲလဲမှုကိုအခြေခံအနေနဲ့မမက်ယူနိုင်ပါဘူးစီးပွားရေးလုပ်ငန်းတစ်ခုရဲ့လှုပ်ဆောင်ပုံနဲ့စီမံခန့်ခွဲသူတို့ရဲ့တာဝန်ယူပုံတွေမှာတာဖိုးထားရှိမှုပဋိပက္ခဖြစ်တယ်လို့အခြေခံသဘောအရာမှတ်ယူရမှာဖြစ်ပါတယ်။တာဖိုးထားရှိမှုပဋိပက္ခတွေဟာစည်းဝါးရေးအဖွဲ့အစည်းတွေထဲမှာမှဖြစ်တာမဟုတ်ပါဘူး။အမေရိကပြည်ထောင်စုမှာအရှိန်ဟုန်နဲ့တိုးပွားလာတဲ့ဘာသာရေးထိန်းကျောင်းမှုအပြင်လူမှုရေးထိန်းကျောင်းမှုကိုပါတာဝန်ရှိတယ်လို့ခန့်ယူထားတယ်။ခရိယန်ဖျားเจ้าတွေမှာသူတို့ရဲ့အောင်မြင်မှုကိုသူတို့ဖျားเจ้าမှာလာရောက်ဝတ်ပြုသူအရေးအတွက်ဘလောက်များလဲဆိုတာနဲ့တိုင်းတာကြပါတယ်။အဲ့ဒီဖျားเจ้าရဲ့ခေါင်းဆောင်ပိုင်းတွေအတွက်အရေးပါတာကတော့သူတို့ကြောင့်ကိုကိုးကွယ်ယုံကြည်သူအစ်စ်တွေဘလောက်များများရောက်လာနိုင်မလဲဆိုတာပါပဲ။အဲ့ဒီရောက်လာသူတွေရဲ့ကိုးကွယ်ယုံကြည်မှုဆိုင်ရာလိုအပ်ချက်ကိုဖြည့်ဆည်းပေးပါလိမ့်မယ်။ဒါမှမဟုတ်လဲအ ਨੇ စုံအားဖြင့်တော့ဖျားเจ้าအတွက်အ ਨੇ စုံလိုအပ်တဲ့ရာခိုင်နှုန်းကိုဖြစ်စေပေးတာဖြစ်နိုင်ပါတယ်။တခြားဖျားเจ้าတစ်ခုဖြစ်တယ်။ဧဝကလိဖျားเจ้าတွေကတော့လူတွေရဲ့စိတ်ထဲမှာကိုးကွယ်ယုံကြည်မှုခိုင်မာဖို့ကပဲအရေးကြီးတယ်လို့ယုံကြည်ကြပါတယ်။ဒီဖျားเจ้าကအသက်ဝရောက်လာသူတွေဟာကိုးကွယ်ယုံကြည်မှုပိုင်းမှာခိုင်မာမှုမရှိဘူးဆိုရင်လက်မခံပဲပြန်ထွက်သွားခိုင်မာတယ်။ဒါဟာလေကိန်းကနာကအဓိကမဟုတ်ပါဘူး။အပေါ်ရာကြည့်လိုက်ရင်ဒုတိယအမျိုးသားဖျားเจ้าဟာကြီးထွားဖြစ်ဖြူတဲ့နေရာမှာပူပြီးနှောက်နေကြက်ကြံလိုက်မယ်လို့ပေါ်လွင်နေပါတယ်။ဒါပေမဲ့ဒီဖျားเจ้าဟာပထမဖျားเจ้าထက်စာရင်အသက်ဝင်ရောက်လာတဲ့သူတွေကိုပူမို့တာရှင်မြဲမြံဆောင်ရွက်ပေးနိုင်ကြပါတယ်။တနည်းအားဖြင့်ပြောရရင်သူ့ရဲ့ကြီးထွားဖြစ်ဖြူနှုန်းဟာလည်းပူပြီးခိုင်မာပါတယ်။ဒါဟာကိုယ်ကိုယ်ယုံကြည်မှုဆိုင်ရာပြဿနာမဟုတ်ပဲတံပိုးထားရှိမှုဆိုင်ရာပြဿနာဖြစ်ပါတယ်။အများပြည်သူရှေ့မှာအကျိတ်နယ်ပြောဆိုကြတဲ့အခါတရားဟောဆရာတယောက်က
ต็งหาพยาเจ้ากูปัทมาสอยากออกมาลานายบุสุยกองกิมเอาเย่เมื่ออุวากูต็งเบโดมาชาตุยนายมาหูบุลุเอชีต็งเปลาะเข้าไปเอชาเตียวการอเอรำหูบุลุสุบาร์เต็งหากองกิมเอาเย่เมื่ออุกูปัทมาสอยชามาตุยนายบุสุยเต็งพยาเจ้ากูยาวชินนายมาหูบุลุสุบาร์อพวสีรวยฮาเลลูเรมาลูเบตุตาพูเนตุชิจาบาเรอพวสีเทมาทิทิยะยาอลงไนโพสุยเอริลูทาชิเรตาโพรีฮาอพวสีรีทาชิเรตาโพรีเนไลลิโอญีถุยชิยาบาเมตูโรรีฮาทัตตุญีโพมลูบาวุอตูชินต้วยเนไนโพนีนีซัสซัสชิปีเนไนโพตาลูอัปบาเรอัตโลมามะห่อยิงไอ้หลูหาไส้เป็ดละเป็ดพี่อยู่เต็มกะเบยยะละฤถละเอาลงไหนรอมาบ่เข้าป่าวหลูเตี่ยวเยอ้าตาเจริญเนไอ้หลูอะลุลุปုံดูหาปณิปะคะผิดาช้าบาเรไอ้นี่นคุหาอเปญอลันอโจปุณีจาบาเรดาใบแมตะคาตะลีจายิงหลูเตี่ยวหาตุมาทาชีเดตัมโบฤเนตู้เยอ้าตาเจริญกะปณิปะคะผิดนี่ตับบาเรหลูเตี่ยวกะกองกองเล่าไหนละก็อธุตเพียงเล่าไหนลูอาอมยิ้มยิ้มพี่นี่ละเรามาตู้เย่ตั้มโบทาชิมอสเน่เนอาวินขวัญจะมาพิจารณาชิตาบาร์เอเอลูอาคามิโอมาตู้เย่เล่าก็ตู้บัวกูมีอุนายละเอามาไถ่ตาเบพี่นี่ตาบาร์เอเอรีเล่าหาบัวมาอตโตอตาเนียอยู่ท้ายเรามาพิจารณาเตเรจนโอกูตุยจบแค่ยาลากเลี้ยวเลยจ้าพี่อาเปียวเบียสิลูกแค่ตัวนี่ปองตัวโตมีมีอะไรกะจนโอมาจนโอท้าชีเรตันบุรีเนจนโออาเอามีมีเล่าไหนแค่รารุนคู่เทกะยุยพูพี่แค่บาร์เอถ้ากูอ่ะต้องเสียพี่นี่นี่เลยไปกาลาจูกะจนโอฮาลันดามิวมาลุงเงยยินิมิวนามูบันเล่างานเช่นตัวอื่นเนเอ็มตันอาเอามีมีเล่าไก่นี่ไหนบาร์เอไอ้เรื่องเล่าเรื่องก็จโนยอาตาเช่นนี่เลยอาวินขวัญจะพินิจตบาร์เลยถ้าวิเมจโนหาเอสแมนิจาตัวอื่นเนี่ยจโนกูจโนเป็นสัตว์เล่ากันนี่อะไรลูกไม่มีมาอู้จโนหาตาโพธาเรลูรินเนี่ยมาตูบูลูกกูกูตีบาร์เลยกูหาตีปีต้นเนี่ยจ่ายตาโพธาเช่นขยามาตูลูเล่ไม่มีมีบาอู้จโนมางวยจีเล่ไม่ชิดลูอาชาเล่ากันมีอะไรเช่นเล่ไม่ชิดบาอู้ไอ้เรื่องเช่นนกกบ้าสีบัวเย่จะเตะจงนี่เรกาลาจีบชิบิเมจโนเอาเล่ากัดทวายไปเลยเอร่าฮาอแมนกันเซาสูบยาจะตะคุบาเวแต่นี่อาพี่เปียวยัยตันบูรีฮาอันติมาสันเตชเวพี่ปาเลยกูเนี่ยใส่เนี่ยนี่ยากาเป็นมาเลยลูเองเนี่ยเงี่ยเล่ากับเวอันติงเงี่ยเย่เย่กลีมาตุรุเบนียามาชิติตเลยสุรากูตีจ้าบาเลยอุปมาอาภิติญชาปัญญาရှင်กีตปัญญาရှင်สโพมูปัญญาရှင်ဖြစ်မဲ့သူတွေကသာသူတို့အသက်၄နှစ်တမမဟုတ်၅နှစ်ရောက်တဲ့အခါသူတို့အဲ့ဒါလို့ဖြစ်မဲ့ဆိုတာသိကြပါတယ်။တမားကတော့ဖြစ်မဲ့သူတွေဟာသူတို့ဆက်ကြော်တဲ့အရွယ်ဒါမှမဟုတ်အထက်ခတ်စောစောမှာသူတို့အသက်မွေးဝမ်းကြောက်အတွက်ဆုံးဖြတ်လေးရှိကြပါတယ်။ဒါပေမဲ့လူတော်တော်များများအထူးသဖြင့်ပါရမီထူးထူးချွတ်ချွတ်ရှိကြသူတွေဟာအသက်၂၅နှစ်မတိုင်ခင်လောက်အထိเป็นยามาทุชุเมสุรามาตะเกมติเบชิจาบาระเอริเฉิงโกยอกบีสุยินตูรุริฮาออกผอปะบาเมโกตองคุเยอภีโกรติติมาบีงาเยอาตาเฉริกาบาเลงาบลูอลุลุตัตตะเลงาเยตาบูริกาบาเลสุเรเมโกบาเบเอริเมโกริเยอภีโกยายินตูรุริฮาตูรุเบเนียมาชิติตะเลสุราโอซงเผ็ดไนบีผิดตะโลซงเผ็ดพุเลติเนบาบีအဲ့လိုမှမဟုတ်ရင်လေငါတို့တွေဟာဘယ်နေရာမှာတော့မရှိသင့်ဘူးလေလို့ဆုံးဖြတ်ချက်ချနိုင်သင့်ပါတယ်။ကိုဟာအဖွဲ့အစည်းကြီးတစ်ခုမှာကောင်းကောင်းမလုပ်နိုင်ဘူးလို့လိလာသိရှိခဲ့သူဟာအဲ့လိုအဖွဲ့အစည်းကြီးထဲမှာနေရာနေရာပေးလာခဲ့ရင်လေဟင်းအင်းလို့ညှင်းဆူတတ်ရပါမယ်။ကိုဟာဆုံးဖြတ်ချက်ချမှတ်သူအလုပ်ကိုမလုပ်နိုင်ဘူးလို့ကိုနကိုကိုလိလာသိရှိပြီးပြီဆိုရင်ဆုံးဖြတ်ချက်ချမှတ်တဲ့အလုပ်ကိုဟင်းအင်းလို့ညှင်းဆူတတ်ရပါမယ်။ဘူချုပ်ကြီးပက်တယ်လို့လူမျိုးတယောက်ဟာလွတ်လွတ်လပ်လပ်အမိတ်ပေးဆုံးဖြတ်ရမယ့်နေရာမျိုးကိုညင်ခဲ့တစ်ပါတယ်။အဲ့ဒါတွေနဲ့ထပ်တူအရေးကြီးတာကတော့အဲ့ဒီမင်းကိုရဲ့အဖြေကိုသိတဲ့လူဟာအခွင့်အရေးတစ်ခုဒါမှမဟုတ်ကမ်းလှမ်းချက်တစ်ခုဒါမှမဟုတ်တာဝန်တစ်ခုပေးအပ်လာရင်ဟုတ်ကဲ့ကျွန်တော်ကျမကတော့ဒါကိုလှုပ်ပတ်မယ်လှုပ်ရမယ့်နီလန်းတွေကအခုလိုနီလန်းပါပဲ
เอรินีแหละตัวอคุลุปิสิยีซวยบาเมตออูเนตออูตเนียเนตเนียสัสสันลุกกายามารออคุลุนีลันမျိုးจิตตองติบาเรจโนจมะฮาอคุลุลูမျိုးဖြစ်တာจองตมัดทาเรฮอรีအချိန်ကာလအတွင်းမှာဒီလိုရက်လာမျိုးကိုမျောလင့်နိုင်ပါတယ်လို့ရေရေဝို့ဖို့ပြောနိုင်ပါတယ်အောင်မြင်တဲ့အသက်မွေးဝါကြောင့်အလောက်ကင်တွေဟာကျူစင်ကျူတင်ကြာစီထားကြတာမဟုတ်ပါဘူးလူတွေဟာသူတို့ရဲ့အာသာချက်သူတို့ရဲ့လှုပ်ပုံလှုပ်နီးနဲ့သူတို့ရဲ့တန်ဖိုးတွေကိုတိတဲ့အခါအခွင့်လန်းအတွက်ကျူတင်ပြည့်စင်ပြီးသားဖြစ်သွားတာမို့သူတို့တွေကြီးပွားတူတက်ကြပါတယ်ကိုဟာဘယ်နေရာမှာရှိတည်တယ်လဲဆိုတာကိုသိတာမျိုးဟာတမ္မအားဖြင့်အလယ်လအစစ်လအလုတ်ကိုကျူးကျူးဆဆနဲ့အရင်အချင်းရှိရှိလောက်ကိုက်တတ်သူတယောက်ကိုထူးထူးချက်ချာထထင်ပေါ်ပေါ်လှောက်ဆောင်တတ်သူအဖြစ်ပြောင်းလဲသွားစေနိုင်ပါတယ်ကိုဘလို့ဖြစ်စီပေးတည်တယ်လဲတမိုင်းတစ်လျှောက်လုံးမှာလူအများစုကြီးအနေနဲ့မမေ့လိုက်ရတဲ့မင်းကိုတစ်ခုကတော့ငါဘလို့ဖြစ်စီပေးတည်တယ်လဲဆိုတာပါပဲသူတို့ဘယ်လိုဖြစ်စီပေးလို့ပြောခဲ့ကြတယ်သူတို့ရဲ့အလောက်ကလည်းဘာတွေလောက်ရမလဲလို့ပြစ်ထားပေးလိုက်တယ်ဒါဟာလည်းလေရအလောက်ဖြစ်ခြင်းဖြစ်မယ်လက်မှုပညာအလောက်ဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ်အိမ်မှုကိစ္စတွေလောက်ရတဲ့အခြေခံအနေနဲ့ဆိုရင်တခင်နာမမဟုတ်တခင်မခိုင်းတာကိုလောက်ရပါတယ်ပြီးနောက်တော့တိတ်မကြသေးခင်အချိန်အထိလူအများစုဟာလက်အောက်ခံတွင်မို့လို့သူတို့ဟာခိုင်းတဲ့အတိုင်းလောက်ခဲ့ကြပါတယ်ထောက်ကွာ50ပြည့်နှစ်လွန်တွင်နဲ့ထောက်ကွာ60ပြည့်နှစ်တွေတုန်းကတော့ညာနာလောက်သားတွေဟာသူတို့ရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေကိုစီမံချက်ချဖို့တော့သူတို့ရဲ့ကုမ္ပဏီစီမံညွှန်ကြားသူရဲ့ဌာနရဲ့အမိန့်ကိုမျှော်လင့်ရပါတယ်ထောက်ကွာ60ပြည့်နှစ်နောက်ပိုင်းကလာကြတော့ဘယ်သူကမှသူတို့ကိုဘာလုပ်ပါလို့ပြောတာကိုမကြိုက်ကြတော့ပါဘူးလူငယ်ယောက်ျားမိန်းမတွေဟာငါဘာကိုလှုပ်ချင်တာလဲလို့မေးစပြုလာပါပြီ။လူအဖွဲ့စည်းကိုအကောင်းဆုံးဖြစ်စည်းပေးဖို့ဆိုရင်ကိုအပိုင်းတိုင်းသောအလုပ်ကိုလှုပ်ဖို့ဆိုတော့သူတို့ပတ်ဝန်းကျင်မှာကြားစပြုလာပါပြီ။ဒါပေမဲ့ဒီအဖြစ်ဟာအရင်တော့ကအဖွဲ့စည်းတွေမှာလှုပ်ခဲ့တဲ့သူတွေနဲ့ဖြစ်ရက်နဲ့နိုင်ရှင်ကြည့်လိုက်ရင်မာရင်းနေပါတယ်။ကိုပိုင်းတိုင်းတဲ့အလုပ်ကိုကိုလှုပ်တာဟာဖြစ်စည်းပေးရလဲရောက်တယ်။ကိုကိုကိုလည်းစိတ်ကျဉ်နှံ့မှုဖြစ်စေတယ်။ကိုကိုကိုလည်းအောင်မြင်မှုဖြစ်စေတယ်လို့ယုံကြည်သူအနည်းငယ်လောက်ကသာဒီသုံးချက်ကိုရလာနိုင်ပါတယ်။ကိုကိုခိုင်းတာသာလို့တာဝပေးတာကိုပဲလို့ဆိုတဲ့ဟိုဖက်ခေတ်ကအဖြစ်အတွက်ဘာမှအကျိုးများမထွက်လာဘူးဆိုတာလည်းဆက်လက်ပေါ်နေဆဲပါပဲ။အထူးသဖြင့်ညာနာလောက်သားတွေအနေနဲ့အရင်တော့ကမမေးခဲ့ရတဲ့မေးကိုငါရဲ့ဖြစ်စီပေမှုဟာဘာဖြစ်တဲ့လဲဆိုတဲ့မိကိုကိုမေးစားပြုလာပါပြီဒီမိကိုကိုဖြေနိုင်အောင်ဆိုရင်သူတို့အနေနဲ့တီးခြားအချက်၃ချက်ထပ်သွင်းရပါမယ်ဒါတွေကတော့ဘလို့အခြေအနေမျိုးတွေလိုအပ်တယ်လဲငါရဲ့အာသာချက်ငါရဲ့လှုပ်ပုံကိုင်ပုံနီးလန်းနဲ့ငါထားတဲ့တာဖို့နဲ့လှုပ်ဖို့လိုအပ်တာတွေကိုငါဘလို့အကြီးမားဆုံးဖြစ်စီပေးနိုင်မလဲလို့ဖြစ်ပါတယ်နောက်ဆုံးအနေနဲ့ကတော့မတူချာနာတာတခုဖြစ်ပေါ်လာရအောင်ဘလူရက်လက်တွေရရှိဖို့လိုတယ်လေဆိုတာဖြစ်ပါတယ်အတိတ်ခတ်အပ်လိုက်တဲ့ဈေးရုံအုတ်ချုပ်ရည်မှုရဲ့အတွေ့အကြုံပဲစဉ်းစားကြည့်လိုက်ပါဈေးရုံကြီးကကြီးလဲကြီးတယ်လို့နာမည်လဲရနေပါတယ်ဒါပေမဲ့အဲ့ဒီနာမည်ပေါ်မူတည်ပြီးတတောက်တတာအေးအေးစစ်စစ်လုပ်နေတာကတော့နှစ်ပေါင်း30လောက်ရှိနေပါပြီအုတ်ချုပ်ရည်မှုအတိတ်ကသူ့ဖက်ကဖြစ်စီပေးမှုအနေနဲ့အရေးကြီးတဲ့နေရာတစ်ခုမှာနှစ်နှစ်အတွင်းအကောင်းဆုံးဖြစ်အောင်စံတစ်ခုအနေနဲ့လှုပ်ပြနိုင်ဖို့ဖြစ်ပါတယ်။သူကကြီးလဲကြီးမြင်လဲမြင်သာတဲ့အပြင်စည်းကမ်းပိုင်းအတော်ရော့တိရော့ရဲနိုင်တဲ့အရေးပေါ်အခန်းကိုအာယုံဆိုင်လောက်ကင်ဖို့ရွေးလိုက်ပါတယ်။သူဆေးရော်အရေးပေါ်အဆောင်ကိုရောက်လာတဲ့ရောက်လာတဲ့လူနာတိုင်းကိုစကတ်60အတွင်းအရေးချင်းပြစ်မိတဲ့သူနာပြုတစ်ယောက်ကအစ်စ်ပေးရမယ်လို့ဆုံးဖြတ်လိုက်ပါတယ်။စစ်နလအတွင်းမှာအဲ့ဒီဈေးရောက်ရဲ့အရေးပေါ်အဆောက်ဟာအမေရိကန်ပြည်ထောင်စုမှာရှိတဲ့ဈေးရောက်အားလုံးအတွက်စာနမူနာပြဖြစ်သွားပါတယ်။နောက်နှစ်နှစ်လောက်အကြာမှာတော့ဈေးရောက်တစ်ခုလုံးဟာလုံးဝအသွင်ပြောင်းလဲသွားပါတယ်။ဒီနမူနာကိုကြည့်လိုက်ရင်အရှိကိုအလန်းကျယ်ပြီးတိတ်ကြည့်လွန်ပြန်တိတ်ကြည့်ပြန်လို့ရင်အကျိုးအများရရှိနိုင်ဖို့တိတ်မလွယ်လားတလို့အောင်မြင်မှုကလည်းဖြစ်တော့ဖြစ်ခဲဆိုတာကိုဖော်ပြနေပါတယ်။စီမံချက်တရဟာ18လကာလထက်ပိုမရေဆွဲတစ်ပါဘူး။
ยีสวยเลยขามาเลยเปียตาตาเนี่ยตีใส่จ้าจ้ายีสวยนายาบามีปองตีเสสันปองตีมุมยาตัวตาวูลูอันเนสูเล่าตาอันเล่ากูตูรูบาดาตูรูเล่าปียาลาเรียวตูรูบาดาตูรูยาอยู่จ้าบาร์เลยนามจ่อปจีปิญญาเชนวยอันลงต่อเลยไต่ปะปิญญาเชนวยทูชุนเออากาซาตมารีซาลิพีอันเนงเงเล่าเป้ชิจ้าบาร์เลยลูตุตอมยามยาการอแต่ช้าตูรีเนตัวเพลเล่าปีเอลลูตัวเพลเล่ายากาอัจจุยาลาทเวปอลาจ้าบาร์เลยตูรูรีกาอพ่อสีตะคุมาอพ่อเวอเนเนเบลล์ล์ลุลุลลักกูไปเนเนเบลล์ล์อะไรตบเดียกามันเนบาร์เลยมิมิกูกูสีมันขัดเคลเรสุเรเนียมาปองตินเสสมุกาเลยตาวงอยู่ยาบาร์เลยอะไรมาอะไปนะไปสิบาร์เลยปัตมาไปการอแต่ช้าลุรีสุราเลยกูกูไรลูเบตีช้าสีเล่าไก่นี่เลยสุเรอแมนเตียกูกูการเล็กขันพูลูบาร์เลยเอริโรตูรูเรียเลยลูตาเรียทงจากตายพิมูเล่าไก่มาบาร์เบสุรูราโรตูรูเรียมาเลยตูรูเยอาตาเชริชิบาร์เลยตูรูฮาตูรูเล่าปีกูปีมยาเล่าเรียนนิลันริชิบาร์เลยตูรูมาตูรูทาร์เรตันบูริชิบาร์เลยไม่สวยก็เราก็ติดที่ยาวๆเราชนะส่วนกูเนี่ยเราตัวเราเรียตัวยาอาตาเชดด้วยตัวเราเราปองนิลันเรนเนตัวเราทาร์เรตันบุริโอติเอาเรายามาพิบาร์เลยพี่เราตาลุลุยกลิสุเวเมลุเนเนเรากาเวดาวอลีทาจัดจับบาร์เลยอุปมาสวยยิ่งลุเจ้าเราก็สาบีวินเนค่ะตัวยาบอสก้าสาพัดตัวเดียวพิราจาตู้กูอาศัยข้าสารียีตาผู้เลี้ยจีปีบาร์เลยนาคาเย้าลาเรบ็อกส์กาน้าท่าเรตูเดียวพี่ปีเมย์ไอ้ลูอาร์อาศัยข้าสารีกูเบยีเมียนยีนิสเฮพี่บาร์เลยไอ้ริเอตัวเย้าลาเรบาหมาทำลาโรบาบูนาวเปียงลาเรบ็อกส์กาดีวันท่าหางตัวงาอาอีเชมชิวเปียงไลด้าลุทิมามันเลวพี่ราจาไอ้ริวันท่าอันนี้เนี่ยมาเอามีรอบาวูถ้าเวมดีโลมาพี่เอาช่องลุยาบาร์เลยตัวก็บอสติกุจีบีตัวเป็นลูเล่าเล่าตัวเลสุราแก่ข้าในเมื่อส่วนตัวเอามีมาบาร์เลยบอสรีฮาพ่อเอซีเอเสียบมายีทารีนามะมาเข้าตัวลูกูเล่าเนี่ยจะเล่าเลยมาเข้าบาวูตูรูรีฮาตีชาปกูรีพี่ปีตูรูเล่ากูตูรูอากงซงเล่าเนี่ยจะนิลันเนี่ยเล่าคุยชินีตูรีแบบพี่ปาร์เลยตูรูเนี่ยตูตัวเอปีเล่าเล่ายามตูรีก้าตาตูรูกูเก๋ไข่ยาบามีตูรูเล่าเป็นลูเล่าตัวเลสุราตียาบามีตูรูเย่บอสตัวเล่ากูที่ที่ยาเล่าตัดเดนิลันเนี่ยอันนี้ไล่ป้าพี่ปีพยองเล่าเล่ากายาบามีดารีฮาตูรูเย่ตาบัวถ้าหาอามันพูดอะไรบอสกูซีมันขัดขวางนายพูดลุ้ยเช่เบ็บพี่ป่าเลยดีเช่หาไม่สวยเนี่ยและตัวเลวยาตุเรตัวเล่มันกันนี่ตาบาร์เลยตัวตีตีหาตัวนีลันเนี่ยนี่เลวกูเลวจ้าบาร์เลยไม่สวยเนี่ยนีลันเนี่ยเลวเลวจ้าละมาเข้าป่าวไอ้เจี๊ยดอะไรตัวแอคเคาท์เทพอนายตลาสุราเนี่ยตัวเย็ดตาบุรีอาบารีเลสุราบาร์เลยตัวรู้เป็นรู้อักเอาแต่พอเล่าเศร้าตัวเลยสุรินียามาตัวรู้อดีตที่หากูนี่กูหันเนี่ยเล่าตาจับอะไรไหมเอาลูกกูที่ที่ยาวพิมพ์ยาวเล่าไหนยี่เนี่ยปัทมาอัจฉริยะรู้กูเนี่ยเอาลูกตุ๊ดเล่าได้ตัวรู้กูกูเป็นเล่าน่าเล่นไหนตัวเลยสุรินปอมามุติบาร์เลยเอาลูกน่าเล่นมุชิยินตัวรู้ยี่อาตาเช่ตัวรู้ยี่เอาลูกเล่าปองนิลันเรนเนตัวรู้ยี่ตาบูกูกูก้าต้องชาลุยาบาร์เลยเสียงยังก้าวลุอัลลูพี่เรศุระอัลลูเทวาลูรูชีเรลูรีอปอมามูติบาร์เรปองเต็นเสียงตาวชิมุตัดที่อาไปเอเนเนการอเสตัวปองซานายมุโกตาวยูเจมพี่บาร์เรอพ่อสีตะคุมาจโนเวพี่พี่อาช้าตันเบคาตัวอุเวพี่พี่อัลลูสาวเวเนคาปัทมาโซจโนจาริชิดาการอปองเต็นเสียงปนิบคาเรจาวมาเบอาช้าลูรีกาบาริกูเล่าในตะเลตัวรู้ก็ตัวรู้เล่ากูเป็นรู้เล่าจ้าตั้งเลยแต่แม่ไม่เข้าอาช้าลุยก็บาริโอพิเศษไปไหนผู้บากูอันเลท้าสาวเย็นจ้าตั้งเลยเป็นรู้ยันเล่ากูตัวรู้มีอะไรจ้าตั้งเลยสุราริโอลุยมันตีใจยากะ
อัตเทกับพบยาเรปนิบคารีปอบเอาลายอาราพิบาร์เรตูรู้มติเรจาวิงกาเลตูรู้กาเมเมเคเรตเวตูรู้กูเปียนเลมาเปียวเปียเคจาลูบาเบเอลูชงในเปียกมูเรฮาลูตาเรเยตมายกูเทนฮันเนบาร์เรลูตาเรเยไม่เมนเอาอามูกูเทนฮันเนเรเปียวยาบาเมแต่เมื่อจะตีขึ้นเฉยทีอาทิตย์ก็พบยาเรื่องจังหวะกูช้าลุดเดียวสิเปียวผู้มันลุอาเขบ่าวเลล่าเขดูกามิวโรรีมาเช่นตอนนี้ทายจาเรลุรีฮะต้องมิวตีรอลูกกูลูกกันจ้าบาร์เนเพ่มาโรใช่วันดูเทกาลุรีฮะต้องมิวตีรอตีนังกูเวสัยผิวไล่จ้ากานิ่งเขยจ้าในเรื่องที่ตายเอาไว้อเมียตุงาเล่าหนีจากเล่ามิวกูเบ้มาเล่าเบ้ลูเนสุเล่ากันเลยตุรุเล่ากูตุกูรอเล่าจ้าบาร์เอไอรอตุรุบาริเล่าหนีเดเลยสุรากูอาช้าตุเรียวเปียวพูมลูรอว่าอูดีกันเนี่ยมารอลูอเมียจีฮาเล่าปงจากมิวตาวมิวอยู่เนียร์เออาช้าลูเรเนตัวเป้เล่าเล่ากันหนีจ้าบาร์เอมาเกตินไปสายาดูเดียวอุกชาฮาไอยองไปกันลาลาพี่เรตัวไอ้ยาวเนี่ยสั่นเลยพี่อาลงกูติหนีไปเลยดาวเองแม่ที่อเมียวตาที่อเมียวตมีหาดูตะขามามาเล่าแค่ผู้เรศีนเอาตั้มมาเรียไปจอยยาไปทับปูยี่ไปนู่นเนี่ยลาตูเล่างานเรียเจ้ากูพามามาตีบ่าวถ้าเจ้าโมโลที่เล่ากูเล่าหนีเรตูเรียหามาแก่ตัวไปกูดูเดียวอกท่าหนีเนี่ยตูรู้บาลูเล่าผู้จูซาตเลยพระเจ้าอัลลูเล่าผู้จูซาเนียเลสุราอูบลูเล่าจำเลยตูรู้บลูเล่าจำเลยบลูยันลาริกุมโยเลตเลสุราอยู่น่าเลยเอาเล่าไปยาบ้าไหมมาเกตเต็มไปสายาดูเดียวอกท่ากาดีลูนีลาอสิมีจวนเจตูริกุบาริกุเล่าหนีเดเลยน้ำเลวสุยตูอพยมเข้าไปอชาจวนเจตูริเยอพยเปพยบาร์เอตูรู้เลยก็ดีเอ็มยูตมีกูติดดาติเอามาเล่าปีแค่รู้บ้างไหมอเปียนลานีเนี่ยเปียวอี้มาเก็ตเต็มไปสายาดูที่อักท่ากันเลยตูเนี่ยตัวเพลาไก่ตูรีฮะมาเก็ตเต็มไปกูเปลือยชื่อมีแต่เลยตูเย่ยิ้มอันเฉยอ่ะบารีเลยตูอ่ะเปลือยเล่าเล่าแต่เลยสุราโอ้ตูกูตูอ๋อตูรู้อตีตีกูป่าน่าเลยเอาเชื่อมไปไหนอ่ะบ้างไหมลูเรียตูรู้มาเช่นเช่นสั่งยี่อตัวอยู่ยามแม่ตาวงกาไอ้ยี่จีว่าเรลูน่าเลยทาร์เรตูรีเรามาญาโรอาพีตูรู้เนี่ยตัวเพลลูกไก่ตูรีกูสัตว์ตัวเปียวจ้าติดตลอดสัตว์ตัวเปียวจ้ามือมือชี้จ้าว่าวงากูเย็ดเต็งลงไล่ด่าแต่มามเขาสัตว์สู้ลงไล่ด่าตรงลงอาลงไล่ด่าลูกทิ้งตัวมาลาสุยแต่จ้าบาร์เรตูรู้มาจ้าบาร์เรแต่ยาวๆกันนี่ตู้เย็นเล่าพอไก่เพื่อสิ่งกูตัวปีจโนยี่ยูมูมูเล่าในอะไรก็รอดาริบะจโนก้าเป็นลูริเล่าเล่าตาบาร์เรจโนขยุนทาร์เรตาโพริก็รอดาริบะจโนสีมาเช็ดชาปีอายุสูสายนลีเนทาพิเศษเป็นมาริก็รอดาริบะจโนเป็นไหนเมลูมิโอลิทาร์เรยัลลาริก็รอดาริบะลูพี่อีเอ็มเยรันพี่ปอนายเนตุปยามูริก็รอดาริยาตัวโตท้าวกูพิราเวเอราเนี่ยพี่จโน่ซ้อซ้อซีซีกระเดียพาลูมาเปียร์อะไรลูกพี่ลาบาไลไหมจโน่ตัวไอจงไอยาลูเดียวก็คู่ลูกขมยาเย่อาตาเฉลี่ยขมยาเล่าเล่าปงลีขมยาทาร์เรตันโบรีเนี่ยพี่ซีเป้เมลูกขมยาอาสูบอยู่ทาร์เรโกจโน่ตีทาร์เฉลี่ยพี่ลูกเซบีมีไลร์เนี่ยอัตเทก้าเปียร์เคเรตเอาเปียมุอไตเมย่าเมสุระมีจีลักขมลุยบ้าอแมนเปียร์ยี่ญาณเล่าตาริฮะตุรุเย่เล่าเอากาลูตุรุอัตเทกาลูตัวเพ่เล่าเล่ากายาตูอัตเทงวิซาดพีตุรุเนตัวเพ่เล่ากายาเร่ปรุกูพีพีอัลลูเมงโกเมตายาขันติบาร์เร่ดาวเป้เฉิงมาเป้เมมีอีบยาเมลัยราจิจุติมาเร่ดาวิเม่ขมยาจโนอโซไปกาบาลูเมมีราเล่ลูสุรามิโกเป้เอเมียนตุบเย่พีจ้าจามาบาเป้อพ่อซีรีฮะอคู่อักขามาเอ็งอาโกะต้องมาพิวรอเบะตะอูเนตะอูเอชินเชนยองจิมูอปออเชคาบีตีเศร้าท่าจ้าบาร์เรลูรีเอชินเชนตะอูเนตะอูยองจิมูชีเรสุราตูโรตะยาวเนตะยาวอเปียนอลันเนตะจ้าเรลูมาสูรูวาวูตูโรเอชินเชนอเปียนอลันน่าเลมูชีจ้าเรลูเบะได้เบียบาร์เรปองเต็นเซซัมมูอัตเวตาวอยู่เลยสุราฮะถ้าเจ้ามูลลลลเลียลูเอเชพี่ป่าเร่ตาวันเตียพี่ป่าเร่กูกะอ
อพ่อสีมาอพ่อเวทยาอัตัยเป็นขันเจสีตัวเป็นตัวเจสีเป็นชีตัวสาเรพีเป็นลูลูมิวเวพีบาสีตัวหาตัวเนี่ยตัวเป็นลูกันตัวอาลูอพ่ออสูบาตาวงชินีบาร์เลยก็ยังลูหาแต่ชาติยาอพ่อมามีที่นี่เรลูมิวก็ยังกูไปลูพ่ออาพิวเนียเรลูเรอาลูมาเลยที่ตาวงชิจาบาร์เลยก็บอกว่าเยตุเตียไปลูตัวโตมีมีอัตเวอเลวสุราฮากายาเลวอาเนเลวยาเรอเลวสุยีตุบัวเนดุติยาปายอัตเวสุยเอจิอามาฮาวรอบาวูไม่สุยฮากูเลวนี่จะเลวกูเบชิเซเลวยงพิบาร์เรไม่สุยฮาเซยงมาพิพีเยทาลาปูมาพิพีเนปองลีเซเลวอเลวจังกูจะจะไขเลวนายแค่ราแค่เลวเอากางกางเนสุยีไม่สุยเอเลจับบัวมาบ้ามาเลวพุ่มลูรอเบเปียวเปียวชิชินีตัวนายมาเรဒီကနေ့မှာတော့ပါဝဲဖြစ်ဖြစ်အလောက်အများစုဟာညာနာခေါ်တဲ့အသိပညာအတပညာနဲ့လောက်တဲ့အလောက်တွေအများစုဖြစ်သွားပါပြီ။ညာနာလောက်တာအများစုဟာသူတို့အလောက်မှာနှစ်ပေါင်း40လောက်လောက်ခဲ့ကြပေမယ့်မပြီးဆုံးသေးပါဘူး။သူတို့ဟာပြင်းညီငွေနေမှုနဲ့ကြံခဲ့ပါတယ်။အမှုဆောင်အရာရှိတယောက်ဟာဘဝအလယ်ပိုင်းလောက်ရောက်တဲ့အခါအကျက်သေးတွေတွေ့ရတဲ့အကြောင်းအများကြီးပြောကြဆိုကြတာကိုကျွန်တော်ကြားဖူးပါတယ်။အဲ့ဒီမှာအများစုဖြစ်တာကတော့ပြင်းကြီးညီငွေမှုကြောင့်ပါအသက်45နှစ်လောက်ရောက်တဲ့အခါအမှုဆောင်အရာရှိအများစုဟာဇီးပွားရေးလောကထဲကသူတို့အသက်မွေးဝမ်းကြောင်းတွေမှာအမြင့်ဆုံးအစ်စ်ကိုရခဲ့ကြပြီဖြစ်ပါတယ်သူတို့ကလည်းဒါကိုသိပါတယ်အလုတ်တစ်မျိုးတီးကိုပဲနှစ်ပေါင်း20လောက်လောက်လာကြတဲ့အခါသူတို့ဟာသူတို့အလုတ်မှာအလွန်တော်ကြပါတယ်ဒါတော့မှသူတို့ဟာနောက်နှစ်ပေါင်း25နှစ်မဟုတ်တော့နောက်နေ့20လောက်တော့ဒီအလုတ်မှာပဲဆက်နေကြရင်ဆိုင်တွေးဆုံကြရအောင်ပါပါဒါကြောင့်မို့မိမိကိုကိုစီမံခတ်ခွဲတဲ့အခါမှာနောက်ထပ်ဒုတိယမြောက်အသက်မွေးဝမ်းကြောင်းစီကိုဥတည်သွားကြတာတိုးပွားများပြားလာကြပါတော့တယ်ဒုတိယမြောက်အသက်မွေးဝမ်းကြောင်းအလုတ်ကိုဖွတ်ဖြိုးတိုးတက်အောင်လုပ်တဲ့နေရာမှာနီလန်3ခုရှိပါတယ်ပထမနီလန်ကတော့နောက်ထပ်တစ်ခုကိုအမှန်စက်တေလောက်ကြိုက်ဖို့ပဲဖြစ်ပါတယ်။များတော့အားဖြင့်ဖြစ်တတ်တာကတော့အဖွဲစည်းတစ်မျိုးကနေအခြားအဖွဲစည်းတစ်မျိုးကိုကူးပြောင်းသွားတာကလွဲလို့ဘာမှမပူကြပဲဖြစ်နေတတ်ပါတယ်။ဥပမာအားဖြင့်ကော်ပိုရေးရှင်းတစ်ခုကဒေသဆိုင်ရာအစ်စ်ထိန်းသိမ်းကြီးကြပ်သူတို့ကအလယ်လစစ်ဈေးရုံကြီးတစ်ခုမှာထိန်းသိမ်းကြီးကြပ်သူဖြစ်လာတတ်တာမျိုးပါ။ဒါပေမဲ့အခြားမတူညီတဲ့အလောက်ကိုင်းမျိုးကိုပြောင်းရွေးသွားကြသူအရေးတွေ့ရလဲတော်တော်များလာကြပါတယ်။ဥပမာအားဖြင့်အမှုဆောင်အရာရှိဓမ္မမဟုတ်အစိုးရအရာရှိတဦးကအသက်45နှစ်လောက်မှာဝန်ကြီးဌာနထဲသို့ပြောင်းရွေးလှုပ်ဆောင်တာမျိုးလည်းရှိပါတယ်။ဒါမှမဟုတ်လဲအလယ်လစင်မန်နေဂျာတဦးဟာကုမ္ပဏီလောကမှာအနည်း20လောက်ကျင်လည်ပြီးတဲ့အခါဥပဒေပညာကိုပြလဲသင်ယူပြီးမြို့ငယ်လေးတစ်မြို့မှာရှင်းနေဖြစ်လာလားမျိုးလဲရှိတတ်ပါတယ်ပထမဆုံးဝင်ရောက်လောက်ကိုင်းတဲ့အလုံးမှာအလဲအလတ်စစ်ပဲအောင်မြင်မှုရခဲ့သူတော်တော်များများဟာလဲဒုတိယမြောက်အသက်မွေးဝိုင်းကြောင့်ကိုပြောင်း၍လောက်ကိုင်းကြတာကိုလဲကျွန်တော်တို့တွေ့နိုင်ပါတယ်အဲ့လိုလူတွေမှာကြွန့်ကျင်မှုခိုင်ခိုင်မာမာရှိနေကြပြီးအလုတ်ကိုဘယ်လိုလောက်ရမလဲဆိုတာသိနေကြပါတယ်သူတို့ကအဖွဲ့အစည်းမှာကျင်လည်ချင်ကြပါတယ်။တားသမီးတွေကလည်းအိတ်ကထွက်ကုန်ကြပါပြီ။ဝင်ငွေကောင်းကောင်းလူချင်နေကြပါတယ်။ဒါတွေအားလုံးထက်ပိုတာကတော့သူတို့ဟာစိန်ခေါ်မှုနဲ့တွေ့ချင်ကြပါတယ်။မိတ်ဆွေရဲ့ဘဝသာဒုတိယပိုင်းကိုပြင်ဆင်ဖို့ဒုတိယမြောက်နီးကတော့ဘူးသွဲဆောင်ရွက်နိုင်တဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတစ်ခုကိုဖန်တီးလိုက်ဖို့ပါပဲ။သူတို့ရဲ့ပထမလောက်ကင်နေတဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေမှာအလွန်အောင်မြင်တဲ့သူတော်တော်များများဟာသူတို့လုပ်နေတဲ့အလုပ်မှာပဲဆက်နေကြပါတယ်အချိန်ဖြစ်အနေနဲ့ဖြစ်ဖြစ်အချိန်ပိုင်းအနေနဲ့ဖြစ်ဖြစ်အတိုင်ပင်ခံအနေနဲ့ဖြစ်ဖြစ်ဆက်နေကြပါတယ်ဒါပေမဲ့အဲ့ဒါအပြင်အပြိုင်အလုပ်တစ်ခုကိုလည်းသူတို့ကဖန်တီးလိုက်ပါတယ်များတော့အပြင်အကျိုးအမြတ်မြူတဲ့ပရဟိတအဖွဲ့တွေမှာပါဒီအလုပ်ကတပတ်မှ10နာရီလောက်လုပ်ပေးရတဲ့အလုပ်မျိုးဖြစ်ပါတယ်ဥမာအပြင်ဖះအကြောင်းတစ်ခုခုမှာစီမံခက်ခွဲရေလုပ်ငန်းဝင်လောက်တာမျိုးမိန်းကလေးကင်းထောက်အသင်းမှာနိုင်ရကနေရာတာဝန်ယူပေးတာမျိုးဆောင်ရွက်တတ်ပါတယ်။ဒါမှမဟုတ်လေခိုကိုရမယ့်မိန်းကလေးတွေရဲ့ဂေဟာမှာဝင်ရောက်ကူညီတာဒေတာထဲကစာကြည့်တိုက်မှာစာကြည့်တိုက်မှုအဖြစ်ဆောင်ရွက်ပေးတာဂ
จังเอาชาวเย่พ่อแม่หมู่สาวพี่สาวเย่ปีละซาดิพี่ซาดิพี่ป่าวิ่งลูกสาวตัดจารามิวบ้านอกจากอันนี้เนี่ยการอ๋อหลุมประหิตาดานาชินุยเอพี่สาวเย่เนี่ยจารารีเลชิบาร์เลยตูรุเรียตูรุเย่มูลาอัตมวยวันจ้าลงงามาลุงกูเอาเงินแค่จ้าตูรีพี่บาร์เลยตูรุก้าตูรุอัลลูกูชิบาร์เลยทวิมเมอันนี้อัลลูก้าตูรุตัวสิงขอมูไม่ชีโรบาบูตัวโตมียาโรตูรีการอตูรุเล่าเนี่ยจะเล่ากูไปสั่งเล่าเนี่ยจะบาร์เลยดาวิเมะเอดีเล่าเฉยเนี่ยในตัวมีเนี่ยเนี่ยเวไปจะบาร์เลยตูรุรีหามียาโรอาพีอาชาเล่างานสาวตาตะคุกูสั่งเล่าจะบาร์เลยยาโรอาพีจูมีมาอยู่ในประเทศที่ตาเล่างานเรมาวะอุปมาเปรียบยังจะน้องไม่สวยบอดบุฟสวยตัวโตกูเอาเงินเนี่ยย่อมยินตาจ้ากรมในตะคุกูดีท้าวแค่ไหนวะอะคุณได้ที่เลยถ้ากูเสร็จแล้วหนีตีบาร์เลยดาวเอเม่ตัวหาอารมณ์เอาเงินในประหิตาอัตินตะคุกูซาตินตีท้องบีโปรตีสเตพยาจ้าหนึ่งเนี่ยเล็ดตัวอารมณ์เล่าหนีบาร์เลยตัวหาเน่าท่าประหิตาเล่างานรีกูตีท้าวบีลูมูประหิตาดานาชินรีกูตูรุเย่มูลานเล่างานรีกูเล่เสร็จแล้วหนีเย่ตูรุกูไปประหิตาอพเพอสีกูเล่เป็นลูซิมาข้าเคลวยามเล่สุเรตินานรีโปชาหนีบาร์เลยตูรุเย่ทุติยาไปบัวกูซิมาข้าเคลวหนีตูรุหามยารัวอาพีลูเนสุเล่าเป็พิตาจาบาร์เลยอันยาสุจิการอเล่ากันเนี่ยน่าอยู่ปีรันเนี่ยตูรุอแมนตะเกอนายารอมะเฉยทีนิริกูเบยีต้วยနေจารอเดดาใบเมลูเนสุเทมาปาเวเรยောက်จาแม้มาริฮาอะลั่นลุยะเมญโญมันกาลาชีเยชีตะลောက်กูตูรุอต้วยลูอภွက်สีอต้วยปาอขွင့်ลั้นลุเมมาเดตูรุริฮาค้องซองริสาปะยะเมปกกูริဖြစ်ပါเดเมษวยเยบวาตาดุติยะปိုင်းกูสีมันคักขွဲยามาမရှိမဖြစ်ရှိထားရမယ်လူအချက်တစ်ခုရှိပါတယ်အဲ့ဒါကတော့မိတ်ဆွေအားဒီဒုတိယပိုင်းအလုပ်ကိုဝင်မလုပ်ခင်တော်တော်ကြကြကတည်းကစတင်လုပ်ဖို့လိုပါတယ်။လုပ်ခဲ့တဲ့နှစ်ပေါင်း30လောက်ကတည်းကအလုပ်လုပ်ရမယ်။တက်တမ်းမျောလဲချက်တွေဟာအလိုလီလင်းမြများရှေလျားလာကြတယ်လို့ပေါ်ပေါ်တထင်ကိုမြင်သာလာတဲ့အခါဆူဇန်လေးလာကြသူတော်တော်များများကျွန်တော်အပါဝင်ကအငိမ့်စာပုပ်ကိုယ်တွေပရဟိတအဖို့တွေမှာစေတနာဝန်ထားအဖြစ်တတော်များများဝေလောက်လာကြလိမ့်မယ်လို့ခန့်မှန်းခဲ့ပါတယ်။တကယ်တမ်းကျတော့အဲ့ဒီအတိုင်းမဖြစ်လာပါဘူး။စေတနာဝန်ထမ်းကိုအသက်40လောက်ကတည်းကအစတင်မလုပ်ခဲ့ဘူးဆိုရင်အသက်60ကျော်ရည်လဲလုပ်ဖြစ်ဖို့မလွယ်ပါဘူး။အလားတူပါပဲကျွန်တော်သိတဲ့လူမှုပရဟိတသနာရှင်တွေအားလုံးဟာလေသူတို့ရဲ့မူလလုပ်ငန်းမှာဟောင်မြင်ဆုံးအစ်အထီမရောက်ခင်မှာပဲသူတို့ရွေးချယ်ထားတဲ့ဒုတိယမြောက်လုပ်ငန်းကိုစတင်လှုပ်ဆောင်ခဲ့ကြပါတယ်အလွန်အောင်မြင်တဲ့ရှင်းနေတူရဲ့နမူနာကိုကြည့်လိုက်ပါသူကကော်ပိုရေးရှင်းကြီးတစ်ခုရဲ့ဥပဒေအတိုင်းပင်ခါဖြစ်ပါတယ်သူဟာသူနေထိုင်တဲ့ပြည်နယ်မှာစာပြအကြောင်းတွေတည်ထောင်တဲ့လုပ်ငန်းကိုစတင်ခဲ့ပါတယ်သူအသက်30ဝန်းကျင်လောက်မှာကျောင်းတွေအတွေ့ဥပဒေရေးရာလောက်ငါကိုစေတနာဝန်ထားစတင်လောက်ကင်ပြီးခဲ့ပါတယ်အသက်40မှာသူ့ကိုကျောင်းအုတ်ချုပ်ရည်အဖွဲ့မှာပါဝေဖို့ရွေးကောက်တင်မြောက်ခဲ့ပါတယ်အသက်50ရောက်တဲ့အခါသူ့မှာစည်းစိမ်ဥစ္စာတော်တော်ကလေးစုမိဆောင်မိသွားတော့စာပြကျောင်းတွေကိုတီထောင်ဖွင့်လေတာကိုကို့အစီအစဉ်နဲ့ကိုစတင်လောက်ကင်ခဲ့ပါတယ်ဘလို့ပဲဖြစ်ဖြစ်သူဟာလူငယ်ရှိနေဘဝကလေးကတီထောင်နိုင်ဖို့ကူညီပေးခဲ့တဲ့ကုမ္ပဏီမှာဥပဒေအတိုင်းပင်ခါခေါင်းဆောင်အနေနဲ့အချိန်ပြည့်နေပါဆက်လက်လုပ်ကင်ပေးနေဆဲဖြစ်ပါတယ်။ကိုဒုတိယအလေးထားစိတ်ဝေစားတဲ့လုပ်ငန်းကိုစောစောစီစီစတဲ့အကောင့်တွေပေါက်သေးတယ်။ဒုတိယအကြောင်းရင်းတစ်ချက်ရှိပါသေးတယ်။လူတစ်ယောက်ကအသက်ရှည်ရှည်နေဖို့မျှော်လင့်တယ်ဆိုရင်သူ့ဘဝမှာဒါမှမဟုတ်သူ့အလုံးမှာပြင်းပြင်းထန်ထန်ခါစားရမယ့်အရှုံးကိုတစ်ကြိမ်မဟုတ်တစ်ကြိမ်တော့ကြုံရမှာပါပဲ။engineer တယောက်ဆိုရင်အရင်ခြေတော်ရှိတာမှန်ပေမဲ့အသက်45နှစ်ကျော်လို့ဆိုပြီးရာသူမရတော့ပါဘူးကောလိုက်ပမောက်ခတယောက်ဆိုရင်သူ့မှာအမှန်တကယ်ရထိုက်တဲ့အရင်ချင်းရှိတာမှန်ပေမဲ့နမန်ကျော်တက္ကသိုလ်ကြီးတစ်ခုခုရဲ့ပမောက်ခရာသူကိုသူဘယ်တော့မှမရဘူးဆိုတာသူ့အသက်42နှစ်မှကလေးကသိနေပါတယ်အိတ်ထောက်ပြက်တာမျိုးဖြစ်ဖြစ်သားသမီးဆုံးရှုံးတာမျိုးဖြစ်ဖြစ်မိသားစုဝမ်းနည်းကြေကွဲစရာဖြစ်ရတွေကလည်းတစ်ကြိမ်မဟုတ်တစ်ကြိမ်ကြုံရတတ်ပါတယ်အဲ့လိုအခါမျိုးမှာဝဒနာပါရုံတက်တက်တင်မဟုတ်ပဲဒုတိယမြောက်စိတ်ဝေဒစားလုံးနေတဲ့အလုံးရှိခဲ့ရင်
ตามมาเนี่ยมาตูเร่ทูชาเร่อาจูจีซูรีกูข้าจ้าอยากลาบาลเลยไหมอาทิตย์ก็เปลี่ยวเขเร่อุปมามาปาร์เร่อินจิเนียฮะตัวลงมาตัวอัลลูอามีมุมยานายมาตีบาร์เร่ทาวิเม่ตัวเป็นมาอัลลูเย่เอเปียนบ้ามาพยายามจะเย่บันดาดอทิ้งวิลล์เดียค่ะตัวอัลลูอามีมาเร่ลูเตียวมามีตาสุบวาเปลี่ยวเขเร่มีชีชินชินายมาเร่ทาวิเม่ยี่ป้ามาป่าวเล่าชามุกเลือดชินีเตลูตุ้ดด้วยจริงเลยสิอาตายวันการุชินีเอามาบ้าไปลูอาตายวันตะกุมาเอาเงินมุยาพกาลงกูไอ้ยี่ป้าลาเร่ขามาอยู่เฉยเฉยรุชินีละฮาเลปูปูปีไอ้ยี่จีลาบาร์เร่ตะไม้จาวตะเช้ามาเอาเงินมุสุรามิโอกาได้ปีสิเคลามฮาบ่าวลูอันยาสุจีฮาตุรบวามาปูนิเมจานิเมนิตัวโยกาเลวลูအချားမျော်လေးချက်တဆုံးတရားရှိခဲ့ကြတာမဟုတ်ပါဘူးရွေ့လျားမယ်ဆိုရင်တော့အနှိမ့်ဘက်ကိုရွေ့လျားတာမျိုးပဲရှိကြပါတယ်ဘလို့ပဲဖြစ်ဖြစ်ပညာနဲ့အသက်မွေးဝမ်းကြောက်ကြတဲ့လူအတိုင်းဝိုင်းမှာကျွန်တော်တို့အားလုံးဟာအောင်မြင်မှုတစ်ခုခုကိုရဖို့မျှော်လင့်ကြပါတယ်ဒါကတော့မဖြစ်နိုင်ဘူးဆိုတာရှင်းရှင်းလင်းလင်းကြီးသိတာနေပါတယ်လူများစုအတွက်ကတော့အရှုံးမရှိဘူးဆိုရင်ဒါအကောင်းဆုံးဖြစ်နေတတ်ပါတယ်တကယ်ကတော့အောင်မြင်မှုရှိတယ်ဆိုရင်ရှုံနိုင်မှုလည်းရှိတာပါပဲဒါကြောင့်မို့တဦးချင်းစီအတွက်တော်တော်ကိုအရေးကြီးတယ်လို့တဦးချင်းစီရဲ့မိသားစုအတွက်လည်းထပ်တူအရေးကြီးတာကတော့ तू ဟာဖြစ်စီပေးနိုင်မဲ့နဲ့ပဲတခုရှိဖို့ရယ်မတူခြားနာအောင်လှောက်ဆောင်နိုင်စွာရှိဖို့ရယ်အရေးပါသူတဦးဖြစ်ဖို့ရယ်တို့ပဲဖြစ်ပါတယ်ဆိုလိုတာကတော့ဒုတိယမြောက်နဲ့ပဲတခုကိုရှာဖွေတွေ့ရှိနိုင်ဖို့ပဲဖြစ်ပါတယ်အဲ့ဒီဒုတိယမြောက်နယ်ပယ်မှာဖြစ်ဖြစ်အပြိုင်လုံနေတဲ့အသက်မွေးဝါးเจ้าမှာဖြစ်ဖြစ်လူမှုရေးလုပ်ငန်းမှာပဲဖြစ်ဖြစ်ခေါင်းဆောင်တယောက်ဖြစ်ဖို့အခွင့်အလမ်းရှိပြီးကိုယ်ကိုယ်လေးစားခါရတာနဲ့အမျှအောင်မြင်မှုလည်းရရှိနိုင်ဖို့ဖြစ်လိုပါတယ်ကိုယ်ကိုယ်ကိုယ်စီမံခန့်ခွဲမှုလုပ်တဲ့နေရာမှာတွေ့ရမယ်စိတ်ခေါ်မှုတွေဟာရိုးရိုးရှင်းရှင်းမဟုတ်ဘူးဆိုရင်တော့မှရှင်းလင်းမြင်သာတွေ့နိုင်ပါလိမ့်မယ်ထွက်ပေါ်လာတဲ့အဖြေတွေဟာလူသူ့ဘာသာပေါ်လွင်နေတာရှိတယ်လို့နုံနုံအာအကြီးလို့ပုံစံမျိုးဖြစ်နေတာလည်းရှိနေနိုင်ပါတယ်။ဒါပေမဲ့မိမိကိုယ်ကိုယ်စီမံခတ်ခွဲတဲ့အခါတအူးချင်းစီကအစ်စ်အစ်စ်တွေရှေ့ကမလောက်ခဲ့ဘူးတာတွေလောက်ဖို့လိုပါတယ်။အထူးသဖြင့်ညာနာလောက်သားတွေမှာလောက်ဖို့ပို့လိုပါတယ်။အကျိုးဆက်ကတော့ကိုကိုကိုစီမံခန့်ခွဲတဲ့နေရာမှာညာနာလောက်သားတဦးချင်းစီမှာအမှုဆောင်အရာရှိ၆တယောက်လိုသွေးခေါ်တတ်ပြုမှုတတ်ဖို့လိုပါတယ်။ဒါအပြင်ကိုကိုခိုင်းတာပဲလို့ဆိုတဲ့လက်မှုလောက်သားဘဝကနေကိုကိုကိုစီမံခန့်ခွဲမှုလုပ်ရမယ်။ညာနာလောက်သားတွေအဖြစ်ကိုပြောင်းလဲကြတဲ့အခါလူမှုအဆောက်အုံအဘက်ကစိန်ခေါ်မှုတွေကိုအကြီးအကျယ်တွေ့ရပါလိမ့်မယ်။လူအတိုင်းဝိုင်းတိုင်းလူလူမှာအထူးသဖြင့်တတိသက်ဖြစ်ချင်ကြပါတယ်ဆိုတဲ့အတိုင်းဝန်းမှာတော့မတိစိတ်ကပဲဖြစ်ဖြစ်အချက်နှစ်ခုကိုလက်ခါထားကြပါတယ်ဒါကတော့အဖွဲ့စည်းတွေကလှုပ်သားတွေထက်ပူပြီးတက်တန်းရှိကြတယ်ဆိုတာနဲ့လူတော်တော်များများဟာထားရနေစီရသွားကြတယ်ဆိုတာပါပဲဒါပေမဲ့ဒီကနေ့မှာတော့အဲ့ဒါရဲ့ဆက်ကျစ်ဘက်ကမှန်နေပါတယ်ညာနာလှုပ်သားတွေဟာအဖွဲ့စည်းတွေထက်တက်တန်ပူရှည်ကြပြီးသူတို့တွေဟာရွေ့ပြောင်းသွားလာနိုင်ကြပါတယ်။ဒါကြောင့်မို့ကိုကိုကိုစီမံခတ်ခွဲနိုင်ဖို့လိုအပ်ချက်ကလူသားတွေရဲ့အရေးအယာကိစ္စတွေမှာတော်လာရေးတရက်ကိုဖန်တီးနေပါတယ်။ဆောင်းပါအနစ်ချုပ်စိတ်ကူအနစ်ချုပ်ကျွန်တော်တို့ဟာဘယ်တော့ကမှမရဖူးတဲ့အခွင့်အလမ်းကိုရယူနိုင်မဲ့ခေတ်မှာနေထိုင်နေကြပါတယ်။မိတ်ဆွေဟာယူမန်းချက်ရှိတယ်လှုပ်ချင်ကန်ချစ်စိတ်ရှိတယ်ညံထက်မြဲတယ်ဆိုရင်မိတ်ဆွေပဲနေရာကနေစတင်ခဲ့ပြီးဖြစ်စီမိမိရွေးချယ်ထားတဲ့အသက်မွေးဝမ်းကြောင့်လုပ်ငန်းမှာမိတ်ဆွေထိတ်ဆုံးကိုရောက်ရှိနိုင်ပါတယ်ဒါပေမဲ့အခွင့်အလမ်းနဲ့အတူတာဝန်ကလည်းတွဲကပ်ပါလာပါတယ်ဒီကနေ့မှာကုမ္ပဏီတွေဟာသူတို့ညာနာလောက်သားတွေရဲ့တက်မွေးဝမ်းကြောင့်လုပ်ငန်းတွေကိုစီမံခန့်ခွဲမှုလုပ်နေမှာမဟုတ်တော့ပါဘူးဒီအစားကျွန်တော်တို့အတီးတီးဟာမိမိကိုယ်ပိုင်အမှုဆောင်အရာရှိချုပ်ဖြစ်နေကြပါပြီ။ရှင်းရှင်းကလေးပြောရရင်အလလောက်ရမဲ့လောကထဲမှာမိတ်ဆွေဟာကိုယ့်နေရာကိုကိုယ့်ပါရာကိုဖာတီးချဖွေပြီးဘယ်အချိန်မှကိုယ်ဘယ်လိုလမ်းကြောင်းပြောင်းရမလဲဆိုတာသိဖို့လိုပါတယ်။နှစ်ပေါင်း90လောက်အလလောက်ရမဲ့တက်တန်ကာလမှာအလောက်ကိုစိတ်ဝေတစားလောက်ကန်နိုင်ဖို့နဲ့
เออเรากันเนี่ยยาลากาวนี่ทั่วพุยฮะไม่สวยอปมาเวมูตีนีบาร์เลยอัตแกพอปยาเรอะยาริโกกะก้องมอมๆซอยแหน่ไนพุซุยไม่สวยหามิมิกูกูลีลีเนเนน้าเล่นไนอ๋อปิปิจีซอกลาไนพุลูบาเรไม่สวยเออภูอัตตะซออาตาเจกะบาบาเลอัตเยอะอภีไนซออาเนเจกะก็บาบาเลดาริเนทัดตุอีจีรากะรอไม่สวยบลูตินยูตะตะเลซูราเนตะชาตุริเนบลูอะลอลอตะเลซูราบาเวไม่สวยอะลีเนทาคันยูจิตตองทาเรตาพูริยารอบาริเลဘလို့လုံငါခွင်ပတ်ဝန်းကျင်မျိုးမှာမိတ်ဆွေအပြောင်မြောက်ဆုံးဖြစ်စီမှုတွေထွက်ပေါ်လာနိုင်တယ်လေအဲ့ဒီအကျိုးဆက်တွေကတော့ရှင်းလင်းမြင်သာပါတယ်မိတ်ဆွေရဲ့အာသာချက်တွေနဲ့မိမိကိုယ်တိုင်ရရှိထားတဲ့ပညာတွေကိုပေါင်းစပ်စစ်သုံးအကောင့်ထဲပုံမှာပဲမိတ်ဆွေဟာစစ်စစ်မှန်မှန်နဲ့တာရှိခံမဲ့ဒူးချုံပြောင်မြောက်မှုကိုရရှိနိုင်မှာပါအပိုင်းနေထီရောက်ထမြက်တော့အမှုဆောင်အရာရှိဖြစ်ရာလိုအပ်ချက်များที่ยอดทั้งยอดตัวมือสาวอายาชิตยาวกาดีกันเนี่ยขึ้นมาอันยาส่งตรงเสียจ้าน่าเล่นในจ้าเลยก้องสาวสุดเลยอันใดเป็นเนี่ยก้องสาวตยาวมีพิพิธมลุอับบ่าวอุปมาสุยายอเมริกาธรรมดาแฮร์รี่ทรูแมนฮาออสตักมาสุลุตยุยตาเราชิรามเข้าบ่าวดาวิเมအမေရိကပြည်ထောင်စုတမိုင်းမှာသူဟာထိရောက်ထမြက်မှုအရှိဆုံးအမှုဆောင်အရာရှိချုပ်တဦးအနေနဲ့စည်ရင်ဝင်နေပါတယ်။အလားတူကျွန်တော်ရဲ့အတိုင်ပင်ခါအသက်မွေးဝမ်းကြောင့်လှုပ်တဲ့65နှစ်လောက်မှာလက်တွဲလှုပ်ဖူးတဲ့အတော်ဆုံးစီးပွားရေးလုပ်ငန်းနဲ့ပရဟိတလုပ်ငန်းတွေကအမှုဆောင်အရာရှိချုပ်အချို့ဟာတမယိုးကြတွေ့ရတဲ့ခေါင်းဆောင်တွေမဟုတ်ပါဘူးသူတို့ရေကိုရေကိုသွေးတွေခံယူချက်တွေတံပိုးတွေအာသာချက်တွေနဲ့အာနယ်ချက်တွေကတွေ့နေကြပုံစံတွေမဟုတ်ပါဘူးသူတို့တွေထဲမှာတချို့ကပွပွလင်းလင်းပြောဆိုလောက်ကိုက်တတ်ကြပြီးတချို့ကလုံးလုံးလျက်လျက်နီးပါတကူတော့ဧကစားသမားတွေဖြစ်ပါတယ်အချို့ကြတော့ပေါ့ပေါ့ပပပြပြောရှိရှိသမားတွေဖြစ်ပြီးအချို့ကြတော့လေလိုက်လံထိတ်ချုပ်ချင်သူတွေဖြစ်ပါတယ်တချို့ကြတော့ရရရရနဲ့သဘောထားကြီးတလောက်အချို့ကြတော့ကက်စီနဲ့တူတူတက်ကြပါတယ်သူတို့အားလုံးဟာတိတိယယောက်ထက်မြင့်မြင့်ဖြစ်နေကြတာကသူတို့တွေအနေနဲ့အောက်မှာပေါ်ပြတဲ့จิตစိန်ရှစ်ချက်ကိုလိုက်နာကြလို့ဖြစ်ပါတယ်နံပါတ်၄ဘာကိုလောက်ဖို့လို့မလဲလို့သူတို့မေးကြတယ်နံပါတ်2လုံငါအသွဲဘာကားတစ်လျော်မကံမလဲလို့သူတို့မေးကြတယ်။နံပါတ်3လက်သွေးလှုပ်ဆောင်ရမယ်စီမံချက်တွေကိုသူတို့ဖော်ထုတ်ပေးကြတယ်။နံပါတ်4ချက်မတဲ့ဆုံးဖြတ်ချက်တွေအသွဲသူတို့တာဝန်ယူကြတယ်။နံပါတ်5ဆက်သွယ်ပြောကြားနိုင်ရေးကိုသူတို့တာဝန်ယူတယ်။နံပါတ်6ပြဿနာတွေထက်အခွင့်အလမ်းတွေအပေါ်မှာသူတို့အာရုံစိုက်ကြတယ်။နံပါတ်9အလုပ်ဖြစ်မဲ့အစည်းအဝေးတွေကိုကျင်းပတယ်။နံပါတ်10သူတို့ဟာငါလို့မသုံးပဲငါတို့လို့စဉ်းစားကြပါတယ်။အထက်ကဖော်ပြခဲ့တဲ့ပထမဆုံးကြည့်စင်နေရမှာမိတ်ဆွေခေါင်းဆောင်ဖြစ်နိုင်ဖို့အသိပညာတွေပါဝင်ပါတယ်။နောက်ထပ်ကြည့်စင်လေးရကတော့မိတ်ဆွေကိုအသိကနေလက်တွေ့အကျိုးရှိရှိလှုပ်စေနိုင်ဖို့အသွင်ပြောင်းပေးထားပါတယ်။နောက်ဆုံးနေ့ရက်ကတော့အဖွဲ့အစည်းကြီးတစ်ခုလုံးကိုတာဝန်ယူလို့စိတ်တာဝန်ခံလို့စိတ်တွေကိုမွေးဖွားပေးပါလိမ့်မယ်။ကိုလိုအပ်တဲ့အသိပညာတွေကိုရယူပါပထမဆုံးကြည့်စင်ကတော့ဘာတွေကိုလှုပ်ဖို့လိုအပ်တယ်လို့မေးမြန်းဖို့ဖြစ်ပါတယ်မှတ်သားထားဖို့လိုတာကတော့အဲ့ဒီမေးကိုဟာကိုကဘာကိုလှုပ်ချင်တာလဲလို့မမေးခိုင်းပါဘူးဘာကိုလှုပ်ရမလဲလို့မေးခိုင်းတာဖြစ်ပြီးအဲ့ဒီမေးခွန်းကိုလေးလေးနက်နက်ထပ်ထားတာဟာမန်နေဂျာအဖြစ်အောင်မြင်မှုရရှိဖို့အဓိကအချက်ဖြစ်နေပါတယ်ဒီမေးခိုးတွေကိုမေးဖို့ပြက်ကွက်ခဲ့မယ်ဆိုရင်လောက်တမျှအကျိုးမရှိအရာမထင်ဖြစ်သွားပါလိမ့်မယ်။1945ခုနှစ်မှာ Harry Truman သမ္မတဖြစ်လာတဲ့အခါသူကသူအင်မတန်လှုပ်ချင်ခဲ့တာကိုတိတိကျကျသိနေပါဗါ။အဲ့ဒါကတော့ဒုတိယကမ္ဘာစစ်ကြောင်းရွေးဆိုင်ခဲ့ရတဲ့သမ္မတ Roosevelt ရဲ့ New Deal လို့ခေါ်တဲ့စီးပွားရေးနဲ့လူမှုရေးပြည်ပြောင်းလဲမှုကိုအဆုံးသတ်ပေးချင်တာပါ။
ทาวิเมพาวลพลอัตเลลตูกาเมลายเดอคามาชูเมฮาไนงาชายไกซารีฮาโลวะไทซงมาทาเตเดลติไลบาเรตูกาตูอลลอยาเมเนเยริโกอซีซินตจาสุซีไลบีไนงาชายวนจีรินเนกากวยเยวนจีโรซีกาเต็งคันซาริโอซะเต็งเต็งยูไลบาเรยัลลากะรอตูฮาอเมริกาปิชาวสุเยตัมมะตะริเทมาไนงาชายไกซาริโกอจวนจินซงซอยตัวไหนเนี่ยตมตะอะภิอะติมะปุขะยะบาระยุโรปเนี่ยอาชาไตมาชิเนะคอมมูนิวาระโกมาเชซิมาไกฉะมะบีไทโชไลไนบาระดีโลเนตะกะบาลงมานิปอง90ลอซีบวายโตตัดตวออเลาะซองไปไนเคบาระอะลาตูเวเจสบวยกาเจเนเรลเอลสทรีมา CEO အဖြစ်တာဝန်ယူလိုက်တဲ့အခါမှာအလောက်တစ်ဆုံးအလောက်ဟာသူနှုတ်ကိုကရီမန်းထားတဲ့နိုင်ငံခြားမှာလုပ်ငန်းချက်ထွေဖို့ဆိုတာတိလိုက်ပါတယ်လောက်တစ်တာကတော့အမျက်တွေဘလောက်ပဲရနေနေသူတို့နဲ့အလားတူနဲ့ပဲမှာပဲနံပါတ်၁ဓမ္မမဟုတ်နံပါတ်၂ဖြစ်မနေတဲ့ GE လုပ်ငန်းတွေကိုဖယ်ရှားပစ်ဖို့ပဲဖြစ်ပါတယ်ဒီမေးခွန်းအတွက်အဖြစ်ကတော့ဘာတွေကိုလုပ်ဖို့လိုတယ်လဲဆိုတာပါပဲဒီအပြည့်ထဲမှာအရေးကြီးအရေးပေါ်ချက်ချင်းလောက်ရမယ့်အလုပ်တွေကအမြဲတမ်းတစ်ခုမကရှိနေတတ်ပါတယ်။ဒါပေမဲ့ထိရောက်ထမြက်တဲ့အမှုဆောင်အရာရှိဆိုတာကိုယ့်ရဲ့မူကိုဘယ်တော့မှလာလွဲမခံပါဘူး။သူတို့တွေဟာဖြစ်နိုင်တဲ့၍အလုပ်တစ်ခုတည်းအပေါ်မှာပဲအာရုံစိုက်ကြတယ်သူတို့တွေဟာသူတို့ရဲ့တနေ့တာအလောက်ထဲမှာအလောက်နှစ်ခုလောက်ကိုပဲရွေးချယ်ပြီးအကောင်းဆုံးလောက်ကြတဲ့လူနည်းစုတွေထဲမှာပါတယ်။ကျွန်တော်ဖြစ်တစ်ကြိမ်မှာအလောက်နှစ်ခုထဲပိုးပြီးကင်တွယ်ဖြည့်ရှင်တတ်သူထီရောက်ထမြက်တဲ့အမှုဆောင်အရာရှိတဦးတယောက်ကိုများမတွေ့ဘူးသေးဘူး။ဒါကြောင့်မို့ဘာလို့လောက်တဲ့တလဲလို့မေးမြန်းပြီးတဲ့အခါမှာထီရောက်ထမြက်တဲ့အမှုဆောင်အရာရှိဟာဦးစားပေးလောက်ရမယ်အစီအစဉ်တွေကိုချက်မှပြီးအဲ့ဒီအတိုင်းဆွဆွဲမြဲမြဲလိုက်နာအကောင့်ထဲပေါ်ပါရယ်။ CEO တယောက်အတွေ့ဦးစားပေးရမယ့်အလုပ်ဟာကုမ္ပဏီရဲ့ရည်မှန်ချက်ကိုပြန်လည်အတိတ်ပဲဖော်ဆောင်ပေးမယ့်အလုပ်ဖြစ်ရပါမယ်။ဌာနတစ်ခုရဲ့ခေါင်းဆောင်အတွက်ကတော့အဲ့ဒီဌာနရဲ့ယုံချုံနဲ့ဆက်ဆံရေးကိုပြန်လည်အတိတ်ပဲဖွင့်ဆိုပေးနိုင်ရပါမယ်။အခြားအလုပ်တွေကတော့ဘလောက်ပဲအရေးကြီးကြီးဘလောက်ပဲလှုပ်ချင်စရာကောင်းနေပေမယ့်ရွေးဆိုင်ထားလို့ရပါတယ်။ဘလူပဲဖြစ်ဖြစ်ထိတ်ဆုံးမှဦးစားပေးရမယ်။မူရင်းအလုပ်ပြီးဆုံးအောင်မြင်သွားတဲ့အခါအမှုဆောင်အရာရှိဟာမူလစည်ရင်ထဲကအမှတ်စဉ်နှစ်ပါအလုပ်ကိုအမေရိကန်ရဲ့လူသိအများဆုံးစီးဦးတို့ရဲ့စကားကိုပဲထပ်မံညီညွတ်ပြီးပြောရပါအောင်မယ်သူကိုယ်တိုင်ရေးသားတဲ့ကိုရေးအထောက်ပတ်တိထဲမှာ just wait ဟာသူကိုယ်သူ၅နှစ်တကြိမ်ဘာတွေလှုပ်ဖို့လိုလဲလို့ပြန်မေးပါတယ်အဲ့ဒီလိုမေးတိုင်းမေးတိုင်းမှာသူ့အတွက်မတူခြားနာတဲ့ဦးစားပေးအစ်တစ်ခုစီကိုတွေ့လာပါတယ်ဒါပေမဲ့ဝဲဟာနောက်ထပ်၅နှစ်အတွက်သူ့ရဲ့ဂျူပါအားထုတ်မှုတွေကိုဘယ်တော့မှစူးစိုက်ထက်တွင်ရမလဲလို့မဆုံးဖြတ်ခင်သူကိုယ်သူနောက်ထပ်မိကုံတစ်ခုမင်းကြည့်လိုက်ပါတယ်အဲ့ဒါကတော့သူကိုယ်တိုင်ဆောင်ရွက်ဖို့ရွေးချယ်ထားတဲ့အစ်စ်လျော်စုံအလုပ်တွေထဲကထိတ်စုံဦးစားပေးရမယ့်နှစ်ခုဒါမှမဟုတ်သုံးခုဟာဘာတွေလဲလို့သူကိုယ်သူမေးလိုက်ပါတယ်အဲ့နောက်မှာသူဟာအဲ့ဒီအလုပ်တွေကိုအာရုံစူးစိုက်လောက်ကြိုက်ပါတယ်။ကျန်တဲ့အလုပ်တွေကိုသူအခြားသူတွေစီလွှဲပေးလိုက်ပါတယ်။ထီရောက်ထမြဲတဲ့အမှုဆောင်အရာရှိတွေဟာသူတို့အထူးကျွမ်းကျင်တဲ့လုပ်နိုင်မဲ့အလုပ်တွေအပေါ်မှာသာအာရုံစူးစိုက်နိုင်ဖို့ကြိုးစားကြပါတယ်။လုပ်ငန်းတွေမှာထိတ်ဆုံးစီမံခန့်ခွဲသူတွေကလှုပ်တာ၊ကင်တာတော်ရင်အောင်မြင်ပြီးသူတို့တွေမလှုပ်သက်မကင်သက်ဆိုရင်မအောင်မြင်ဖြစ်တတ်ကြမှာအဲ့ဒီအမှုဆောင်အရာရှိတွေသိကြပါတယ်။ထီရောက်ထမြဲတဲ့အမှုဆောင်အရာရှိတွေရဲ့ဒုတိယမြောက်ကျင့်စဉ်ကတော့ပထမကျင့်စဉ်လိုပဲအပြစ်အဝါအရေးကြီးပါတယ်။အဲ့ဒါကတော့အခုလိုလှုပ်တာဟာလုပ်ငန်းအတွက်မှကံရက်လားလို့မေးကြည့်တာပါပဲ။အဲ့ဒါဟာပိုင်ရှင်တွေ store စင်းတို့ဝန်ထမ်းတွေသို့မဟုတ်အမှုဆောင်အရာရှိတွေအတွက်တစ်လျော်မှန်ကန်ရဲ့လမ်းလို့သူတို့မေးတာမဟုတ်ပါဘူး share ရှင်တွေဝန်ထမ်းတွေနဲ့အမှုဆောင်အရာရှိတွေဟာဆုံးဖြတ်ချက်တရားကိုထောက်ခံပေးရမှာအရေးကြီးသူတွေဖြစ်ပါတယ်အဲ့ဒီလိုမဟုတ်ဘူးဆိုရင်အခုရွေးချယ်မှုဟာအကျိုးရှိရှိဖြစ်ရအောင်ဆိုရင်
လိုက်လျောပေးရမယ့်သူတွေဖြစ်တယ်ဆိုတာသူတို့သိကြပါတယ်ရှယ်ယာဇင်းတို့ဟာရှယ်ယာရှင်တွေအတွက်တမကလုပ်ငန်းအတွက်ပါအရေးကြီးမှန်သူတို့သိကြပါတယ်ဇင်းတို့နဲ့ဝင်ငွေအချိုးကအရင်းနှီးအတွက်ကုန်ကျစရိတ်ကိုတတ်မှတ်ပေးနိုင်တယ်မဟုတ်လားဒါပေမဲ့တတ်မှတ်ချက်တရားဟာလုပ်ငန်းအတွက်မတိလျော်ဘူးဆိုရင်အကျိုးသက်ဆိုင်သူဘယ်သူအတွက်မှအဲ့ဒါတိလျော်မယ်မဟုတ်မှန်းသူတို့တွေသိကြပါဗျဒီဒုတိယမြောက်ကျစ်စင်ဟာမိသားစုပိုင်ဒါမှမဟုတ်မိသားစုစီမံခန့်ခွဲတဲ့လုပ်ငန်းကအမှုဆောင်အရာရှိတဲ့အတွက်အထူးသဖြင့်ပို့ပြီးအရေးကြီးပါတယ်ဒီလိုလုပ်ငန်းတွေကနိုင်ငံတိုင်းလိုလိုစီးပွားရေးလုပ်ငန်းတွေထဲမှာအများစုဖြစ်ပါတယ်အထူးသဖြင့်အဲ့ဒီအမှုဆောင်အရာရှိတွေကလူတွေနဲ့ဆက်လင်းတဲ့ဆုံးဖြတ်ချက်တွေကိုချမှတ်တဲ့အခါအဲ့ဒီအချက်ကပိုသက်ဆိုင်နေပါတယ်။အောင်မြင်တဲ့မိသားစုကုမ္ပဏီတစ်ခုမှဆွေမျိုးတရားဟာသူနဲ့အစ်စ်သူဆွေမျိုးမတော်ဆက်သူတွေအားလုံးထက်ပိုပြီးတိတိတသာအောင်မြင်မှုတွေရထားဖို့လိုပါတယ်။ဥပမာအားဖြင့်ဒူပွန့်ကုမ္ပဏီမှာကုမ္ပဏီကိုမိသားစုလုပ်ငန်းအဖြစ်စတင်တည်ထောင်ခဲ့တဲ့အစောပိုင်းနှစ်ကာလတွေတုန်းကထိတ်ဆုံးအစစ်မန်နေဂျာတွေအားလုံးမိသားစုဝင်တွေအဖြစ်နေခဲ့ကြပါတယ်။ကုမ္ပဏီစတင်တည်ထောင်သူတို့ရဲ့အမွေခါအမျိုးသားတွေဟာဒီလုပ်ငန်းထက်ကကုမ္ပဏီကိုတိုက်ရိုက်ဝင်ရောက်အလုပ်လုပ်ခွင့်ရှိကြပါတယ်။တိုက်ရိုက်ဝင်ရောက်ခွင့်အစစ်အပြင်မိသားစုဝင်တဦးဦးကသူနဲ့အစ်စ်တူတဲ့ကြံတဲ့ဝန်ထားတွေထဲအရေးချင်းနဲ့လှုပ်ဆောင်ချက်မှာတာတယ်လို့မိသားစုဝင်မဟုတ်သူမန်နေဂျာတွေနဲ့အဓိကဖွဲ့စည်းထားတဲ့ဘုတ်အဖွဲ့တစ်ခုကအကဲခတ်ဖြတ်ပေးတယ်။အဲ့ဒီမိသားစုဝင်ရသူတို့ရရှိကြတယ်။အဲ့ဒီစည်းမျဉ်းဥပဒေကိုအလွန်အောင်မြင်တဲ့ဗြိတိရှကုမိသားစုလုံကJ-Lines and Company ကရာစုနှစ်တစ်ခုစာလောက်ကျစ်တုံးခဲ့တယ်။အဲ့ဒီကုမ္ပဏီကဗြိတိရှအစားအသောက်ဝန်ဆောင်မှုလုပ်ငန်းနဲ့ဟိုတယ်လုပ်ငန်းတွေကိုထိတ်ဆုံးကဦးဆောင်နေစဉ်ကာလတုန်းကဖြစ်တယ်။ဒီတော့ဒီကုမ္ပဏီကြီးဟာစီးပွားရေးလုပ်ငန်းများစွာကိုပူးပေါင်းတည်ဆောက်ထားတဲ့ Corporation ကြီးတစ်ခုဖြစ်နေပါပြီ။လုံငါအတွဲဘာကတိလျော်မလဲလို့မေးရင်တော့မှန်ကန်တဲ့ဆုံးဖြတ်ချက်ရရှိဖို့အာမမခံနိုင်ပါဘူးအတော်ဆုံးအထက်ဆုံးအမှုဆောင်အရာရှိဆိုတာလေလူသားပဲဖြစ်တာမို့အမားရွေးတို့ဘက်လိုက်တာတို့မကင်းတတ်ပါဘူးဒါပေမဲ့အသက်ကပြောခဲ့တဲ့မင်းကိုကိုမမေးပဲပြက်ကွက်မယ်ဆိုရင်ဆုံးဖြတ်ချက်အမားကိုချမှတ်နိုင်ဖို့ကတော့တေချာပေါက်မလွဲပါဘူးလက်တွေလုံမဲ့စီမံချက်တွေကိုချရေးပါအမှုဆောင်အရာရှိတွေဟာလက်တွေလောက်ရတဲ့သူတွေပါသူတို့ဟာအကောင့်ထယ်ဖော်ရမယ်အသိပညာဆိုတာအဲ့ဒါကိုအမှုဆောင်အရာရှိတွေကလက်တွေအဖြစ်အသွင်ပြောင်းလဲမလုပ်နိုင်သေးရင်အတုံးမဝင်ပါဘူးဒါပေမဲ့အဲ့ဒါတွေကိုလက်တွေအဖြစ်အသွင်မပြောင်းခင်မှာအမှုဆောင်အရာရှိကသူလောက်ရမယ့်အလုပ်လမ်းကြောင်းကိုစီမံချက်ချဖို့လိုအပ်ပါတယ်မျိုးမှန်းထားတဲ့ရလတွေဖြစ်လာနိုင်ခြေရှိတဲ့အကတ်သက်တွေအနာဂတ်မှာပြင်ဆင်ရတာတွေပြန်လည်ဆန်းစစ်ရမှာတွေဖြစ်လာနိုင်ခြေအကျိုးဆက်တွေစသည်ဖြင့်သူ့အချိန်ဘလို့ခွဲဝေအသုံးချမလဲလို့သူကြိုတင်စဉ်းစားဖို့လိုပါတယ်ပထမဆုံးအနေနဲ့အမှုဆောင်အရာရှိဟာသူလိုချင်တဲ့ရလတ်ကိုရှင်းရှင်းလင်းလင်းသိမြင်ရအောင်နောင်လာမဲ့ဆက်ရှစ်လာဒါမှမဟုတ်နှစ်နှစ်အတွင်းမှာငှစီရနေဘာတွေဖြစ်စီပေးနိုင်မလဲလို့လုပ်ငန်းကမျှော်လင့်နိုင်မလဲဘလို့ရလတ်တွေထလာအောင်ငါမြုံနာဆောင်ရွက်တဲ့လေအပီးတက်ရမယ့်နေ့ကဘယ်နေ့ဖြစ်မလဲလို့မေးရမှာဖြစ်ပါတယ်အဲ့ဒီနောက်မှာသူဟာလုံငါလောက်တဲ့အခါဖြစ်ပေါ်လာနိုင်တဲ့အကတ်သက်တွေကိုစဉ်းစားထားရပါမယ်ဒီလိုအလောက်လောက်တယ်ဆိုတာကိုကြည့်တိုက်ခံတဲ့ကိုက်ညီရဲ့လားဒါဟိုအဖွဲ့အစည်းအတွင်းမှာလက်ခံနိုင်မလားဥပဒေနဲ့ရောညီညွတ်ရဲ့လားအဖွဲ့အစည်းရဲ့ရည်ရွယ်ချက်ရည်မှန်းချက်တန်ဖိုးတွေမူဝါဒတွေနဲ့ရောလိုက်လျောညီထွေရှိပါမလားမှန်တယ်လို့ရလာတဲ့အဖြေတွေဟာကိုလှုပ်တဲ့လှုပ်ရက်ကအကျိုးရှိနိုင်တယ်လို့အာမမခံနိုင်ပါဘူးဒါပေမဲ့အဲ့ဒီကတ်သက်ချက်တွေကိုချိုးဖောက်တယ်ဆိုရင်တော့အမားရင်လည်းဖြစ်မှာအကျိုးမဲ့လည်းဖြစ်မှာကတော့တေချာတလောက်ပါပဲလက်တွေ့စီမံချက်ဟာကိုကအလုပ်ကိုလုပ်ဖို့ကတိပေးထားတယ်ဆိုတာထက်ရည်ရွယ်ချက်ကိုဖော်ထုတ်ပြောဆိုချက်ပဲပိုဖြစ်နိုင်ပါတယ်အဲ့ဒီစီမံချက်ကကို့အတွက်အချုံနောက်လို့ပြန်မဖြစ်နေသင့်ပါဘူး
เอาเมียมุดโคเชสีกันเนี่ยขึ้นแล้วหน่วยกูพันธีเป็นเนรามูเราเงาสีมาชักกูเลยมาจากข้างหน้าเปลี่ยนเล็บเปลี่ยนเส้นติดปากเลยเอชงเนี่ยจังได้มาเลยเปลี่ยนเล็บเปลี่ยนเส้นยามาพี่ปากเลยเราเงาป้าวันเจม่าสีกว่าธรรมเนี่ยอธุติเพื่อเล่างานเทกาลูเรเน่เซลินลายิอับยองเล็บพี่ปอลาได้มาเลยอริลูเวเล่าอย่าว่าเมื่ออริลูอับยองเล็บพี่ปอลาได้อริอับยองเล็บกาสิมาเชกูเปลี่ยนส่วนยีส่วนเปว่าลูต้องสูนิจาวาเร่ชายีทาร์สิมาเชดุฮาลูอัตลูพี่เปลี่ยนเปล่าเล่นในบุมีอมันเปลี่ยนสินทายาวาเร่ถ้าอับยองเล่างานสิมาเชเทมาปอดลาเรยันละดุฮามีอมันเชดุเนกันยิมูชิมิชิเปลี่ยนเลยสีเสื้อสันเนตคู่กูพันตียีเสทวาปุลูอับบาร์เร่ที่เอาเทมเย่เร่มูซาอายาชิดุฮาตุรุเย่เล่างานสิมาเชดุมาเอริลูเปลี่ยนเลยสีเสื้อสันเนนมิโอลากูทัตตาลิชิบาร์เร่ปฐมมาเปลี่ยนเลยสีเสมุกูสีมาเช็คกาลาตัวเวลเรายาวยิ่งปิวเล่าปาร์เรอุมาอาพีกูลาเล่าจาร์เรอขามามาดูที่ยาเปลี่ยนเลยสีมาสีเสมุกูโรน่าท้าสีมาเช็คกูไม่ยิ่งสวยเข็งอากูเล่างาอสังตัดเรอขามาปิวเล่าปาร์เรน้าสาวนี่ในการอ่ะเอริลตุยเล่างานสิมาเจฮะอมุสาวยาชีเย่เฉิงกูสิมังก็เขเรอขามาเฉิงฮะพิจิตรปาร์เรเฉิงสุราอมุสาวยาชีเย่ชาปาซงเน่ตั้มโบอาชีสาวเอเยี่ยมีพิปาร์เรท่าพี่อโซยาเล่างานรีพิพีปุกลิกาเล่างานรีพิพีปราฮิตาเล่างานเวพิพีอพยศรีอาลฮาปิงกูตบว่ากูกะเฉิงเพียงนี่จะดูรีพิปาร์เรอมุสาวยาชีกะตู้เย่เฉิงนี่กูเป็นลูปังชาโตซวยเมลูพบยาทารามาปาวาอูดาโซยิและตุยเล่างานสีมาเชสุราเลอาต้องมาวิ่งเจ้าตัดตีจะลาบาลัยเมนโปเลียนเปียกราชิบาร์เรมาเอาเงินเนสป่วยดีฮะสีมาเชนเนอญีไล่ปะอากาศเทมาพอลูพิยาลาเรนโปเลียกูไรฮาเลตูไต่เมสป่วยได้กูตูมาไต่เขมาบูเช่าดีเทปูปีอัติไซตัวเซตัวเชสีมาชั่มาตักเขปาร์เรเลตุยเล่างานสิมาเจฮาเมชิยินอมุสาวยาชิฮาอพิเพริเยอเจนตาเบพิบาลัยเมอพิเพริเยพิตวาเรอคาสิมาเจอตายพิเคเยลาลุเปียนเลสีเสมุเมชิวุสุยินอมุสาวยาชิฮาเบอพิเพริเยการออเยปาตเลเบอพิเพริเยการอสุรัญญาราเรตะตะเบเลลุตุโรตีไนมามะฮอตอบาวุเลตุยเล่าสามาอมุสาวอายาชีริฮาสิมาเชริโกเลตุยเลายาปูอัตวินเปียงยาเรอคามาซอพยาเจฉะมายาราริဆက်တွေညိနိုင်ဆောင်ရရတာတွေအခွင့်လန်းတွေပြဿနာတွေနဲ့ဆက်ကျင်ဖဲနဲ့အစည်းအဝေးတွေကိုတီးခြားအလေးထားစဉ်းစားပေးဖို့လိုအပ်ပါတယ်ကျွန်တော်အဲ့ဒီအချက်တွေကိုတစ်ချက်ချင်းစီစဉ်းစားပြပါမယ်ဆုံးဖြတ်ချက်များအတွေ့အော်ယူပါအောက်ပါဖော်ပြထားတဲ့အချက်တွေကိုလူတွေမသိသေးပဲဆုံးဖြတ်ချက်တရားမချမှတ်သေးပါဘူးဆုံးဖြတ်ချက်ကိုအကောင့်ထဲပေါ်တဲ့အခါတော်ဝန်ခံမဲ့သူရဲ့နာမည်အပီးတက်ရမဲ့ကာလာအဆိုပါဆုံးဖြတ်ချက်ကြောင့်အကျိုးတက်ရောက်မှုရှိသွားမဲ့သူတို့ရဲ့နာမည်တို့သူတို့ကဆုံးဖြတ်ချက်ကိုသိရှိခြင်းနားလည်ခြင်းအတည်ပြုခြင်းကိုပြုလုပ်နိုင်ရာအနိုင်ဆုံးအားဖြင့်ဆုံးဖြတ်ချက်ကိုပြင်းပြင်းထန်ထန်ကပ်ကွက်ခြင်းမပြုစေရာအကယ်၍၎င်းတို့အနေနဲ့ရင်းဆုံးဖြတ်ချက်နှင့်တိုက်ရိုက်အကျိုးသက်ရောက်မှုမခါစားရစေကမူဆုံးဖြတ်ချက်ကိုအကြောင်းကြားပေးရမည့်သူတို့၏အမိများအထက်ကအခြေခံအချက်တွေကိုမလွမ်းခြုံမိတာကြောင့်ဒုက္ခရောက်သွားတဲ့အဖွဲ့အစည်းတော်တော်များများရဲ့ဆုံးဖြတ်ချက်အရေးအတွက်ဟာအော်အော်စရာကောင်းလောက်အောင်များနေခဲ့ပါတယ်ကျွန်တော်စီမအလောက်အလာတဲ့ဖောက်တဲ့တယောက်ဟာလွန်ခဲ့တဲ့နှစ်30လောက်တုန်းကအလေအမြာကြီးထွားလာတဲ့ဂျပန်နိုင်ငံဈေးကွက်ထဲမှာခေါင်းဆောင်နေရကနေပျောက်ကွယ်သွားခဲ့ဖူးပါတယ်အကြောင်းရင်းကတော့ဂျပန်ပတ္တနာတိတယောက်နဲ့ဖက်ဆက်လုပ်ငန်းလုပ်ဖို့ဆုံးဖြတ်ခဲ့ပါတယ်အဲ့ဒီနောက်အဝယ်ကိုယ်စားလှယ်တော်တွေကိုစံချိန်စံညွှန်းအနေနဲ့သုံးဖို့ပေနဲ့ပေါင်ဗီတီရှားစနေအစာမီတာနဲ့ကီလိုဂရမ်ကိုmetric စနစ်ကိုပတ္တနာကအတိတ်ပဲဖွင့်ဆိုဖော်ပြထားပေမယ့်အဝယ်တော်ကိုယ်စားလှယ်တွေကို
บบกะอจาวเบบกะมาอจาวมาจาเบชิชิเลเลมาพบยาทาวาอูเบรูกะมาเอริตะเดสกากูเซมปุเคจารอซงชอเรอทีผิดตวาเคยาบาเรซงเพชเชรีกูอฉัยกาละอไลเปียนเลซีเซยาราเลอะยีจีลาบาเรเอริลูอะเตอฉาซาวเยเมซูเรอจาวตะโบตุญีเชโรงงานซิงกะเดกาจูติพบยาทายามาบาအဲ့ဒီနည်းနဲ့ဆိုရင်အမှန်တကယ်နစ်နာဆုံးရှုံးမှုတွေမဖြစ်ခင်ခန့်ညံ့ညံ့ဆုံးဖြတ်ချက်တွေကိုကြိုတင်ပြည့်စင်နိုင်ခဲ့ပါလိမ့်မယ်။အဲ့ဒီလိုပြန်လည်သုံးသပ်ချက်တွေဟာရက်လက်တွေကနေဆုံးဖြတ်ချက်ရဲ့နောက်ွယ်ကထင်မြင်ယူဆချက်တွေအထိဘယ်အရာတွေတွေ့မဆိုလွမ်းခြုံနိုင်ပါတယ်။အဲ့ဒီလိုပြန်လည်သုံးသပ်ချက်ဟာဆုံးဖြတ်ချက်တွေအားလုံးအနက်ကအရေးပါဆုံးနဲ့အခက်ခဲဆုံးတစ်ချက်ဖြစ်တဲ့ဝန်ထားခတ်ထားရင်းနဲ့ရာသူတုံးမြင့်ရင်းမှလည်းအထူးသဖြင့်အရေးပါလာပါတယ်။လူတွေနဲ့ဆက်လေးလို့ချက်မတဲ့ဆုံးဖြတ်ချက်တွေကိုလိလာဆန်းစစ်ကြည့်တဲ့အခါအဲ့ဒါလိုရွေးချယ်မှုတွေအနေနဲ့၃ပုံ၃ပုံလောက်ကပဲအမှန်တကယ်အောင်မြင်မှုရှိခဲ့ကြကြောင်းတွေ့ရပါတယ်။ကြံ၃ပုံ၃ပုံကအောင်မြင်တာလည်းမဟုတ်ဆုံးရှုံးတာလည်းမဟုတ်တဲ့တရေကြတဲ့ဆုံးဖြတ်ချက်တွေဖြစ်နေပါတယ်။ကြံတဲ့၃ပုံ၃ပုံကလုံးလုံးလျက်လျက်ကိုချုံနှိမ့်မှုတွေဖြစ်နေပါတယ်။ထီရောက်ထမြက်တဲ့အမှုဆောင်အရာရှိတွေဟာဒါကိုတိတဲ့အတွေ့လူတွေနဲ့ဆက်လင်းတဲ့ဆုံးဖြတ်ချက်တွေရဲ့ရက်လက်ကို6လကနေ9လလောက်ကြာတဲ့အခါမှာပြန်လည်ဆန်းစစ်ကြပါတယ်။ဆုံးဖြတ်ချက်တရဟာလူချင်းတဲ့ရက်လက်တခုမဖြစ်ပေါ်ခဲ့ကြအောင်သူတို့တွေးရှိပြီးဆိုရင်အဲ့ဒီပုံကိုဟာမစွမ်းဆောင်နိုင်ခဲ့ဘူးလို့သူတို့သုံးသပ်ချက်မချဘူး။အဲ့ဒီအစားသူတို့ကိုယ်တိုင်ကသာအမားလောက်ခဲ့တယ်လို့သုံးသပ်ပါတယ်။စီမံခတ်ခွဲမှုကောင်းတဲ့လုပ်ငန်းတစ်ခုထဲမှာအလုပ်သစ်တနေရာမှာလူတွေအထူးသဖြင့်ရာသူတို့ခံရပြီးတဲ့အခါမအောင်မြင်ဘူးဆိုရင်အဲ့ဒီလူကိုအပြစ်တင်မရဘူးလို့နားလည်အတိမတ်ပြုထားပါတယ်လုပ်ငန်းစွမ်းဆောင်ရည်မရှိတဲ့သူတွေကိုအရေးကြီးတဲ့နေရာမှာဆက်ထားမယ်ဆိုရင်အမှုဆောင်အရာရှိတဲ့အနေနဲ့သူတို့အဖွဲ့အစည်းကိုရောသူတို့ရဲ့လှုပ်ဖော်ကြိုက်ဖဲလှုပ်သားတွေကိုပါမငဲ့ညာရရောက်တတ်ပါတယ်သူတို့တွေမစွမ်းဆောင်နိုင်တာဟာသူတို့အပြည့်အကြောင်းလို့မပြောနိုင်ပါဘူး။ဒါပေမဲ့သူတို့ကိုဖယ်ရှားပစ်ဖို့တော့လိုပါတယ်။အလောက်တက်မှာအောင်မြင်မှုမရတဲ့သူတွေကိုသူတို့အရင်အစ်စ်နဲ့အရင်လစာရမယ့်အလောက်ကိုပြတ်သွားမလားလို့ရွေးချယ်ခဲ့ပေးတဲ့ပါတယ်။အဲ့ဒီလိုရွေးချယ်ခွင့်ကိုစစ်တုံးတာအတော်တော့ရှားပါတယ်။ဒါပေမဲ့အ ਨੇ ဆုံးတော့သူတို့အလောက်ရှင်တွေဟာအမေရိကန်ကုမ္ပဏီကြီးတွေဖြစ်နေကြတဲ့အခါစီးမြင်တရက်အနေနဲ့သူ့အလူအလျောက်အလောက်ထွက်သွားကြပါတယ်။ဒါပေမဲ့အဲ့ဒီလိုရွေးချယ်ခွင့်ထားရှိခြင်းဟာအလွန်ထိရောက်တဲ့အကျိုးကျေးဇူးရှိပါတယ်။အဲ့ဒါကတော့လူတွေကိုအေးအေးတက်တာဘေးကင်းရန်ကင်းလုပ်နေရတဲ့အလုပ်တွေကိုစွပ်ပြီးစွတ်စားရမယ့်အလုပ်တွေစီပြောင်း၍လုပ်ကင်ဖို့တွန်းအားဖြစ်သွားစေပါတယ်။အဖွဲ့အစည်းတစ်ခုရဲ့လုပ်ငန်းစွမ်းဆောင်ရည်ဟာဝန်ထမ်းတွေကအဲ့ဒီလိုအခွင့်အရေးမျိုးကိုလူလူလာလာလှုပ်ချင်စိတ်ရှိမှုအပေါ်မှာအများကြီးမူတည်ပါတယ်။ဆုံးဖြတ်ချက်ကိုစနစ်တကျပြန်လည်သုံးသပ်မှုပြုလုပ်တာဟာမိမိကိုယ်ကိုဖွံ့ဖြိုးတိုးတက်မှုအတွက်လည်းအလွန်စွာအားကြီးတဲ့လက်နက်ကိရိယာတစ်ခုဖြစ်နိုင်ပါတယ်။ဆုံးဖြတ်ချက်တရားရည်ရက်လက်ကိုမျှော်မှန်းချက်တွေနဲ့နိုင်ရှည်စီစီကြည့်လိုက်တဲ့အခါဆိုရင်အမှုဆောင်အရာရှိတွေအဖို့သူတို့ရဲ့အားသာချက်တွေကဘာတွေလဲ။ဘယ်နေရာတွေသူတို့ဖွံ့ဖြိုးတိုးတက်ဖို့လိုတယ်။ဘယ်နေရာတွေမှာတော့သူတို့ဟာအသိပညာဒါမှမဟုတ်တတိယအချက်လက်တွေလိုအပ်နေလဲဆိုတာကိုပြတ်နေပါတယ်။သူတို့ဟာဘက်လိုက်မှုတွေရှိနေရင်လဲအဲ့ဒါကပြပါတယ်။သူတို့ဟာအလောက်ထဲမှာလူမှန်နေရာမှာချထားမပေးခဲ့တာကြောင့်သူတို့ရဲ့ဆုံးဖြတ်ချက်တွေဟာရလက်တွေမဖြစ်ပေါ်ခဲ့ကြအောင်များတော့အပြင်အဲ့လိုပြန်လာစစ်ဆင်မှုတွေပြနေပါတယ်။လူတော်တွေကိုနေရာမှာမှချက်တာပေးဖို့ဆိုတာလေအင်မတန်အရေးကြီးလာတယ်လို့ခက်လေခက်ခဲလာတာမို့အမှုဆောင်အရာရှိတော်တော်များများလွဲမှာလုံမိတတ်ကြပါတယ်။အဲ့ဒီမှာအကြောင်းတစ်ချက်ကတော့အတော်ဆုံးလူတွေဟာသူ့ဟန်နဲ့သူအလုံများနေကြတာလည်းပါပါတယ်။ဆုံးဖြတ်ချက်ကိုစနစ်တကျပြန်လည်သုံးသပ်မှုပြုလုပ်တဲ့အခါအမှုဆောင်အရာရှိတွေကိုသူတို့ကိုယ်တိုင်ရဲ့အားနည်းချက်တွေပေါ်ထုတ်ပြသနိုင်ပါတယ်။အထူးသဖြင့်သူတို့တွေအရင်အချင်းမပြည့်စုံတဲ့နယ်ပယ်တွေမှာပိုပြနိုင်ပါတယ်။
ทัดแทมเย่เย่อมุสาวยาชีรีการ์โรตูโรมาจวนจินเน่เนเป็นเนสเซลินปีส่งพิจเจมาชาตลุเวียวสุสาวเยรามิโอเล่มาเล่าเปล่าตูโรอ่ะกูจะเล่าใครมาเร่ลูไรลูไรมาเอลูอาเนเรเนเป็นริชิตาบาร์เร่อายายามาปาร์มีปาร์เร่อมุสาวยาชีสุรามิโอเล่เบม่ามาเมชินายบาวูสาวพิจเจชมาราเนสเซลินปีอเมียสุสุยนิจาร์เร่อค่ะซีเนียอมุสาวยาชีริกาเบส่งพิจเจชมาไนเน่ดามามหงซีเนียอมุสาวยาชีริเยส่งพิจเจกาเบอีเย่ปาร์เร่ลมาอยู่นิจาบาร์เร่ดาฮาลงอันเดียจีมาเร่มาเย่มุตุคูบาส่งเช็คเจอเลยฮะโปรเฟชชั่นเนี่ยป่าวเองพิเศษไปดูเลยแต่อู้เชิงการซาลูชิดากันเนี่ยจีจะไปดูเลยที่อพยพสิ่งเสียตายมาช้ามาไปในจ้าบาร์เลยอะไรลูเส้นในไปมาช้ามาอย่าเร่ส่งเช็คเจอเลยฮะอธิปัญญากูเจคายาเร่อพยพสิ่งเรื่องมาลุงกูยี่จีบาร์เลยยานน่าเล่าตาเรื่องฮะตูรู้อธูจวนจียานเนเปรย์อุบมาอคุณสีจะเชื่อสายกิจการเรามาตามตูรีเถอปุ่ติเรลมาอยู่ใจอาบาร์เรถ้าจะมูตูรู้เย่ส่งพิจารณาหาคอมมิชชั่นคู่อพมาจูเตยามูจีมาในบาร์เรส่งพิจารณาด้วยมามังกากาชาในผู้สุรากาเล่างาเสตัยเสตัยตัวอดีกาลูอเดจวนจิมูเบปีบาร์เรอธิปัญญาริกูเฉยขาเรอพอสีเรมาส่งพิจเจมัมมังกกันชาโพลูอาจาวลูไรลูไรกูปุ๊บปุ๊บลิลิเปียเปียตาตาติงจาเปียมาพิบาร์เรสัตว์เปียวสุพูตาวอยู่ไรปะที่เอาทำเนี่ยเตอมุสาวยาชีริฮาตุโรเย่เล่างานสีมาเฉริกูโยตุโรเย่ตัดดีเล่างานลูอัจฉริกูปะกังกังจีน่าเลพูจูซาอาทุตตะจาบาร์เรอทุตเพียตุโรเยสีมันฉริกูมยาวีปีเรอปีเล่างานขวัญเทมาตุโรเยอัจฉริเลอาลองรีสีกันเนมัจฉริต้องขันตะจาบาร์เรแต่จริงเทมาเวตุโรเยอัลกูปีมยาวเอาเล่าพูยามาลูอัจฉริตัดเฉลี่ยหาบาร์เรเลลูไรลูไรติเอาเล่าจาบาร์เรและเอาข่าวลุรียาเนบอสิโกแต่ลาเรตเตอเฉลี่ยมีกาตาเมียรออาพีอายุสุสัยมูอาขายาสูบพี่ป่าเรดาวเมอมุสาวยาชีเรฮาตุรุเนอเซตุรุเนอแทลูจีเรสิกาเนลูเอเรตเตอเฉลี่ยเรโกตันตูทาบีเอลีเปโฟลูอาป่าเรท่าวกัว38มาทวีเคเรเชสตาบานเนสเยอมุสาวยาชีอีเล่างานสาวตามยาสุเรกันเวสาวจีซูจ้าอพยศีรีตัวมาตูตูปองซีมูโกพิศีราฮาไปใส่มูดามามหาไม่เจ้ามหาเบแต่เดี๋ยวเฉลี่ยเจ้าเบพิเดลูจโนโรอาลงตีจ้าปีตาบาถ้าเรามาอมุสาวยาชีตตอมยมยาหาแต่เดี๋ยวเฉลี่ยเนี่ยเอรารีกูซีซีเอาเล่าพูยาเอรีแต่เดี๋ยวเฉลี่ยสายยาทุจวนจิมมุเย่ตาวเว็บเชเรลูไม่อยู่จ้าบาร์เรอจูสักการ์โรตูรู้สีมาตูรู้อตัวกูรู้เลยมันรู้อ่ะตูรู้เลยอตัวมันช้าไหนเลยแต่เดี๋ยวเฉลี่ยดีตาเรฮะตบงตบงจีพี่เนี่ยบาร์เรตูรู้อตัวแต่เกลูอะไรแต่เดี๋ยวจ้าโรเนเน่เล่าเปย์ยาบาร์เรดิพยาธนาตัวเอกาวซงพิชินิกาโรอมุสาวยาชีได้หาตูลูอัตเตตะดิเฉลเรโกตีชีทุพโพนายาบาเมดาโกยาออตองยาบาเมเมยะเมชีตองอาเปปีตองซูยาบาเมอควิลันฤอปอมาอายุไซปาแท้ๆเมี้ยนๆเนตอเรอมุสาวยาชีฤหาปยาธนาฤอปอมาอซาอควิลันฤอปอมาอายุซูไซจาบาเรปยาธนาฤโกไกนตวยผีชิยะเมสุราเลแม่นมาเรตะเพ็ดสีเลปีกอซออ่อเถทูแท้ทาลุมาเมย่าราดาใบเมปยาธนาโอเบลောက်เบผีชินโพโลอัลโลอาเอริปยาธนาผีชินนากะเนยัลละมะถั่วบาวูปยาธนาโกผีชินเยซงชုံนิ่นนามุโกกากวยเปเดอขွင့်ลันฤอปอมาอต้องชะตะเยนอยัลละฤถั่วลาบาเดอะหราอาลုံแท้ปูรากะที่ยอกทะเมเรอมุสาอะยาชิฤหาฉิงช่องมูโลมะเมนเบอขွင့်ลันโลตบอปอกทาจาบาเดသူတို့တွေဟာကော်ပိုရေးရှင်းရဲ့အသွင်းမှာရောအပြင်မှာပါအပြောင်းလဲတွေကိုစနစ်တကျကြီးရှုလေ့လာပြီးအဲ့ဒီအပြောင်းလဲတွေကနေငါတို့လုပ်ငန်းအတွက်အခွင့်အလမ်းဖြစ်အောင်ဘလို့အမျက်ထုတ်ယူနိုင်မလဲလို့မိသက်ကြပါတယ်အထူးသဖြင့်အမှုဆောင်အရာရှိတွေဟာအောက်မှာဖော်ပြတဲ့အခြေအနေ5မျိုးကနေအခွင့်အလမ်းတွေကိုမွေနောက်ရှာဖွေကြည့်ကြပါတယ်နံပါတ်3
ชมใจนี่เลยเล่างานเนี่ยเปเทมาแต่มั่มเขาอลาตุโลกะเทมาตุโรกูไปเล่างานเทกาเมียวเล่มาทาเรเอาเมียมูแต่มั่มเขาชาวเนมูกว่าชาเชนับันนี้สีกวยเล่างานสีเท่ากับแต่มั่มเขาวันสามมูเนี่ยสั่งเลี้ยปีและชีชินี่เลยเช่นนี้เนี่ยน้องพี่ปอลานายแม่จากากว่าชาเชอุปมาสักกูอยากสูขุนเนี่ยตัวสักกูเท่าเล่าเย่เล่างานกันในลู่อะไรพี่พายาชิปูแต่เป็นแต่เป็นนายเสียใครน้องอุปมาเวอตงชาปีจันเนี่ยกูเสียใครน้องกันเนี่ยพี่นายเชื่อชีเราเล่าว่าเลี้ยลูกแค่จ่าเลยเราว่าเลือดชูเขียดตัวเอร่าเรอลาฮัตตาพิเคบูเรนับต่อเล่างานในเปอตัวเมพิพีอาจารย์ก้าเวพิพีอลาดูเล่างานโลกามาเวพิพีเล่างานสิทอกโก้ดามามะโฮวงสามูเรมาตีทวีพันตีมูเรปอลาเชนับต่อเล่างานในเปตีสาวปงเนมาเกตินตีสาวปงอไปมาอาจารย์เลรีพิชเชนับต่องาเก่งกันนะเสียงเสียงมีนับต่อชาวใส่เนื้อตัวท่าคายุเชตั้มบูมีอันยิ่งชุดเท่ามีใส่ขันซามูตัวมะโฮอาจจะเป็นมีด้วยอย่างเลพิปอมูมีนับข้ออาทิตย์ปีนี้อาทิตย์ต้องมาหานี้ปีนี้อาทิตย์ที่เอาทำเยอะมุ่งสาวยาชีเรฮาเจตนาเรียนในอคุณหลังกูมาล้วนมือตัวยาเอาทิ้งโชคไก่ท่านไหนจ่าเรย์ย่ารออาพีกงมณีอันย่าสุเย่ล่าสีเอาเช่าเย่อพวยสิงคาซาเรย์ปฐมาสงสามเยนามาอธิการจ่าเรย์เจตนาเรียกูเสียงพิสูพบยาเลชิจ่าเรย์อามันตะเกะกาปฐมาสามเยนามาอคุณหลังหนุ่ยกูเสียงชาพบยาปีดุติยาสามเยนากูเจตนาเรียกพบยาผู้ฉันท้าติดเตะจีเจเรย์เบดูข้ามโยยาวมามาเฮาเย่อากุญแจหน่วยกู้ฉันสิบปีติดติดชะชะสวยหน่วยลุ่มปีมาเชียเอาเช่าเย่ไปใส่ยาสีวิริมาเจตนาเรียวมาสวยหน่วยติดป่าววันท้ายเรียวเนี่ยชะท้ายอาคามาเลอากุญแจกู้เวชชูปีสินซาลาฮาเย่จีเรชุดเท่าแต่ยาพิบปาร์เรที่ยาวทำเนี่ยเรอมุสาวยาชีริฮาตุรุเย่อากงโซลูเรียวเจตนาเรียวพิชิงไคเมอซาอากุญแจหน่วยทุ่นลาเอาเนี่ยชะปีติดป่าเรวันท้ายเรียวอากุญแจตัวเนี่ยชะท้านไอพูน่าวโซนิการอเอาเช่าเย่อพ่อเทมาป่าเรอพ่อเวอตีตีกูเช่าลาตเจียงลาวเสียงเสียนักคู่พิสูไคโพวาเวปฐมาเสียงกาเล่างานตะคู่เล่าตัวยาชีนายแม่อากุญแจหน่วยพิบีอพ่อเอซีตะคู่เล่ามาก้าวสู่สวรรค์สาวเยี่ยมสิ่งลุลีเยสิ่งไม่พิบาร์เออะไรก็สวยงามปีเดียกข้าใจกูเล็ดเทมามูเยสิ่งนักท้าชีบาอตโต้จงลุลีโออะก้าวสู่อักขุยรินเนชินตัวชามาไลบาจะปานายงามาสุลุชีดิโลนีเนตัวเพื่อตาวชาจินฮาคอร์ปอเรชั่นจีริมาพิบีอัศวยาธานาริมาพิบีลุสวาอัยเอมีเนียชาทายเล่างานจีตะคู่ลูตะโบเป่าถาเรไอริจิสินฮาจะปนงานซีบอยเล่างานเยอาตาเชเนโตเชตะคู่พี่เดอาเล่าพี่แม่ซีเวรีโอจิมป้าบ้าอันยันตาโซสวาอาทำเนื้อโซเนยิ้มบัวพวยพี่เล่าเรที่ยาวทำเนื้อมุอชีโซอสุยาปายกามาเฮาเดอมูสาวอายาชีฮาดูเตียกบ้าเสอตุยอเมริกาปีทาวซูมาเนไอริเนนเอาปายเรมาปอเข้าผู้ดูตัวอุชิบาร์เลยตัวฮาอเมริกาธรรมดาอันยาอันยาโกอาจารย์เปียตัวพี่ปีนิวยอร์กาโรแมนแคทเลปพี่อาจารย์จีเกฟรานซิสกาดินเนสเปมีพี่ปาร์เลยสเปมีนิวยอร์กเดต้าพี่อาจารย์เนมีกูเอาชอบผู้ตาวอยู่ไล่เดอคาบันนางเวรีเดวาลีขายารมลุพี่ปีล้นล้นเลียเลียกูใส่ยอไอ้หน้าไปตุเนียกูสักคันตุกาโรอเมริกาแคทอลิกคริยาตัตนามะกองสาวอภิเษกูยาชีไลปาร์เรสเปมีมาจากคณะเปียวผู้ราชีบาร์เรตุไอ้มันนี่ได้เชิญเรามาตอนนี้กูนึกใจแต่ใจกูนึกสังหามนี่ละแต่ยาวเทนี่เด้มันเนี่ยอยากท่าเรือตะเจงเนี่ยย่านี่ไปพยายามวูบยูปีโลอยากมาเวียนมีตะเจงด้วยพี่เด้จ่าเรื่องเชนเรมาตัวฮาลูเรเนี่ยสีเวทคุกคุกเล่าเนี่ยตาบาร์เร่มันเนี่ยสาเรื่องเชนมาก็ตะเล่อพ่อสีเรเนี่ยตัวยาปีย่านี่สาเย็นน่าอพ่อสีเรเนี่ยอพ่อสีเวกูส่งตายาบาร์เร่
ทตันอมุสาอยาชีริมาราคาทอลิกคริยาไกชอพระองค์จิตบาลาอสีเวริเนนาวไปมีมณีตปาวอมุสาอยาชีริเนเยอเลาเลาเตอฉิงโกลิลาสันสิมูปิลุเตอะคาไดอเงรันอมุสาอยาชีริเนโปรเฟชันเนลมาราวมาอฉาลูริเนอตูชิเนเดอฉิงมาเรลุตวยยาบาเรดาฮาตะเกรอตูรุเยตะเนตาอเลาฉิงทะวะจ่อจ่อลောက်มาอสีเวตะมิ้วมิ้วโกตะเนยาတဲ့တဘောပါပဲအဲ့ဒီလိုအစည်းအဝေးမတက်ရပဲကင်းလို့ခွေရသူတွေဟာဝါရည်သူတေသနာပညာရှိအနှဲငယ်သာရှိပါတယ်တကယ်ကတော့အခြားလူတယောက်နဲ့စကားသမီးပြောနေတယ်ဆိုတာတော့မှဒါဟာအစည်းအဝေးလုပ်နေတာပဲဖြစ်ပါတယ်ဒါကြောင့်မို့သူတို့အလုံးမှာတိတိယယောက်တထက်မြက်မြဲလှုပ်ဆောင်နိုင်ဖို့ဆိုရင်အမှုဆောင်အရာရှိတွေဟာအစည်းအဝေးတွေကနေအကျိုးမြတ်ထွက်လာနိုင်အောင်လုပ်ရပါလိမ့်မယ်ဒါကြောင့်မို့အဲ့ဒီအစည်းအဝေးတွေမှာငင်းကြခုန်ကြအရင်မရအဖတ်မရပြောကြမဲ့အစားတကယ်အလုံးဖြစ်မဲ့အစည်းအဝေးတွေဖြစ်ဖို့လိုပါတယ်တကယ်အကျိုးမြတ်ရှိတဲ့အစည်းအဝေးတစ်ခုပြုလုပ်နိုင်ဖို့တော့ချရတော့ဘလို့အစည်းအဝေးမျိုးကိုကျင်းပမလဲလို့ကြူတင်ဆုံးဖြတ်ထားဖို့လိုပါတယ်အစည်းအဝေးတွေအမျိုးမျိုးအစားအစာရှိတယ်လို့ရက်လာတွေလည်းအမျိုးမျိုးထွက်လာပါလိမ့်မယ်အချိန်နေအရရက်ကိုရှင်းလင်းသင်ပြထောက်ဖို့ကြီးညာချက်ဓမ္မမဟုတ်တည်င်းထောက်ပြချက်တို့ကိုပြင်ဆင်ဖို့ကျင်းပတဲ့အစည်းအဝေးဒီလိုအစည်းအဝေးတွေကိုပြင်မြောက်စေခြင်းရင်အဖို့ဝင်တယောက်ကစံမူကြားကိုကြိုတင်ပြင်ဆင်ထားရပါမယ်အစည်းအဝေးအပြီးမှာကြိုတင်ခတ်အပ်ထားတဲ့အဖွဲ့ဝင်တဦးကအပြီးသားသဘောတူညီထားတဲ့စံသားများကိုဖြတ်ဝေပေးဖို့တာဝန်ယူရပါမယ်။ကြေညာချက်တစ်ခုကိုပြုလုပ်ရမယ်။အစည်းအဝေးဥပမာအဖွဲ့အစည်းအသွင်းအပြင်အပြောင်းလဲဒီအစည်းအဝေးမှာကြေညာချက်နဲ့အဲ့ဒီအပေါ်မှာဆွေးနွေးချက်တွေကိုကတ်တပေးထားရပါမယ်။အဖွဲ့ဝင်တဦးကအစည်းခံတဲ့အစည်းအဝေးအစည်းအခါစားပါတဲ့အကြောင်းအရာကလွဲပြီးအခြားအကြောင်းအရာတွေဆွေးနွေးခွင့်မပြုရပါဘူးအဖွဲ့ဝင်တဦးဒါမှမဟုတ်အားလုံးကအစည်းအခါစားတင်တဲ့အစည်းအဝေးအဲ့ဒီမှာဘာမှမဆွေးနွေးတာလည်းရှိနိုင်ပါတယ်ဒါမှမဟုတ်လေပြန်လည်ရှင်းလင်းတင်ပြဖို့မိကိုတွေကိုပဲမေးဖို့ကတ်သတ်ထားနိုင်ပါတယ်တနည်းအားဖြင့်အစည်းအခါစားတဆောင်ချင်းစီကိုအတူချုပ်ဆွေးနွေးပြီးအဖွဲ့ဝင်အားလုံးကမင်းကိုယ်တွေမေးနိုင်ပါတယ်ဒီလိုပုံစံအတိုင်းကျင်းပမယ်ဆိုရင်အစည်းအဝေးမစမီမှာအဖို့ဝင်အားလုံးကိုအစည်းအခါစာတွေကြိုတင်ဝင်ကထားဖို့လိုပါတယ်ဒီလိုအစည်းအဝေးမျိုးမှာအစည်းအခါစာအတီးတီးကိုတင်ပြချိန်15ဥပမာ15မိနစ်ကိုကတ်သတ်ထားတည်ပါတယ်တဘာပတိတာဝန်ယူထားတဲ့အမှုဆောင်အရာရှိကိုတင်ပြတဲ့အစည်းအဝေးအမှုဆောင်အရာရှိကနားထောင်ပြီးမိကိုယ်တွေမေးနိုင်တယ်။သူကတင်ပြချက်တွေအပေါ်အနစ်ချုပ်ပေးလို့ရနိုင်ပေမဲ့သူကိုယ်တိုင်ကတော့မတင်ပြတတ်ဘူး။အမှုဆောင်အရာရှိရဲ့ရှေ့မောက်ကိုအဖွဲ့ဝင်တွေလာရောက်ကြဖို့ပဲရည်ရွယ်ချက်နဲ့ပြုလုပ်တဲ့အစည်းအဝေး။ Cardinals Family ရဲ့မနက်စာနဲ့ညနေစာစားချိန်ကျင်ပတဲ့အစည်းအဝေးမျိုးပဲဖြစ်တယ်။ဒီအစည်းအဝေးကအကျိုးအမြတ်တဆုံးတရားထွက်ပေါ်လာဖို့မရှိဘူးရာဓုအစစ်သားအရာနေရာယူရယူထားတဲ့အစည်းအဝေးမျိုးဖြစ်တယ်ဒီလိုအစည်းအဝေးတွေပြုလုပ်ခြင်းအပြင်စီနီယာအမှုဆောင်အရာရှိတွေအနေနဲ့သူတို့ရဲ့အလုပ်လုပ်ချိန်တွေအသွင်းမှာအနောက်ရှက်ကင်းကင်းနဲ့အလုပ်လုပ်ခွင့်ရသွားပါတယ်ဥပမာအဖြစ်စပယ်မင်းကိုယ်တိုင်ကလည်းမနက်စာနဲ့ညနေစာစားချိန်မှာဒီလိုအစည်းအဝေးတွေပြုလုပ်တဲ့အတွက်သူတနေ့တာရဲ့ကြံတဲ့အချိန်တွေမှာအေးအေးဆေးဆေးအလုံးလုံးလို့ရတာအတော်အကျိုးရှိခဲ့တယ်။အစည်းအဝေးတစ်ခုမှာအကျိုးရှိဖို့ဆိုရင်မိမိကိုယ်တိုင်စည်းမျဉ်းစည်းကမ်းနဲ့လိုက်နာဆောင်ရွက်ဖို့အလွန်အရေးကြီးတယ်။အမှုဆောင်အရာရှိတွေကိုယ်တိုင်ကဘလို့အစည်းအဝေးမျိုးတွေလုပ်တတ်တယ်လဲဆိုပြီးအဲ့ဒီတတ်မှတ်ထားတဲ့ပုံစံနဲ့အညီတသွေးမသိလိုက်နာဆောင်ရွက်ဖို့လိုတယ်။တတ်မှတ်ထားတဲ့ရည်ရွယ်ချက်တစ်ခုရှိလို့အဲ့ဒီအစည်းအဝေးကိုလုပ်တယ်ဆိုရင်အဲ့ဒီရည်ရွယ်ချက်ပြင်းမြောက်ပြီးတာနဲ့အစည်းအဝေးကိုအဆုံးသတ်ဖို့လိုတယ်။လိမ္မာပန်းနာတဲ့အမှုဆောင်အရာရှိတွေဟာနောက်ထပ်ဆွေးနွေးမယ့်အကြောင်းအရာတွေကိုသိမနေတော့ပါဘူးအစည်းအဝေးကိုအကျဉ်းချုပ်အစသိမ့်ပြီးရွေးဆိုင်လိုက်ပါတယ်အစည်းအဝေးပြီးလို့နောက်ကနေဒါကိုအမှန်တကယ်အစည်းအဝေးဆုံးဖြတ်ချက်အတိုင်းလုပ်မလုပ်နောက်ထပ်အစည်းအဝေးလုပ်ဖို့ကလည်းအရေးကြီးပါတယ်လိုက်လာစစ်ဆေးကြည့်ရှုတဲ့နေရာမှာအင်မတန်ဆရာကြတဲ့သူကတော့ကျွန်တော်သိခဲ့ဖူးတဲ့ထျောက်ထမြက်မှုအရှိဆုံးအမှုဆောင်အရာရှိ Alfred
สโลว์ผิดไปเลยสโลว์ฮะเจเนอเรลมอเตอร์กับคอมมินีกูเท่ากูอ่ะนะเสพยินเนื้อด้วยมาก้าเน่เท่ากูอ่ะงาเสพยินเนื้อโรยที่อู้ซองแค่ตูผิดไปเลยแต่ป้ามาเล่าเล่าเย่เช่าเย่ชีเร่เน่นี่ไรลุลูมาซีวีรีเถอะเชิงเกาหลีบาร์เร่แต่ป้ามาต้องเย่กูต้องมาทารีอพอวีรีเน่ซีวีเล่าเถอะเจเน่ต้องเย่มา GM อมุสาวยาชีต้องอู้เชิงซีดามาหออมุสาวยาชีอพอเงรีเน่ลูอัตลูซีวีทายมาเร่ပုံမှန်လုံးနေကြအစည်းအဝေးမျိုးဆိုရင်စပြီးဆိုတာနဲ့ဆက်လုပ်ကအဲ့ဒီအစည်းအဝေးရဲ့ရည်ရွယ်ချက်ကိုသူကြီးညာပါတယ်ပြီးရင်သူနားထောင်တယ်မှတ်စုဘယ်တော့မှမရည်ဘူးတစ်ချက်တစ်ချက်မရှင်းလို့မေးတာကလွဲပြီးသူဝင်ပြောခဲလာပါတယ်အစည်းအဝေးပြီးတာနဲ့သူကအနစ်ချုပ်တယ်တက်ရောက်လာတဲ့လူတွေကိုကြည့်သူကျေးဇူးတင်စကားပြောပြီးသူအစည်းအဝေးထက်ကနေပြန်ထွက်သွားပါတယ်အဲ့ဒီအစည်းအဝေးပြီးတာနဲ့သူဟာမဆုတိုတစ်ခုကိုချက်ချင်းရေးပြီးအစည်းအဝေးတော့ကတက်ရောက်လာသူတဦးချင်းစီကိုတန်းပြီးပို့လိုက်ပါတယ်အဲ့ဒီမဆုထဲမှာဆွေးနွေးချက်အချင်းချုပ်သုံးသက်ချက်တွေအစည်းအဝေးမှာဆုံးဖြတ်ခဲ့တဲ့ရှစ်ဆက်လောက်ဆောင်ရမယ့်တာဝန်စတာတွေထက်သွင်းရေးတာလိုက်ပါတယ်သူကအပိသက်တင်ပြရမယ့်ရက်ကိုပေါ်ပြလိုက်ပြီးအဲ့ဒီအလောက်အတွဲတာဝန်ခံရမယ့်အမှုဆောင်အရာရှိဘသူဆိုတာကိုသတ်မှတ်ပေးလိုက်တယ်။အစည်းအဝေးမှာတက်ရောက်ခဲ့တဲ့သူတိုင်းသူ့ရဲ့မဆုအချင်းချုပ်ကိုပို့ဆောင်ပေးလိုက်တယ်။သူ့ရဲ့မဆုတစ်ခုချင်းဟာအင်မတန်ပြောင်းမြောက်လာတဲ့လက်ရမှုတွေဖြစ်သွားတယ်။အဲ့ဒီမဆုကနေစလုံးကိုယ်တိုင်းဟာသူတကနဲ့မတူတဲ့ထီယောက်ထမြင့်တဲ့အမှုဆောင်အရာရှိတဦးအဖြစ်ပေါ်လွင်သွားပါတယ်ထီယောက်ထမြင့်တဲ့အမှုဆောင်အရာရှိတွေကအစည်းအဝေးတစ်ခုဟာအကျိုးများရရှိနိုင်တဲ့အစည်းအဝေးလားအချိန်ဖြုန်းတဲ့အစည်းအဝေးလားဆိုတာကိုသိနေကြပါတယ်ငါလို့တွေးမယ့်အစားငါရောလို့ပြောပါနောက်ဆုံးစစ်စင်ကတော့ဒီလိုပါငါတို့ဘယ်တော့မှမပြောပါနဲ့ငါတို့လို့ပြောငါတို့လို့တွေးပါထမြဲတဲ့အမှုဆောင်အရာရှိတွေဟာသူတို့မှာပဲအဓိကတာဝန်ရှိတယ်အဲ့ဒီတာဝန်ကိုသူများကိုလည်းမျှဝေပေးလို့မရကိုစားလောက်ခိုင်းလို့လည်းမရဘူးဆိုတာသိနေပါတယ်ဒါပေမဲ့သူတို့မှာပဲအခွင့်အာဏာတွေရှိနေကြပါတယ်ဒါလေအဖွဲ့အစည်းကသူတို့အပေါ်ယုံကြည်အားထားမှုရှိနေလို့ဖြစ်တယ်။ဆိုလိုတာကတော့သူတို့ဟာသူတို့ရဲ့ကိုယ်ပိုင်လိုအပ်ချက်တွေအခွင့်အလမ်းတွေကိုမစင်စားခင်မှာအဖွဲ့အစည်းရဲ့လိုအပ်ချက်တွေအခွင့်အလမ်းတွေကိုစင်စားတယ်လို့အဓိပ္ပာယ်ရတယ်။အဲ့ဒီအချက်ကရိုးရိုးကလေးပြောရရပါတယ်။ဒါပေမဲ့အဲ့ဒီအချက်ကိုတင်းတင်းကြပ်ကြပ်လိုက်နာဖို့လိုတယ်။ကျွန်တော်တို့ဟာထျောက်ထမြဲတဲ့အမှုဆောင်တွေရဲ့စစ်စင်ရှိရကိုလစ်လာစမ်းစစ်လို့ပြီးသွားပါပြီ။နောက်ဆုံးအနေနဲ့မေတ္တာလက်ဆောင်စစ်စင်တရားကိုကျွန်တော်ပြောပါမယ်။ဒီအချက်ဟာတိတ်ကိုအရေးကြီးလို့ကျွန်တော်ကဒါကိုဥပဒေသားတရားလို့တော့သတ်မှတ်ချင်ပါတယ်။အဲ့ဒါကတော့နားထောင်တာကိုပထမပြောတာကိုနောက်မှဆိုတာပါပဲ။ထီရောက်ထမြက်တဲ့အမှုဆောင်အရာရှိတွေဟာကိုရီကိုတွေးတယ်၊အာသာချက်တွေ၊အားနည်းချက်တွေ၊ခါယူချက်တဖို့တွေ၊ယုံကြည်မှုတွေမှာကွာချင်တိုင်းကွာနေကြပါတယ်။သူတို့အားလုံးမှာတူညီတာတစ်ချက်ကတော့လှုပ်တက်တာကိုလှုပ်တက်ကြတာဖြစ်တယ်။အဓိကကတော့မွေးလာကတည်းကထီရောက်ထမြက်မဲ့ပါရမီပါလာကြပါတယ်။ဒါပေမဲ့အဲ့လိုပါရမီမျိုးဆိုတာကတော်ရုံတန်ရုံနဲ့မရပဲတော်တော်ကြီးကိုဖြစ်စီမှဖြစ်စီပေးနိုင်မှဖြစ်လာပါလိမ့်မယ်။ထီရောက်ထမြက်မှုရှိဖို့ဆိုတာလည်းစည်းစနစ်တကျလောက်ကိုင်းဆောင်ရဲတတ်မှုပါပဲစီးစနစ်တကြလောက်ကိုင်းဆောင်ရဲတတ်မှုတိုင်းလို့လိုပါပဲထီရောက်ထမြက်မှုရှိဖို့တင်ယူတတ်ဖို့လိုပါတယ်ထိုက်ထိုက်တတန်လုံနိုင်ရရှိပါလိမ့်မယ်ဆောင်းပါအနစ်ချုံစိတ်ကူအနစ်ချုံမိတ်ဆွေဟာငါတော့မွေးရပါခေါင်းဆောင်မဟုတ်ပါဘူးဆိုပြီးစိတ်ပူနေသလားမိတ်ဆွေကငါမှာဩဇာတက္ကမကလည်းချိုးတဲ့ရှိတဲ့ပါရမီကလည်းပါမလားဒါမှမဟုတ်အခြားလူဝဲလိုအပ်ချက်တွေကလည်းမွေးရပါပါမလားဘူးလို့အားမငယ်ပါနဲ့အဲ့ဒါတွေကမလို့အပ်ပါဘူးခေါင်းဆောင်မှုဆိုတာဟာကိုကြီးကိုသွေးကောင်းမှဒါမှမဟုတ်ပါရမီပါမှလို့မဟုတ်ပါဘူးအမှန်တိုင်းပြောရရင်အတော်ဆုံးခေါင်းဆောင်တွေဟာကိုကြီးကိုသွေးတွေစိတ်နေသဘောထားတွေတံပိုးတွေအာသာချက်တွေကအမျိုးမျိုးအစားအစာရှိနိုင်ပါတယ်သူတို့ဟာအပြင်းဆွဲသမားတွေဖြစ်ချင်းဖြစ်နိုင်ပါတယ်
อตุ้งสวยตมารีเล็บเจ็บเจ็บในบาร์เร่ปอบปอบปอบลุลุลลันนิดาตลูอายายาทิ้งเช่าเชนตุรีเล็บเจ็บในบาร์เร่เย่เย่โยโย่ตบก้าวในตลูกอดเดียกสีเนลเล็บเจ็บในบาร์เร่กินตมากินกนาดูพิพิเชี่ยเย่เอ็มยังกูพิพิอุซาปิดูเล็บเจ็บในบาร์เต้ดีรอที่เอาทำยัดเด้ก้าวซาวเนมาบากะตุนีไรตุนีนิจาบาตเล่ตัวรู้เลยฮะเล่าเตะเล่าไทยด่ากูมันมันกันกันนี่แหละเรื่อยเอามาพอพยาทาเลยยูยูเชื่อเชื่อจิตสิเชียกูไล่นาจิตตงอากงเทพอตาจ้าตุรีพี่เด้นับบัดเด้บากูเล่าพูดลุ่มเล่ลุ่มไม่จ้าเลยนับบัดเน่เล่างาอัตวะบากะเตลิโอมากามเล่นับบัดตงเล่ตัวเล่าสาวยาเมซิมันเชื่อกูตัวรู้เป็นลุ่มพอทั่วไปจ้ามเล่นับบัดเล่ชั่มมาเร่ส่งพิจารณาตัวตูรูตาวอยู่บาร์เร่นับบังงาสัตว์ตัวพิจารณาเสียกูตูรูตาวอยู่เร่นับบังชาวพิจารณาเรื่องเถอะอักขุนเล่นวยปอมาตูรูปูพีอายุสุสัยจาร์เร่นับบังคนเน่อัลลูพิมเมสีวีรีกูจิมปาจาร์เร่นับบังเช่ตูรูเรหางาลูมาตัวเมงารูลูซินซาจาร์เร่อาเทมาพบยาเคเรอุปนิตาริโกสีกันติจ้าเล่นไล่นาจิตตงเยไม่สวยหาญาชิชิสงพิจารณ์ชั่มบ้านในละเอาอติปิญญาเรยาชิลาบาลัยเมเอริอติปิญญาริโกอาจูชิชิเล่าสาวเชเรอพีอาตัวเองเปล่าในบาลัยเมไม่สวยเยอาป่วยสีตะคู่เล่ามาเลยตาวขามูตาโพติยากูติติเชชาจิตตงในสีลาบาลัยเมจีชงအဆုံးထိနားဆင်ပေးတဲ့သူတို့အချင်းစီကိုကျေးဇူးအများကြီးတင်ပါတယ်ရှင်